မင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရှင်လိုက်လေးပြန်စားပါဘူးလိုက်လေးပြန်စားပါပြီရှင်လိုက်လေးပြန်စားပါပြီရှင်မင်္ဂလာပါနော်မလုံးမင်းမင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါကဲလိုင်းနေကြနေတယ်မမတို့ရေဝင်လို့ရောက်လာတာအဲ့လိုရောက်တော့ရပါရဲ့ဘယ်ပိုင်းပြန်မသိရှိလို့အဲ့ဒီဖုန်းနဲ့ဘယ်လိုတော့ကောင်းမှာမသိတော့ဘူးလိုင်းနေရတယ်နော်တော်ဒီရဲ့ခိုင်းနေတယ်ဆိုရင်နော်ကြည်လောင်ဒါလေးကလေမတို့ရေသူကမလာယူရပြင်နေနေပြန်နော်ပရတီယံကလည်း15ပဲယူရ8000ဝန်းနေအောင်ပြပြမယ်နော်ဒါလေးကတော့ဂါးနဲ့4ပါဂါးနဲ့4ပါနက်ထရက်ဂါးနဲ့ကလေးမိုကုတ်တဘာတွင်ဥလာကြမ်းနဲ့4ပါရှင်သူကတော့ယူရပြင်နေပါ15000ယူပြီးပါရှင်မတို့ရေယူ15ပါ15ယူပါရှင်15000မှာ15ပါ15ယူပါမတို့ရေယူ15ပါ15ပါရောစောနာဒီမှာဆလင်းဝါလေးနဲ့ဒါလေးပြနေလိုက်ကြတော့အောင်နော်ဒါလေးရောဒါလေး2000ဝန်းနဲ့ရောင်းပြပြနော်မမတို့ရေ25ယူပါနဆလင်းဝါချီချီတုံးလေးပါရှင်တဘာချက်14ပါနော်2000ဝန်းယူပါယူရပြင်နေပါနော်ဒီမှာတက်ဝင်းဆက်လေးနဲ့1225ပါ25ယူပါဒီကကြောက်လေးကနေလုံးရှစ်ကလောက်သွားမှာပဲနော်ဒါလေးကလေကတင်ကြကြထဲကြကြလေးနဲ့ဇိုင်းလာလေးနဲ့မရင်ငွေလေးတိုင်းပဲပါရှင်တကယ်ကိုလေငွေလေးတိုင်းပဲဝေးရပါမယ်တက်ကြဆို2500ယူပါရောခရမ်းဆွဲလေးလည်းရှိတယ်မမတို့ရေခရမ်းဆွဲလေးလည်းရှိပါတယ်2000ဝန်းနဲ့ပဲယူပါရှင်25ပါနော်ခရမ်းဆွဲလေးလည်း2000ဝန်းဒီကဆလင်းဝါလေးလည်း2000ဝန်းကြက်ရလေးကိုယူပါတကွင်းကို25နဲ့ယူပါ25ပါမမရော25ယူပါလာဆလင်းဝါလေးโอเคမမကျေးဇူးတင်ပါတယ်နော်ကျမရေโอเคပါရှင်ကရင်နိုင်တို့ပါပါစီမရေရင်အရှင်ရလာပါစီနော်ရညာကြီးပြဝင်ရောက်လာပါလိမ့်ရှင်ရောအော်ဒီရဲ့ခင်းဆွဲလေးလည်းရှိမမကျမရေနဲ့ဆွဲလေးလည်းရှိတယ်ကိုမယူလိုက်တော့နော်မပေါက်လေးခင်းဆွဲလေးလည်းရှိတယ်မကျိုးလေးနဲ့တွဲရည်လေးပဲချုပ်ချင်းလုံးလေးတိုင်းပဲတကယ်ကိုလေငွေလေးတိုင်းပဲဝေးရမှာပါရှင်နော်ဒါလေးဆိုလေဒါလေးဆိုလေမမ2000ဝန်းနေပဲယူပါနော်ယူ25ပါ25ယူပါရှင်ဒါလေးလည်းရှိရဲ့နော်ကိုမယေတဲ့ဆိုလည်းမလာပြီပါနော်မ25ပါပဲရှင်အဲ့ဒါလေးကလေဒီရဲ့ခါလေးနဲ့ဆွဲလေးရောကြီးကြီးရေဒါလေးကဘယ်လောက်လဲဒါကြတန်းဝန်းရလိုက်တော့ကြီးကြီးနဲ့ဆွဲလေးလောလောဝါဖိုင်ရလောဝါဖိုင်ရ25ရောတတန်းဝန်း25ရောနောက်တစ်ခုလားခင်ရလေးနဲ့25လားဟုတ်ပါလားခမဆောနာနဲ့တက်ပြီးကြိုင်းနော်ဒါလေးဒါလေးကတော့တန်းဝန်းနဲ့တန်းဝန်းနဲ့ပဲယူပါလို့ကိုမမတို့15ပါနော်ဒီရဲ့ခါလေးတန်းနဲ့5လားရောင်းပြမယ်နဲ့ဆွဲလေးပါရှင်ရိုးရပြင်းနေလေးပါနော်ဒါလေးကနှစ်ထွက်ခါနဲ့လေးပါမဟုတ်လို့ကြာလေး Hello good morning God bless to you โอเคค่ะမင်္ဂလာပါရှင်မမရေရောတန်းဝန်းများကြော်တာပြပြမယ်ချင်းဒီရဲ့ခါလေးရောဒါလေးကသူရချစ်ချောင်းလေးရပါလား2000မဟုတ်လားငလေးအရည်လေးနဲ့လေးပူတဲ့ဖူးလေးချစ်စရာလေးရောဒီဇိုင်းဆန်းလိုက်ကြလေးခဲတိုင်း2000နဲ့ယူပါနော်သူရတဲ့ဖူး24ပါရှင်ရိုးရားပြင်းလေးနဲ့ပါယူ2000မှာနော်တပတ်စုံလေးပါရှင်ယူတူပါ2000တဲ့ရောင်ပတ်မယ်နော်ဒီရဲ့သူရောင်လေးကလေးအပြင်မှာကြောက်တီတဲကြိုက်ပြပန်းရင်လေးနဲ့ဝေးပါတယ်ဒါလေးက2000လေးနဲ့ပဲယူပါရှင်ယူတူပါရှင်တူယူတူပါရှင်အဲ့2000တဲ့ရောင်ပတ်မယ်ရှင်ဒါလေးက2000ရောက်တော့အာဖရိကရူဘီလေးနော်လုံးကျော်လေး2000ခွဲတော့လေးရောက်လေး2000ရောက်အာဖရိကလူလူရီလုံးကျော်လေးကလေးကြိုက်ချက်စင်မတို့2000နဲ့ပဲယူပေးပါတူယူပါရှင်နော်မတို့2000ယူပါနော်အာဖရိကလော့ကက်လေးအဲ့တော့အာဖရိကရီဗီလော့ကက်လေးယူတူခြားခြားခြား2000ရော95လေးနဲ့2000 2000ဝန်းသုံးသလိုလည်းရောင်းလို့ရတယ်ဒါလေး2000နဲ့ပဲယူပါရော့ခဏနေရခရော်လေးပြန်ပြပြအော်ဒီခရမ်းဆွဲလေးဘယ်လောက်နော်ကြီးကြီးခေါ်လိုက်တာ2000တော့ကြီးကြီးဒီမှာဒါကလေးရောတပြည့်မကြောက်ကပဲ့နေရနော်ဒီဝင်းကလဲပြီးတော့ဒီကဒီနေ့ဟာဒါလေး3000ရောင်းပေးပါရှင်3000တော့ရောင်းလိုက်တော့ခွဲတော့ဘူးပြ3000မရောင်းလိုက်တော့လှလိုက်တယ်ဇိုင်းလေးမှာဒီမှာရှူတယောက်လည်းရမှာ only one 3000ကမ3000တော့ဒီအပေါ်ကမပေါဘူးဒီရောက်ကပဲ3000ရောင်းလို့ရတယ်သူကရိုးရပြီဖောက်ဆုနေပါ3000ရှင်ရှူ3000နဲ့တော့မတို့ရေ3000နဲ့ရောင်းပြမယ်သူကတော့ရိုးရပြီနေပါနောက်ပြီးဖောက်ဆုနေပြီ3000ယူပါဒါလေးမှာမတို့ရေကဲဒါလေးကတော့ယူ3000ပါမယ်ရှင်3000လေးနဲ့ယူပါလို့ကိုမမတို့ရေရော့ဒါ3000များဒီရဲ့မင်းများဆက်ပြတ်ပြီးလာမယ်ရောပန်းကြီးလေးကြောက်ကြားပုံမလေးနဲ့ရောနှစ်ဆွဲလေးနဲ့ပေါ့ဖောက်ဆုလေးနဲ့ဒါလေးမလေးညလေးလေးခွန်သားရတော့လေဇေယျခိုင်လေးနော်ပြန်မှာတော့ဗလမားနဲ့ဆွဲလေးလေးတစ်ဆက်လေးမှာလို့9000နဲ့ယူပြီလုံးဝတန်တော့ပဲတဘာဝကြောက်စစ်ပါရှင် U7 ဗလမားဆွဲလေးဖို့ပဲရှိပါနဲ့9000နဲ့ယူပါနော်ဆွဲလေးလေးရောနှစ်ဘက်စုံလက်ဆွဲလေးတစ်ဆက်ဆက်လေးပါရှင်အာလက်ဆွဲလေးကလက်တိုင်းရဲ့ green side လက်အကြက်လေးရပါမယ်9000နဲ့ယူပါနော်မမတို့ရေဗလမားပါရှင်တဘာဝဗလမားလေးပါ Natural Ruby မိုကုတ်လေးယူ9000မှာနော်ဆွဲလေးနှစ်ဘက်စုံလက်ဆွဲတစ်ဆက်ဆက်လေးနဲ့ဆွဲလေးနဲ့တော်လေးကလေးဒီလေးဆိုမှာနဲ့ဆွဲလေးနဲ့ထပ်မှာနော်သူကဖောက်ဆွဲလေးနဲ့ပါရှင်နဲ့ဆွဲလေးတော်မှာ2000ဝန်း3000ရောင်းနေနော်မမရေကျေးဇူးတော်မှလာပြပါတော့9000လေးနေပဲယူပါရှင့် U7 ဟဲလာလာပါတော့ဒီ9000က
တန်များနေတော့အရန်လာတော့9000လေးရောဒီရခေါက်လေးဆိုလေအနီဒါလေးရရောဒါလေးလည်း9000မလားရောမမတို့9000လေးနဲ့လောပြတ်မလားဗတန်များလေးတမဘွားဗတန်များပြန်ရောက်နေတယ်မတို့လောပြတ်ချင်တယ်ဖြစ်တော့9000မရောက်ထားပြရတော့လာတာအုံးဟုတ်တယ်အရန်လာတာတော့ဒါလေးဆိုလေ9000နောက်တစ်ချက်ရှိရလေဘယ်သွားရဗတန်များအေးဒေါင်းလေးလေးရှိရကိုမတို့များခေါက်လေးတွေနော်လောကကတိုင်ပုံစံလေးတွေဒါလေးဆိုအရန်ချစ်ဖို့ကောင်းတဲ့ဇိုင်းလေးတွေ9000စီပဲကိုမတို့ပြန်ရောက်နေတယ်မတို့ယူထားကြလေနော်9000လေးပဲရွှေရောင်လေးနဲ့ဒီမှာဒေါင်းလေးဆိုလေ9000ဒီမှာလည်းဆို9000တော့မမတို့ရေးဒီမှာရှိတဆက်ဆက်9000ပဲလှလိုက်တာလောဖြတ်ချင်လဲပြောမမတို့ရော9000ဒီမှာဒါလေးဆိုရင်ဒါလေးရကြတော့ရောအော်ဒါလေးက9000ပဲရောင်းမယ်အသေးလော့ကက်လေးအသက်စာလေးရောအသေးလေးရောပဒံများပါရှင်မိုးကုတ်ပဒံများမိုးကုတ်ကြောင့်ဆွဲတက်နေပါမယ်နော်ဒါလေးကတော့9000ရောင်းပြီးမယ်အိုးလှလိုက်တာလေးဒါလေးဆိုနှဆွဲနဲ့စပြေးခိုင်လေးဒီမှာလေး9000ပဲကြည့်လိုက်မမတို့ဒီ SP ကန်လေးတော့လေး9000 6000ပဲလို့ရတယ်ရောဒီမှာကြည့်လိုက်ပဒံများတပောင်ဝပဒံများလေးပါတဆက်စာလေး9000နဲ့ပဲယူပါယူ7တဆဆလေးပါနော်9000နဲ့ယူပါရှင်ကိုမတို့ရေ95နေပါနောက်ပြီးတော့ positive နေပါဒါတိုက်ခွင့်စကြက်လေးနေပါ9000ပဲဒီမှာကြည့်လိုက်ရန်လာတော်လေးပဲမျောလေးလားဒါလေးတွေ9000နဲ့ယူပါနော်ယူ9000ပါရှင်တဆမှာ9000ဘလို့တော့ဒီရဲ့အသေးလေးက9000ဒီရဲ့ဒေါင်းလေးက9000မိတယ်များပါနော် neutral မုတ်ကုတ်လေးတွေပါလို့တဆဆလေးက9000လေးနဲ့ဝတ်ပြောလိုက်တာပါရှင်ဘုတ်ကက်ကြီးများပထမများတဲ့ပထမများတို့ပိုင်ဆိုင်နဲ့သူကအရန်ကဘုတ်ကက်ကြီးများပထမများပိုင်ဆိုင်ရမှာနော်ကိုမတို့ရေဒီမှာရောပထမများလေးชูบาชิติซ่ามา9000นี่เนี่ยวุบเปล่าไล่ตาน้องตะซะซะนี่เฮ้ยยกจับป่าวน่ะเล่ละเลยเนาะกูมาตัวเบ้ใส่กูไม่เล่นเนี่ยเนาะมันหลุดออกมาไหนพี่อ่ะมันหลุดออกมาไหนพี่อ่ะมาดาเล่สวยดิ9000พุซะพะซะตันเนี่ยจี้ไล่ดาเล่สวยดิดาวงเล่ชวยดิตะลงไม่ชื่อเหย9000ประเดี๋ยวมาเนาะดาเล่9000เนาะตะเกเล่ลูกบาสะเย็ดขันนี่สวยมาเนซวยลีนี่มา9000มั้ยดาเล่สวยตะเป็ดขันนี่สวยเนซวยลีนี่มา9000ละตะโตช่อลีนี่เนาะขรอลีนี่เลยชื่อดิเนาะดาเล่ขรอลีสวยเลย9000มั้ยเอ้ยอเนนโช6000ตีนยาลงยายเนาะดิมาจี้ไล่ဒါလို့ဆိုလေ9000မှာခရော်လေးမှာပဒံများလေးမှာအနီလေးထည့်ထားပြရတော့မတို့ပဒံများလေးကိုမှာအနီလေးထည့်ထားပြရပါနံပါတ်3ဖောက်စုံနေလက်စွပ်ရတဲ့နေမမနိုင်စုမြေကိုမမင်္ဂလာပါနော်အေး20လာပြီလားပဒံများ20ခုမှလာတာလေခဏလေးပြပြမယ်နော်စိုးစိုးစီးရဘူးမေးထားတယ်ပထမလိုက်တော့ငါနိုင်ခါကြသွားတာဒီမှာအသေးဆိုလေ9000ပဲဒီအသေးလေးလို့ဆို9000ပဲအမလေး50စပြည့်ယူတယ်အော်လော်ဘိုင်းကိဝတ်မင်္ဂလာပါရှင်စပြည့်ခိုင်လေး6000ဟုတ်ခေပါရှင်လော်ဘိုင်းကိဝတ်မင်္ဂလာပါနော်ဒါလေး6000โอเคပါရှင်ကျေးဇူးတင်ပါရှင်လပိုင်းရေဟုတ်ခဲ့ပါရှင်ခေရနာတူမိုက်ပွားပါရှင်ရေနာရှင်ရေနာလာပါစေနော်ရေနာကြီးပြန်ဝင်ရလာပါလိမ့်ရှင်ကျေးဇူးများကြီးပါလေ9000လေးရော့ဒါလေး9000လေးပြလိုက်ပြီရှင်နော်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရော့မွန်ဆုံလေးဘယ်လောက်လဲမွန်ဆုံလေးမွန်ဆုံလေးကတကွင်းဘယ်လောက်လဲဒါလေးက1.5 မလား2ကွင်းကို3000မလား2ကွင်းနဲ့တောင်းဝင်ရလိုက်တော့မွန်ဆုံလေးတကွင်းကို2000 2ကွင်းကို3000နောက်2ကွင်းနဲ့တောင်းဝင်ပြောလားတကွင်းနဲ့တောင်းဝင်2ကွင်းနဲ့တောင်းဝင်နေယူပါရှင်ဒါလေးကတော့လေသူက95နေမှာမွန်ဆုံလေး256ယူစေရပေးလိုက်ပြီနော်လော်ဘန်ကိဝဲ6000ပေးလိုက်ပါရှင်လော်ဘန်ကြီးအော်9000ပေး9000လို့ပြောတယ်လော်ဘန်ကိဝဲဒါကလေ6000မဟုတ်ပါဘူးဒါလေးက9000ပါရှင်6000လို့လဲလို့လားဘာလို့လဲ9000ပေါ်လိုက်တာ9000ပြောလိုက်တာဒါ6000လား9000ပြောထားတာအဲ့တော့9000ကမပြော6000နေများမပြောလိုက်တာမတော်မြတ်မပြောပြီးထားလိုက်တော့မလားထားလိုက်တော့ထားလိုက်တော့ကြည့်ထားလိုက်တော့ရော6000 6000တည်းမပြောမြတ်လေကိုကနေပြောရမိတော့ဘောစီရလေထားလိုက်တော့ထားလိုက်တော့အဲနှိမ့်ဆက်နေရနော်2000ကို2000ကို3000ကြောင်းရတယ်ထားလိုက်တော့ရတယ်ထားလိုက်တော့နော်ငွေထားလိုက်တော့နော်ဒါလေးရ2000ကို2000ငွေရောမွန်စတုန်းလေးမွန်စတုန်းလေးပါ2000ကို2000ငွေခြားခြားခြား2000ကို2000ငွေရတယ်2000ကို2000ငွေဒါလေးရဒါလေးကတော့2000ကို2000ခွဲနဲ့ယူပါရှင်သူကတော့လေအော် 95 ဖိန်လေးပါလက်တိုင်ခွေးစားကြလေးပါမျောလေးကြောင်ကြောက်လေးပါနော်ကြောင်ကြောက်လေးပါစိုက်စိုက်ဆွဲလဲမှလာပါဒီရဲ့လက်စွပ်လေးပဲလောက်လေခေါ်လိုက်လားယူရဖိန်လေးဒါလေးပဲလောက်လေမမနေ2000ခွဲရမလား2000ခွဲရော့ခါးနဲ့လေဒီရဲ့ခါးနဲ့လေပြီးမှငါပြန်ကောင်းစင်းနေပါ2000နဲ့9000ယူပါ YouTube ဖိုက်ပါရှင်25ဆွစေ25ကျေးဇူးတင်ပါရှင်လောပိုင်းရေဟုတ်ကဲ့ပါရှင်မျော25ဟုတ်ကဲ့ပါကျေးဇူးများတင်ပါရှင်လောပိုင်းရေရတိုင်းတို့ပါပါရှင်အင်းလာရှင်ရလာပါစေနော်ဆရာညာကြီးပဲဝင်ရောက်လာပါလိမ့်ရှင်ဒါလေးရရောမမဒါလေးကရောတဝင်းဒါလေးကတဝင်းရော9000တဝင်းရော9000တဝင်းရော2000မလားတဝင်းရော2000နှစ်ခွန်း3000ခွန်းရလိုက်တော့စခဲရတဲ့တဝင်းစလင်းဝတဝင်းနှစ်ခွန်း3000ခွန်းရောက်ပြီမမတဝင်းရော9000နဲ့ယူပါနှစ်ခွန်း35နဲ့ယူပါရှင်သူကတော့ရိုးရပြင်းနေနေပါရှင်စလင်းဝတဝင်းခဲရတဲ့တဝင်းဖရင်သေးကြီးရဲ့ရန်လာတော့ဂေါ်နေရပဲလက်တိုင်းကကျတော့14တဝင်းလက်တိုင်းက14တဝင်းဆက်ခွန်တဝင်းထွက်ပါမယ်စလင်းဝလက်တိုင်းဆက်ခွန်ပါတဝင်းရော9000နှစ်ခွန်း3000ခွန်းနဲ့ယူပါရှင်တဝင်း2000မှာ2ခွေ3000ခွေနဲ့ယူပါသူကတော့လေရိုးရပိနေနဲ့ထပ်ပါမယ်ဒါလေးကတော့လေဒါလေးကရိုးရပိနေနဲ့ထပ်ပါမယ်ချစ်ချစ်ဆိုလဲမှလာပြပါနော်ဒါလေးကတခွေ2000မှာ2ခွေ3000ခွေ
ငါရကတာဘောနော်ဝစ်ပြောပါလေတရတမျိုးပဲဝစ်ပါအောင်ရှင်းတယ်နေပါမယ်ရှင်းစလင်းဝါလေးပါရှင်းနှစ်ဖြောက်ကိုက်လေးပါသူကတော့လေမတို့ယူရပြိနေလေးနေပါနော်ကြက်လေးဆွဲလဲမလာပြပါရှင်းရော့ဒီကလက်စိတ်ပြလက်စာလေးနော်အမရေဒါလေးဒါလေးကအာငါချက်ပြုတ်သွားပြီရောငါမမရေနော်နော်ချက်ပြန်လက်ပြီနော်ဒါလေးကတခြားညလေးပြန်ကြည့်ပြီနော်ဒါလေးရော့ဒါလေးက25နဲ့ယူပါ25ယူပါဂါးနဲ့လေအလေးမဒါချက်ပြန်ကြောက်ကတခြားပြန်ညက်ပြီမယ်နော်အလေးမဂါးနဲ့ပြီးမှပြန်ကောင်းစေး1000ခွဲနဲ့ယူပါရှင်းယူ25ပါနော်ဂါးနဲ့ဖို့နဲ့တံပါလေဂါးနဲ့တံပါ1000ပေးရလေကျောင်းကောင်းစေးက5000မရဘူးလေ5000နဲ့မရဘူးလေနော်ဒီလိုလေတက်တက်ဆို25နဲ့ယူပါအေး25နဲ့ယူပါ25နဲ့ယူပါ YouTube 5ပါနော်မကြိုက်ကြောထားပြပါမယ်ရောတက်တက်မလို့မှတ်လာပြပါရှင်းရောအလေးလေလားကျောင်းကောင်းစေးလေးလား28လေခဏလေး28ပဲရှိတော့လားတိရောဒါလေးပဲလေစနေပါလေးတွေဂျိုးရတဲ့လေးရဲ့ဘာရဲတစုံကို1000တစုံကို1000နဲ့35ရလားတစုံက1000အရှိအများကြီးရောက်လိုက်လူတိုင်းပြတစုံ1000ရောက်အဆိုရောက်တစုံ1000ရောက်ထားလိုက်တော့တစုံ10001000ရိုးရလေးနဲ့1000ရောက်ဆလင်းပါနဲ့ဆိုရိုးရလေး1000ကြီးပါစီတစုံ1000 YouTube တစုံကို1000နဲ့ယူပေးပါရိုးရပိနေလေးနဲ့ပါ1000ပါ2 YouTuber ဒါလေး1000နဲ့ရောက်ပြမယ်ရှင့်2 YouTuber ရှင့်ဒါလေး1000ဆလင်းပါလေးရောက်လိုက်တော့1000ခြားခြားရောက် YouTube ရောက်ယူပါ1000လေးနဲ့ရောက်ပြမယ်ရိုးရပိနေလေးနဲ့ပါရှင့်1000ချက်နဲ့ပဲရောက်ပြမယ် YouTuber ရှင့်ရောက်1000မြိုင်ကျော်กว่าရောက်ဒါလေးဘလောက်ရောက်တယ်လောက်ကလေးဒေါင်းလေးပြစလေးလေဒါလေး4000ရလားရောင်းဆုံးဒေါင်းလေးရောင်းဆုံးလေး4000ရမလား4000မထားရလေ4000ရရမလားအရှိမရောင်းပြီးကြွားရမလား4000ခုကရောင်းလာတယ်ရောင်းလိုက်တော့4000ရောင်းရတာ4000ရောက်ကာတောင်းလေးကာတောင်းလေးမလေးရောင်းဆုံးလေးနဲ့ကာတောင်းလေး4000ယူပါရှင်ယူဖို့ဒါလေးကတော့4000နဲ့ရောင်းပမင်းရိုးရပိနေလေးနဲ့ပါ4000ယူပါရှင်ယူဖို့ပါရှင်4ယူယူဖို့ပါ4ယူဖို့ပါဒါလေးကတော့4000နဲ့ရောင်းပမင်းဒေါင်းလေးပါရှင်ရိုးရပိနေတစ်ပတ်မင်းတော့ရောင်းဆုံးလေးပါရှင်ဂါးနဲ့ဘလူးတိုပတ်ပန်းခရမ်းခရမ်းဆွဲကြောင်ကောင်းစိမ့်နော်ကဲယူ4000ယူပါဒါလေးယူဖို့ပါရှင်မြန်မာငွေကျပ်4000နဲ့ရောင်းပမင်းတော့ဂါးနဲ့တူထားတဲ့ကျောက်ဆိုင်မျိုးလက်ကောက်ရှိလားတမီခိုင်းစီကကြွလားအဲ့ဆိုင်ကလေလက်ကောက်ရှိမလားမသိဘူးတမီမေးကြည့်ပြရမှာတော့နော်လေးနေနော်လေးဘူးလဲဆေးရလောပန်ကီဘတ်ကလေးโอเคပါရှင်လောပန်ချူးထမရှင်โอเคပါရှင်ကဲရနိုင်တူဝိုက်ပွားပါရှင်ရနာရှင်ရလာပါစေနော်ဒါပဲတစ်ခုရှိရလဲပြဿလဲရှိသေးလားတစ်ခုပဲရှိတော့လားအေးရလေလောပြမဒါလေးရရောဒါလေးရရောဒါလေးမမဘလောက်လဲ6000ခြေလေး6000ယူပါရှင်6000 2000 2000 40002000 4000 6000ရလိုက်တော့6000ရော6000နေပါညာစိမ့်တို့လေးမိုးရေဆက်ကလေးတွေပါရိတ်ချင်းမဲချင်းလုံးဝမရှိတော့ရိုးရပိနေ4000 6000ယူပါရှင်6000အမ6000ရောင်းမိတော့6000လက်တိုင်းက14လက်တိုင်းက14နဲ့6000ယူပါနောက်ကလက်ကောက်ကဂါးနဲ့လားဒီလေးဟုတ်တယ်ရှင်ဒီလေးရေဒါပေမဲ့တတိယရဲ့အရင်နဲ့မတူတီဒါဘူးကလဲဒါပန်ခင်းဒီလေးရေဝင်းဆိုင်ဒါလေးကလေလက်တိုင်းကလေဟွာပါရှင်လောပန်ဒါလေးကလေလက်တိုင်းက4ပါရှင်14ပါရှင် sorry လက်တိုင်းကရမ်တီပါလက်တိုင်း14ပါရှင်လေ6000လေးနဲ့ယူပါနော်2000 2000လေးနဲ့ရန်ဝပြောပါသူကဖောက်စပါရှင်နံပါတ်စုံလေးကလေဒါလေးယူ4000ပါရှင်လောပန်းကြီးရေးဒါလေးအပိပအောင်နော်ဒါလေး4000လေးပဲယူပါရှင်ယူဖို့ပါမြန်မာငွေချက်4000လေးနဲ့ရန်ပြပါမယ်ရှင်အော်ရာ6000ပြောစင်6000ပါရှင်6000ပါ sorry ပါနော်ကျေးဇူးတင်ပါရှင်ဟုတ်ကဲ့ပါလေး6000ပေးလိုက်ပါပြီနော်ဟုတ်ကဲ့ပါရော့ဘောလုံးလေးမမနေတူပြပြီမယ်နော်မဘောလုံးလေးတွေကချမငွေရဟမ်းမိတ်တွေနဲ့မနေတူရေးလုံးဝကြောက်သားလေးကြည်တောက်ဤခဲနဲ့နင်ရတာကောက်ကောက်ကြည်လားကြည်လားကြည်ရလားပရမားလေးတွေမမရေလုံအောင်ရေခဲလေးပါနေထွက်ရီမိုတ်ကုတ်လေးပါမမရေဒါလေးကမမရေတုံသိမ့်ပါရှင်ပရိန်နဲ့လေးပါနော်ဟမ်းမိတ်လေးပါမမဒါလေးကိုယူမမဒီရဟာလေးလည်းတုံသိမ့်ပဲချမမကြည့်လိုက်ပရမားကအရင်ချင်းကြောက်လေးမတုံသိမ့်ပဲယူပေးမငွေရဟမ်းမိတ်လေးနဲ့တို့ဘလို့မလာတယ်မကြည့်လိုက်ပရမားကအရင်တွေးကောင်းလေးမမရေလေးစုနေမဟုတ်ပါဘူးရှင်လောပိုင်းရေတမားကောင်းလို့ပါနော် sorry ပါရှင် sorry ပါ sorry ပါရှင် sorry ပါနော်မာမာတွားတာဗဇက်ကအဲ့လိုပဲမာမာတွားတာဒါလေးပါရှင်ဒါလေးပါဒါလေးကလေ3သိန်းပါနော်ဒါလေးက3သိန်းပါရှင်မမရေမမနေတူဘောလုံးလေးကလေ3သိန်းပဲရောင်းပေးမယ်မမတူကမမငွေရဟမ်းမိတ်လေးပါဗရိန်နဲ့လေးလေးပါရှင်မမငွေ3ဖို့နဲ့ကြောက်ဖို့ပဲရှိနော်ကိုမမအရန်ဝတ်ပြော်တော့ပဲဒီကဒေါင်းလေးကဘယ်လောက်လဲ3သိန်းပဲဒါလည်း4000ရောက်တော့ကမမရေဒေါင်းလေး4000ဝေးဝေးဝေး4000အေး4000 4000ပြန်ကောင်းစေချမမရောင်းမိတ်4000 4000ရော့အိုး4000ရောင်းမိတ်4000ဒါလေး4000နဲ့ယူပါယူ4ပါငကခုနကယူထားသလိုပဲကြောင်စေတစ်လုံးနဲ့ကတ်อ๋ออะไรซ้ายไม่ชื่อดิโอชมาพี่สิเลยไปชื่ออามันนี่ตูพี่สิเลยไปชื่ออามันนี่ตูเลยดาเล4000นี่อยู่บ่เนาะดาวกะเล2กาลาเล4000กะเลกาลาเล4000ละละเนาะละ4000นี่อยู่บ่มะมารีเปียงกาวซิงเปียงกาวซิงนี่ดาวกะเลอยู่4บาดาวนี่บาရှင်ดาวนี่บาดาเล4000นี่เป็นอยู่บาရှင်ซิไม่อยู่บ่ละบายเดมันนี่ตูอะล่ะบ่บ่อ๋อตูอะตะมิ้วเล่ရှင်တို့ဆွဲဒီနေ့ဘယ်လောက်လဲ3000တောင်3000တောင်မရဘူးလားလေ5000မရမှာလေဆွဲဒီ4000ဝယ်ရလား5000ဝယ်4000ဝယ်တော်ပြီ45နဲ့ရောင်းပြီလေ4000ဝယ်ယူပါလုပ်ပါမှာ
လေးတောင်းဝဲရမမရခင်းရဆွဲရှင်နိုးဆွဲဒီပါရှင်55နဲ့ယူပါလေးတောင်းဝဲအိုးဒါပါလေဗါလေဒါပါကတ်ထားလေရှင်နိုးဆွဲဒီရမေတော့55ရမေ55ဒါလေးက55အော်ဒီရောက်ဝင်နေတယ်မှဒါလေးလေး55နဲ့ယူပါရောခင်းရဆွဲလေးရှင်နိုးဆွဲဒီဝဲလေးချလိုက်တော့အကောက်ကြီးလေးတောင်းဝဲနဲ့ယူပါရှင်ယူ4ပါရှင်ယူ55ပါရှင်လေးတောင်းဝဲနဲ့ယူပါနော်ဒါလေးပါရှင်မာကြီးရေတောင်းရင်တော်ရေတောင်းတောင်းတောင်းရောင်ဆုံးလက်စွပ်အော်မတောင်းရောင်ဆုံးလက်စွပ်မရှိသေးဘူးချမတောင်းထွက်တာလေးပါဒါကတောင်းမဟုတ်ဘူးမဒါလေးက5တောင်းချောင်းဆုံးလေးက5တောင်းရော့လက်စွပ်ဘလက်ခွင်းရှိတယ်ရှိတယ်လားမရှိတော့ဘူးရှင်နာမတို့ပါလေဒါလေးက5တောင်းခင်းစလေး5တောင်းရော့ဒါလေးတွေ5တောင်းတခွေးကို5တောင်းဒါလေးတွေက5တောင်းမမဒီလိုလေးတွေလားရောင်ဆုံးလေးတွေကိုမမရေ5တောင်းရှင်ကိုမဒါလေးကတခွေးကို5တောင်းနဲ့ယူပါမမရိုးရတဲ့လေးနေပါ10နှစ်3နှစ်5တောင်းကိုမမခါနဲ့ပြတို့ပါလေတီလေတင်းနှစ်သုံးလေးယူဖိုက်ကဒါလေးဖြစ်ပုံများလိုက်တယ်ငါတောင်းရောမဆက်တာလို့ရောငါတောင်းဒါလေးပြဆက်လေးတယ်မထိုက်လားជីစက်လားជីစက်ကျေးဇူးပါနော်မဆက်တာလို့ဒါလေးငါတောင်းပြလိုက်ပြီနော်ကိုမရောက်ခဲ့ပါရှင်ကေရင်တိုင်းတို့ပါပါစီမရေရင်နာရှင်ရင်နာပါစီနော်ရင်နာချင်ဝင်ရပါရှင်နော်ဒါလေးရောတီတီလက်ကောက်ပြပေးမယ်နံပါတ်4ဆိုတရားဒါ1ဆိုဒါယူလားအာမထိုက်ဒါလေးနော်မမဒါလေးနော်လေးတောင်းကဒါလေးဖြစ်မှာဒါလေးဆော်လေးငါတောင်းကဒါလေးမမရေနံပါတ်4 5တောင်းโอเคတယ်မမရောလေး5တောင်းအဆောက်ခွေယူပါမမကျေးဇူးပါရှင်โอเคပါနော်မမရေရလာတူလိုက်ပါစီပါရေရလာရှင်းရလာပါစီနော်ရေများချက်ဝင်ရလာပါရှင်းရအောင်5တောင်းဆက်လေး3ဆက်ပါလေး yes yes โอเคရောဒါလေးရောโอเคကြီးဒါတော့ဘယ်လောက်လဲ3ငွေ4တောင်းရလားမရဘူးမဟုတ်ရမရဘူးပေါ့3ငွေ4တောင်းအမလေးအမလေးလက်ကောက်လက်ကောက်3ငွေ4တောင်းရမယ့်တီလီယားကလက်ကောက်လေโอเคဒီပြပြမယ်ရှင်းဒါကကာလာဆက်ထားပါပေါ့ဒါလေးကဒါလေးကတကွင်းသောင်းငွေကို3ငွေကို4တောင်းနဲ့ပါလုံးကျော်လုံးကျော်မဟုတ်ရလုံးကျော်4000 95နဲ့ပါအကိတ်ကြီးပဲအဲ့နင်းငယ်လေးလေးတောင်းရရတလေးလေးဦးရရတယ်မင်းကလေးဦးရရတယ်ကြောက်သားပြီး4000ယူပါရှင့်မဟုတ်ရလေးမရဘူးလို့ကတော့ရောင်း4000ရွှေဖုံး4000ယူပါလားလေး4000ယူ4000ဘာလို့မရမလဲရောင်းတဲ့တော့မဟုတ်ရလုံးကျော်4000 95နဲ့လေးကြောက်သားပြီး4000ယူပါရှင့်ယူဖို့ပါယူ4000ပါ4000ပါဝေးအေးမပေါက်သေးဘူးလားရော4000မြန်ကျော်ဒါပါလေလုံးကျော်ဘယ်လောက်လဲ2000လားအဆိုလုံးကျော်ရမလား2000ကျော်လက်ကောက်လေး2000နဲ့ယူပါရုံလုံးကျော်လေးရော့ဂါးနဲ့လုံးကျော်လေး2000နဲ့ယူပါယူ2000အော်အော်ရော့ဒါလေး2000နဲ့ယူပါတန်တန်လေးချလိုက်တော့ထဲဝိုးနဲ့တော့ကြောက်ဖို့လုံးကျော်နေလုံးကျော်ထည့်ထားယူထားလိုက်တော့ကွာ2000ယူ2ရော့ဂါးနဲ့လုံးကျော်ယူ2 2000ယူပါယူ2ဆွတ်ဆယ်ရဒါပဲကြည့်ရ2 okay ခါပြလိုက်ပါပြီရှင်ကျေးဇူးပါရှင်ဒါလေးဘယ်လောက်လဲဒါလေး29 3000 6000ရလိုက်တော့37 3000ဝင်ရလိုက်6000 6000ရော့ခင်းသေး3000နဲ့တော့6000 6000ယူပါရှင်3000ဝင်3000ဝင်ရလိုက်6000ဝင်6000နဲ့ယူပါဒါလေးက3000ဝင်ဒါလေး3000ဝင်6000နဲ့ယူပါရှင်ရောင်းမိမ6000ရောင်းမိလား6000 6000အေးပြင်ပြီးတော့ခါ6000ယူပါဒါလေး6000ယူပါ6000ယူပါမြန်မာငွေ6000 6000 6000 6000ယူပါရှင်ရောခင်းရဲစေးဤပြရလေးရောနီလာဤပြရလေးရောလုံးကျော်လေးရလက်တိုင်းခွင်းစားအချက်ကလေးနေပါ95လေးပါတော့မတို့ရေးတဲ့29 3000ဝင်ရောင်းတာလေးနော်ရော6000နဲ့ယူပါရှင်29ရောမိလက်ကောက်လေးပြလိုက်ပါဒါလေးရောက်ဒီလေးရောက်ဒါလေးပြတော့ဒီဒါပန်းခင်းရတော့ပန်းခင်းဒါလေးရလေအလဲမလိမ်မောအလဲရလိမ်မောလိုင်းစင်းတော့မလို့လေပြခိုင်းတာဒါလေးတော့ဒီလေးရေလိုင်းစင်းတော့ဒါလေးတော့ဒီလေးရေဒီမှာရှင်ဒီလေးရေဒါလေးလေးသိန်းခွဲဒါလေးရေရှော့ပြုံးကိုတောင်းရလားအေးမရဘူးအေးပန်းခင်းနေမရဘူးလားရလိုက်ပါကိုတောင်းလို့မရဘူးကိုနေဝင်းကြည်တောင်းရမေးဒီကိုတောင်းကြည်ကြည်ကိုတောင်းရမေးပန်းခင်းနေပါရှင်ဂါနဲ့ပန်းခင်းလက်ကောက်လေးယူနိုင်ဂါနဲ့ပန်းခင်းလက်ကောက်လေးယူနိုင်ပါကိုတောင်းယူပါညာကဘာလို့ပြတယ်ပန်းခင်းလော့ကက်လေးလော့ကက်တက်ပြီးပြတယ်ပန်းခင်းလော့ကက်လေးပြတာလေးတူတူယူနိုင်းတယ်ယူနိုင်းစစ်စစ်အော်မဆရာတို့ယူလိုက်ရောဒီလေးဒါလေးရောဒါလေးကကိုတောင်ရောမဆရာတို့ယူနိုင်းယူသွားရောโอเคရောဒီလေးလဲယူမှာဒီလေးရောဒီလေးလဲယူနိုင်းဟဲ့လားရောဒီလေးလဲယူနိုင်းကဲနေရာလုံးပြမဒီကျေးဇူးပါရှင်ဒီလေးတို့ရေဟုတ်ကဲ့ပါရှင်ကဲရနိုင်းတူပိုက်ပွားပါရှင်ရနာရှင်ရနာပါစေနော်ရများချွေးဝင်လာပါလေးကိုတောင်ရောပန်းခင်းလေးကိုတောင်ယူသွားရင်နော်မဆရာတို့တို့ကင်းဒီလေးခင်ရတဲ့တခွင်ဒီရဲ့လော့ကက်လေးဒါယူလာလေးဒါလေးကတော်ရတယ်တားရှစ်တောင်းမလားပန်းခင်းလေးတားလေးရှစ်တောင်းရမယ်တားလေးမနေ့ကရှစ်တောင်းပေးပြီးသွားပြီလေဟဲပန်းခင်းလောက်ကကြီးရှစ်တောင်းနဲ့ယူပါအဲတင်းနေတော့မလားရိုးရဲရနေရှစ်တောင်းယူပါပန်းခင်းလေးမဆွတ်တောင်းချမမရှစ်တောင်းယူပေးမမရေချမရေရှစ်တောင်းယူပါချမရှစ်တောင်းယူပါမမရေပန်းခင်းလေးပါလုံးဝလာလေရောင်းစုံလည်းဆွတ်ပြပေးမယ်ဒီလေးရောင်းစုံလည်းဆွတ်ပြပြပေးဦးဘယ်မှာတားလေးရှစ်တောင်းယူပါရှစ်တောင်းအော်ယူသွားပြီလည်းပန်းကြီးပဲရှစ်တောင်းနဲ့ဒါပြစမိထားလေမဆွတ်တောင်းလေးယူမယ်နော်မဆွတ်တောင်းရောကျောင်းကလေးသေးဖောက်ပေးမယ်ရောချစ်တောင်းကိုခေပါရှင့်
တော့ဘယ်ကြီးပဲကျေးဇူးတင်ပါတယ်တော့ဒါလေးရောပြန်ကောင်းစင်းလေးတွေဒါလေးတွေရှေ့ယူမန်းနေမြာရှေ့ယူโอเคရောမျက်နှာရမဲရှုံနေမြောင်းရတာပါဖြစ်တော့ရှေ့ယူရ300 300မမတွေရမဆူတောင်600 600ရမီလာရကီးဘွားရအမီလာရဟုတ်တယ်ရောလောဘန်ကီးဘွား300လောက်โอเคအဆောက်ခွေပါရှင်ဒါလေး600တောင်းပေးလိုက်ပါပြီနော်ကျေးဇူးတင်ပါတယ်ရှင်လည်းနိုင်တော့ဘွားပါရှင်ရလားရှင်ရလားပါစီနော်ရှင်များကြည့်ဝင်ရလားပါစီနော်ကျေးဇူးတင်ပါတယ်ရောတဲ့600မလေးချောင်းမရှိနေရရမလို့စိတ်မပူနဲ့မိုင်းလောက်ကရှာပေးမယ်မမရှာပေးမယ်လို့ပြောမလို့ပါပြန်ကောင်းစင်းလေးတွေလား3ခု3ခု3ခုတစ်ဆက်ကို3000ဝယ်ရတယ်3ဆက်ကို3000နဲ့ယူပါအဲ့ပလိုတို့ကြာသွားရော့3000ယူတော့တစ်ဆက်ကို35ပြန်ကောင်းစင်းလေးတွေပါပြန်ကောင်းစင်းတစ်ဆက်ကို3000ဝယ်3ဆက်ကို3000နဲ့ယူပါရှင်ခြားရတော့တော်ပြီခြား3000နဲ့ယူပါ3000ယူပါ3000ပါတော့3000နဲ့ရလိုက်တော့3000ရော့တစ်ဆက်ကို3000ဝယ်ခွင်းဆိုင်အချက်တစ်ဆက်ဆိုင်အောင်အားလုံးက95ဒီနေပဲနော်3000ဝယ်4000ရောင်းနဲ့3ဆက်ကို3000နဲ့ယူပါယူ3000ယူပါ30003ဆက်ကိုယူဝယ်3000ပြပြမယ်ခဏလေးရော့ရှူဝဲတဲ့နီလာလက်ကနီလာလက်ကပုစာလေးရမယ်နော်ကွင်းရှိရလေပြတကွင်းလုံးကွင်းမပြနဲ့နော်ပြကျမကြီးကတကွင်းမရှိရောင်းစုံလက်ဆွတ်လေးရတီတီရပေးခဏလေးခဏရောင်းစုံလက်ဆွတ်လေးလာဖြတ်ပြလိုက်အောင်မရဒါလေးရတီတီဒါလေးရရောင်းစုံကွင်းရှိတဲ့တီတီဒါလေး5000ယူပါတီတီရေချစ်တီလေးဆွတ်ရောပြပေးပန်ကင်ရကိတ်လက်ဆွတ်ရှိသေးလားပန်ကင်ကိတ်လက်ဆွတ်ကမချမမမရှိသေးဘူးမမမမရေမမဆွတ်တတ်အဲ့ပုစာရှိရလေနင်တို့မတို့လိုအဝိုင်းနေလေပုံ၅ပြီလား၅ပြီပါတယ်တိတိခဏဝင်း၅ယူလားလားတိတိ၅ယူသွေးလိုက်ပြန်ရင်တော့တိတိကျေစုတင်ပါစီတလေးရေဟုတ်ကဲ့ပါရှင်ရန်တိုင်းတို့ဘွားချင်တိတိရေနာချင်ရလာပါစီနော်ရှင်များကြီးပဲဝင်ရလာပါလိမ့်ရှင်ရော့အခုမှမတည်သေးဘူးဝေးမတည်သေးဘူးလားခဏလေးရော့နီလာလက်ကပလောက်တဲ့ကွင်းကိုတိတိစိုက်တဲ့စိုက်ကတိလေးရေ၁၈ဆက်ခွန်တိလေးရေလက်တိုင်းဆက်ခွန်ပါရှင်တိလေးရေတိလေးရေတိလေးရေလက်တိုင်းကဆက်ခွန်ပါနော်တိတိရေလက်တိုင်းကဆက်ခွန်ပါရှင်လက်တိုင်းကဆက်ခွန်ပါရှင်လက်တိုင်းကဆက်ဖို့ပါရှင်ကြောက်ရွံ့လို့ပါရောပြန်တက်ပြေဟောထားလိုက်ပါမယ်အကြီးကြီးရှားတဲ့ချိန်မှာဟုတ်ကဲ့မမဆုတက်တက်ပြေမယ်တမိတက်ပြေမယ်ရော့တီလေးရလက်တိုင်းကဆက်ခွန်တော့โอเคရတီလေးရဒီမှာရောဒီမှာတော့ဒီမှာတက်ပြေမယ်တမိစားတာလိုက်မှာဒါလေးတို့ကင်းမလောက်လဲဒါလေးလေးလေးရှစ်တောင်းနှစ်ကွင်းကိုမရလေရရလေရချမိုးကုတ်ဆန်နေကန်းမိုးကုတ်ဆန်နေချမဲ့လိုက်တော့ဒွင်းလေးတောင်းလုံးနဲ့လင်းလာလုံးကျော်ရှစ်တောင်းနဲ့ယူပါငိုလာငိုကြလာလာငိုနဲ့ရှစ်တောင်းရောင်းချတပွင့်တောင်းမနာအောင်ကရောင်းတပွင့်တောင်းကရောင်းထိုင်းပို့ပေးလာပုံပို့ပေးပါနဲ့ပို့တယ်မမရေထိုင်းကိုပို့ပေးပါတယ်ရှင်ချမပို့ပေးပါတယ်ရှစ်ယူရောမင်္ဂလာထွက်လာလောပန်ကြီးပဲကျေးဇူးပါရှင်ဒီရက်ကားနဲ့ရောအော်ဒီရက်ကားနဲ့ပါလေမမဒါလေးကရိုးရလေးလေးနဲ့တသိန်းနှစ်တောင်းအနေသုံးလေးပြောပြပါဒါလေးဒါလေး5တောင်း5တောင်းရောင်းရင်းကမမ5တောင်းဒီလက်လက်ကလေးရှိသေးလေးဆိုရမှာချဟုတ်ကဲ့ပါတီတီရေဆက်ကပါတီတီရေချက်ဆက်ပြမယ်နော်ဒီလေးရေဒါလေး5တောင်းနဲ့ယူပါ5တောင်းရော့ခါနဲ့လေး5တောင်းနဲ့ယူပါယူ5တောင်းရှင်5တောင်း5တောင်းဒါလေးကတော့5တောင်းနဲ့ယူပါရှင်5တောင်းနဲ့ပဲရောင်းပြမယ်ရှင်ဒါလေးကတော့လေတူကမလန်ယူရပြီနေနေပါဒါလေး5တောင်းပါရှင်ယူဖိုက်ပါ5တောင်းချက်နဲ့ရောင်းပြမယ်ရှင်ဒါလေး5တောင်းချက်ပြမယ်ငလေးရေဘာလို့လဲဘာလို့လဲဒါလေးကအေးနှစ်ကွင်းကို6တောင်းဒါလေး5တောင်းမရရင်ကြော်ကြော်မယ်မလေးခရမ်းလေးပြမယ်ကနုံလေးပြလာရလေ5တောင်းရလားအော်5တောင်းပြောလား5တောင်း5တောင်းပြ4တောင်း4တောင်းငရေချောင်းလေး4တောင်းရောတောင်းတော့ပလက်တင်ကာလာလေးတွေကို4တောင်းကြောက်ရည်အများကြီးပါရောင်းတော့4တောင်းရောဒါလေး4တောင်းဒီကြောက်ရည်တော့ခါ4တောင်းယူပါ4တောင်းမရောင်းလေးရောင်းတော့4တောင်းအလှတွေကြီးပဲအကုန်လုံးချင်းနေပြီးတော့မီမီရဲ့ UFO ချโอเคဒီလေးယူပါပြီဒီလေးတောင်းပြောလောပဲယူပါရောဒါနောက်ခုပြလာလေငလေးရေညာစိန်လေးအေးအေးဒါလေးတစ်ခု3တောင်းရနာမလားအဲဘယ်လိုရမှာလဲနောက်ခု5တောင်းချလိုက်တော့ချင်ပါချင်ပါလေးငါတောင်းဝေးလုံးဝဆာပရိုက်စ်ဒီတည်းငါတောင်းအေးငါတောင်းပြောတဲ့ကြောင့်ငါတောင်းယူပါဆာပရိုက်စ်ဆာပရိုက်စ်ငါတောင်းဆွဲနေတာဒီလေးဟုတ်တယ်ဒီလေးဆွဲနေတာငါတောင်းဒီလေးငါတောင်းနဲ့ရောင်းပြပါမယ်မြားစိမ်းတော့လုံးဝလှတော့ပဲတစ်ခု3တောင်း3တောင်းဝယ်4တောင်းဆာပရိုက်စ်ဝစ်ပါလိမ့်နော်မမရေယူပါရှင်ယူ4ယူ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 ငါတောင်းယူပါနှစ်ခုမှငါတောင်းမယ်ချက်တိဆိုမှလာပြီနော်မြားစိမ်းလေးရောမမဆုတောင်းနဲ့ချက်တိဆိုယူပေးရောချမညာသိနေတင်ပြတော့လေမောကုံမြတိုင်အောက်ဆိုင်နပန်စုံလေးတွေရိုးရေအပရိန်တွေလေးနဲ့တော့ဆောင်လေးစုံကိုဘယ်လောက်လဲအဲ့ဒါလေးစုံဝင်လား6တောင်း6တောင်း6တောင်းမမ6တောင်းဝေးတစုံတစ်တောင်းဝဲနေနဲ့6ရက်တစုံနှစ်တောင်းရတာလေးရော့တစုံနှစ်တောင်းတစုံနှစ်တောင်းရော့လေးစုံ6တောင်းချလောက်လိုက်တော့6တောင်းခလေး6တောင်းရရချအေး6တောင်း6တောင်းလူလန်းတာလွတ်တော့
တစုံဝန်တောင်းရောက်လာလေ6000နဲ့ယူပါတစုံ1000ဝန်လုံးနဲ့လို့သိမှန်လားဗော6000နဲ့ယူပါမဟုတ်ကောများတောင်းဆိုင်စိန်ကျုံလေးတွေပါရှင်ဆွေရောင်လေးတည်ရန်ငွေရောင်လေး300ရှိပါတယ် 95 နဲ့ပါအာရောင်းရလည်းမပြောရလည်းရှိရရှင်တို့တွေနော်ကွန်ကွန်ကွန်နဲ့တော့လာပြီးတော့မလဲဒါလေးတွေယူပါဒါကြက်လေးဆိုယူပါရှင်ညာစိန်လေးတရုံ1000နဲ့ရောင်းပြရလည်းယူတူးပါတစုံဝန်1000ရော4ရံကို4ရံကိုပြားလည်း6000ဝေးရော့ကြောက်စရာကြီးလားကြောက်စရာကြီးပန်းခင်းရံတားကြီးခဏတားရော့ဒါလေးပြားလည်းပန်းခင်းရံဟာဒါကရောင်းဆုံးထစ်တာရော့ဘေးမှာပန်းခင်းရံတည်တဲ့အလင်မာကကြတော့အလင်မာကကြတော့ညာစိန်အော်အော်ဒါဘယ်လောက်လဲဒီကြီးတလုံးနဲ့လားနှလုံးလား3လုံးပိတ်လို့3လုံးတော့ဘယ်လိုရမှာလဲ3လုံးက8000ကျော်တိမိ8000ကျော်တော့မလုံးနဲ့ဒီ3000ရောက်လာမလားဟုတ်တယ်3000ရောက်လာဒါက9000ဆို3000 3000ကို2000ရောက်လားဒါ3000နဲ့ကျတော့မှာအော်2000ရောက်ပြီရောတော့2000ယူပါ3လုံးယူ2000ရောင်းပေးကြည့်ကြည့်2000နဲ့ရောင်းလိုက်တော့ယူ2000ရောင်းလိုက်တော့2000တလုံးကို9000လုံးခွန်တော့21 9000လုံးပဲကြပါမယ်9000လုံးဆိုရင်တောင်မှ2000တောင်ကြနေပါ2000ဒီနေ့ယူပါရှင်ဒီအဲ့တော့12ရောင်းနေပြီအေး2000ဒီနေ့ယူလိုက်တော့2000ဒီနေ့ချယူ2000ရောင်းပြပါမယ်ရှင်သူကယူရပြင်နေပါဒါပဲက3000တော့3000 9000 9000ဆိုရင်တော့တလေ3000 4000ရှိနေပါပြီတောင်2000 4000ရှိနေပါပြီတော့2000ဒီနေ့ယူပါယူ2000ပန်းခင်းရံ2000ကတော့လောက်ပါဒါညာစိန်ဒီမှာကစပင်းနေဘေးမှာကဒီမှာကဂါနက်သူကယူရပြင်နေလေးနဲ့နော်ဒါလေးနော်แกဒီမှာတော့ဒါလေးကဟိုပိတ်လာတော့လေးပဲဒါလေးက9000ရောင်းနေလीเนาะဒါလေးကဒီရဲ့ရောင်းဆောင်လေး U7 တက်တဲ့ဆိုဒါလေး9000နဲ့ရောင်းပါမယ်ရိုးရပြင်းနေလीနေပါဒါလေးကတော့9000ပါရှင်ဒါလေးက3000နဲ့ရောင်းပါမယ်ပန်းခန်းနေပါမယ်เนาะသူကတော့ရိုးရပြင်းနေလीပါကဲကိုမတက်တဲ့လေးမတ်တက်တဲ့လေးမတ်တက်တဲ့လေးယူပါရှင်ကြောက်ဒါလေးနဲ့မတက်ချင်ထားပြင်မယ်เนาะကြောက်ကြောက်မလေးဒါရရော9000ဒါက9000 3000ကြမယ်3000ရမလားတသိန်းယူပါ9000 5000 3000 3000ယူပါရှင်နှစ်ခုသသိန်းအဝိုင်းခွင့်ယူပေးကြီးကြီးရေโอเคပေးရောအဝိုင်းခွင့်ယူလိုက်ပါယူပါကျေးဇူးပါရှင်လောပန်းရေဟုတ်ကဲ့ပါရှင်ကဲအဝိုင်းခွင့်ယူပေးလိုက်ပြီနော်ကျေးဇူးပါရောဒါလေးနှစ်ခုကဘယ်လောက်လဲ surprise ရောဒေါင်းလေးရောအာဖရိကလေးအာဖရိကလေးဒေါင်းလေးနှစ်ခုလည်းမပြောင်းပါလဲဟာလေ3000 3000 3000ရတော့ရောင်းလိုက်တော့ surprise တနက်လေးချ5000 only one 5000လုံးလိုက်တော့5000အာဖရိကလေးတောက်ကြဒီနေ့ဆိုလေ5000အဲ့ဒါမဟုတ်ဘူးရဲ့အဲ့ဒါမဟုတ်ဘူးအဲ့ဒါမူတာရမလား9000ကမရဘူးလေအဲ့ဒါ9000ပေးအဲ့ဒါ3000ရှင်းအဲ့ဒါ9000ရောင်း3000အဲ့ဒါပေးတော့ပေးနိုင်အဲ့ဒါ3000ဒါလေးက3000မှာရှင်းဒါလေးက3000မှာတော့လေအဝိုင်းကအော်မူဒါလေးက3000နဲ့မှာရှင်း3ခုလုံးနဲ့ပန်းရတန်နေလေးတောင်းယူတယ်နဲ့တော့လပိုင်ဒါ3000မှာဒါကတော့ပန်းခင်းမှာတော့ဒါ3000တခုညို3000ရောင်းတာတော့ဒီလိုလေးတော့ဒီခုရောင်းလိုက်တာပါလေ3000ပို့တယ်နော်လောလောလောပို့တယ်နော်လပန်းရော့ဟုတ်တယ်ရော့ဒါလေးရော့ဒါလေးကနှစ်ခုကို6000နဲ့ပဲယူပါတစ်ခု3000 5000ပြောတာ5000 5000အာဖရိကရူဘီလေးယူရတဲ့နှစ်ခုမှ5000ရအောင်တစ်ခု3000ကိုရောင်းတာလေးနော်နှစ်ခုနှစ်ခုဒါလေးက3000နဲ့ရောင်းပြပါမယ်ဒါလေးက9000ဒါလေးက5000 3000ကျတယ်3000နဲ့ယူပါဒီမှာနော်ဒါလေးက9000ရောင်းနေအော်ဒါလေးကကျတော့ဒါလေးကကြတော့လေ9000ရောင်းနေတော့လားနှစ်ခုသသိန်းနဲ့ယူပါရှင်ဂျူဝမ်သသိန်းပါရှင်ယူရပြင်နေနေပါရှင်ဂျူဝမ်သသိန်းမှာထွက်လာပြန်ပြီပေါ့သသိန်းနဲ့ရောင်းပြမယ်နော်ဒါလေးတက်တက်ဆိုလည်းမလာပါရှင်လောပန်းကြီးနေနော်ဒါလေးနော်ရော့တရက်နီလာလေးကပလာလေ1 2 3 4 5 6 9 10 9ပြလာလေး9000မလားအော်4000ပြအောင်ဆောင်းလာလေးရောင်းပြသွားပြီရော4000ရောင်းလိုက်တော့4000ရောင်းနေလာလက်ကလေး4000မမေ့ဘူးဟုတ်တယ်ဒီလိုပဲလေကျမမမေ့ဘူးရောင်းလိုက်တော့ပါလို့ရေကဲတရက်နီလာလုံးကျော်လက်ကလေးကယူ4000ပါရှင်နီလာလုံးကျော်လက်ကလေးကယူ4ပါ4000နဲ့ယူပါသူကတော့လေမယိုရီယာပိနေလေးနေပါရှင့်4000ယူပါနော်1 2 3 4 5 6 9 10 9ပြပါလားလေ4000နဲ့ယူပါဒါလေးကတော့ယူ4ပါရှင့်4000ယူပါနော်ယိုရတဲ့နေပါလက်ကောက်ကလေးယူ4000ပါယူ4000ပါယိုရီယာပိနေလေးနဲ့4000တိနဲ့ရောင်းပြပါမယ်နော်ဒါလေး4000ရော့ဒါလေးပြလာဒီမှာတရံကိုတင်ရောင်လာတာ9000တင်ရောင်1000 3ရောင်5000 3ရောင်1000အဲ့လောက်ရောင်းလာလေအေး3ရောင်5000မိုင်းချလိုက်တော့ surprise ချစ်မမရမေးလိုက်တော့တစုံကို1000 3စုံကို5000ယူပါပြောင်းပြောင်းမမပြန်ရောင်းစမ်းလှစမ်းခြေစမ်းပြန်ရောင်းမမတွေပြန်ရောင်းမအောင်တက်ပြပြမယ်နော်နောက်တစ်ခါရင်တော့ရောက်ပြီတော့ရရော3စုံမှ5000လေးနဲ့လုံအောင်လှတော်လေးပဲ95လေးပါနော် network fault လေးနေပါချင်းကြောက်တာလေးပဲနော်တစုံကို1000ဝဲ3000လောက်လွယ်ရောင်းလို့ရပါတယ်တပန်စုံလေးတွေပါတက်တဲ့ဆို3000ကို5000နဲ့ရောင်းပြမယ်ရှင်3000ကို5000နဲ့ပဲယူပေးပါ
ဒါလေးတွေတိုက်တူဆွေးနွေးမလာပါတော့မမတို့ရေမမတို့ရေမမတို့ရေသူကတော့95ပြည်နေပါကျွန်တော်တို့ကဖတ်ဆွေးနွေးနေပါတော့ရော့ဒီအညစိန်လေးပဲတော့ဒါအညစိန်လေးဒါလေးကတစ်ခုနှစ်ခုလောက်ရပါလေဒီဆိုအော်ဒါနှစ်ခုနှစ်ခုနှစ်ခုကိုမျိုးလုံးလေးပေးရပါလေလဲမမကျွန်တော်တို့ကလေးပြပြီးမယ်နော်မမဒါလေးဟောရမလားဒါလေးရမရောင်းလိုက်တော့ရောင်းလိုက်တော့ရောင်းလိုက်တော့၈တောင်းလိုက်တော့နှစ်ခုကိုတကာမိုးပဲရှိရရှင်၈တောင်းနဲ့ယူပါဒါကအနေနဲ့8000တောင်ချတာရောင်းနေတော့ဒီမှာကားနဲ့ဒီမှာကမြဒီထဲမှာကမြစိမ့်ဒီထဲမှာကကားနဲ့အော်ဒီမှာကအာဖရိကရီတောင်ပြတာလေးလေးနှစ်ခုကို8တောင်းလေးပဲယူပါခြောက်လိုက်တော့ချမမချမရောင်းလေး8တောင်းကိလူထိုင်နေတော့မလားဒီလိုလေး8တောင်းနဲ့ယူပါမြစိမ့်လေးပြတဲ့ဒီနေကလာလေးနဲ့အုံမလေးဘရိုတော်မလာတာလေးမိုးကုံများတန်အောက်ဆိုင်မိုးရေစက်တီပါရှင်ကြောက်ရည်ရေချင်းမဲချင်းလုံးဝလုံးဝမရှိတော့ကြောက်ရည်လုံးဝမဲချင်းငကကအနီအောက်ကငကလာအနီအောက်ကလုံးလေးလေးဒါလေးအဟုတ်တယ်မမပြပြမယ်မမစနိုးကြီးပြပြမယ်ဒါလေးပါရှင်ဒါလေးပါဒီမှာတော့ဒါလေးပါရှင်နှုတ်ကလေးဒီမှာတော့ဒီတစ်ခုလည်းတော့မှ9000 6000ဒါလေး9000မကြောက်တော့မှဒါလေးလည်းဆို9000ရောင်းတာလေးပါရှင်အဲဆုံးလေးတစ်ခုကြီးမှလည်းလေး9000ရောင်းပြမယ်9000ကတော့တသိန်းနဲ့ပဲရောင်းပြထားမှာ8000နဲ့ပဲရောင်းထားပြရနော်အိုးပိတ်တယ်နေတော့ဒါတစ်ခုကိုလုံးလုံးမမပြောင်းစိန်လောကကိတ်ပြတယ်မမရေပြောင်းစိန်လောကအကိတ်ပြောင်းစိန်လောကကိတ်ပြပြမယ်တော့ချစ်မနေတော့ပြပြမယ်ရောဒါလေးပါရှင်ဒါလေးပါဒါလေးပြောင်းစိန်လောကကိတ်ကဒါလေးပါလေမမမအဲ့ဒါမှသူရောင်လေးနဲ့ဘေးမှာပြောင်းကောင်းနေပြလာလေက3000ရလားဟုတ်ချာ9000ရနေအေး3000ရလိုက်တော့မမဒါတော့ရှိရမမ3000မမကြီး3000အေးအထဲပိုင်းချင်းထိုင်းနေရနော်အထဲပိုင်းချင်းထိုင်းနေရနော်စိတ်နာရှာတယ်တမယောက်သွားပြီးတော့ဒါလေး3000နဲ့ယူပါရှင်ယူ3000ပါနော်အဲ့လေမှသူရောင်ဘေးမှာကပြောင်းကောင်းစိန်နေပါသူကတော့ယူရီးယားပြင်နေနေပါနော်ပြောင်းကောင်းစိန်နဲ့မိုးစလေယူ3000မမဆက်တော့ယူ3000โอเคก็ไปแล้วเนาะมาสะดองเลยเจซุบาย่อเจซุบาရှင်ชิมาเยย่อมาล้อชะมั้ยแต่แท้อ่ะ3คู่มาเลยตะคู่ๆปะเลยกวยล้อนี่ไปปะเรามาล่ะจม้าโอ้นี่ล้อกันนี่เปลี่ยนไปเปลี่ยนยาวหมดยาวถ้าตะคู่เลยจ้ะนะไตงวยเว้ยๆ3ล้อเรายามมาเนาะนะไตงวยโชเรียเนี่ยดาก็แอฟริกาเดี๋ยวมาสะลิงว่ะแอฟริกา2คู่นะไตงวยนะไตงวยเนี่ยโอเคเลยพี่ท้อนี่ซื้อได้เลยจอกนี่ซื้อได้เลยกว่าส่งงานจิ๋อ3คู่900ตองยောင်းไล่ตัวเลยไอ้ก้องเนี่ยนี่แอฟริกามาพี่อ่ะ900ตองไอ้ก้องเนี่ยนี่ชาวแม่มาเยอะ900ตองเนี่ยยาไล่ตัวอยู่ได้เนี่ยอยู่7เนาะแอฟริการูบี้แอฟริการูบี้นี่เยอะแค่รู้เหรอที่มาจะเล่3ตอง3 6ตองตะตาไม่จะเนาะวะ900ตองเนี่ยอยู่ป่ะถ้าก็เลยอเนซงน่ะ4ตองแท้5ตองมายောင်းรู้ได้ป่ะเนาะดิอ่ะอันนี้4ตองผิวมะม่าสาวกับพี่อ่ะเล่เลยไอ้นี่เนี่ยมะม่าถ้า4ก็เลยมะม่าถ้า4อ่ะตะคู่ไปมาถ้า4 3ตองมะม่าเยဒါလေးက3တောင်းမမ3တောင်းမဆာဦးကလူတိလီနော်မဆာဦးချမမဒါလေးက3တောင်းမမဒါလေးက3တောင်းဒါလေးက3တောင်းဝဲဒါလေးက3တောင်းလေးဒါလေးက9တောင်းဝဲတက်တာလေး9တောင်းနဲ့ယူပါတော့ဦးတန်းမမမဒါလေး3တောင်းယူမယ်ဆိုโอเคမှပြပါနော်မရော့ဒါလေးက3တောင်းယူမယ်ချမโอเคမှပါရှင်โอเคပါမမရေဒါလေးပါဒါလေးပါမမရေဒါလေးပါဒါလေးနော်မနော်ကျတဲ့ဆိုလဲမလာပြီနော်မနော်ဟုတ်โอเคတဲ့3โอเคโอเคရောမဆာပြေးလိုက်ပြီနော်ခွေးโอเคမမရောကျေးဇူးတင်ပါရှင်မရောကျေးပါရှင်ခေရနိုင်တို့ဝိုက်ပွားစီမရေးရနာရှင်ရလာပါစီနော်ရမြန်ချပြဝင်ရလာပါလိမ့်ရှင်ရောဒါလေးပဲလေကပေကွင်းလေးကြောင်ကြီးပဲအဲ့ဒါလေးကြောင်ကြီးပဲကြောင်စင်းသေးချက်လေးလိုချင်တာလားမမအနီလုံးရေးအောက်ကဆိုတာကမဒါလေးကရင်တိုးလေးမဒီရဲ့ရင်တိုးလေးလားမစနိုးအနီလုံးလေးပြပါလေအောက်ကအနီလုံးလေးပြလုံးလေးပြဩလုံးလေးရခိုင်တာပြန်များမမမလေးကြောက်ရကြောက်တာလုံးဝလေခဲနေရမလေးကြောက်တာလုံးဝပွင့်စင်အတန်လေးထပါမယ်တူကငွေတဲ့ဟမ်းမိတ်လေးနေပါမမဒါလေးက3သိန်းပါရှင်ဒါလေးကမမကြီး3သိန်းနဲ့ပြယူပါယူ3သိန်းပါရှင်မြန်မာငွေ3သိန်းပါနော်သူကတော့လေငွေတဲ့ပရိန်နဲ့ဟမ်းမိတ်လေးပါရှင်ငွေနဲ့ပါမှုတရားရခိုင်နှုန်းပြေပရိန်နဲ့လေးတတလုံးလို့ရတဲ့ပစ္စည်းလေးပါဒါလေးက3သိန်းပါမမကြီးပရိန်နဲ့လေးမှုပါရှင်ဟမ်းမိတ်လေးပါနော်ဒါလေးကတော့3သိန်းနဲ့ယူပါနော်ဒါလေးက3သိန်းပါရှင်မြန်မာငွေ3သိန်းနဲ့ရောင်းပြရမယ်သူကတော့ငွေတဲ့ပရိန်နဲ့ဟမ်းမိတ်လေးပါရှင်ငွေရပါမှုတရားရပါနော်ပြေပြေနေလေးပါနော်ဒါလေးက3သိန်းပါဒါလေးကတော့3သိန်းပါနော်မမရေဒါလေးကတော့3သိန်းပါရှင်3သိန်းပါရော့ဒီလုံးလေးပြဒါလေးကမလေးလိုက်လိုက်တာလေးနော်ဒါလေးကဘေးမှာကားနဲ့အလေးမှာတူရအောင်မလိုက်လေမဒါလေးကဘာသားဝင်လေးမမရေဒါလေး၄တောင်းလိုက်တော့မမဒါလေးလည်းမမ၄တောင်း၄တောင်းသူကတော့လေရိုးရရပိနေလေးနေပါရှင်ယူ၄တောင်းပါရှင်မမတို့လည်း၄တောင်းနဲ့ရောင်းပြမယ်နော်ဒါလေးရိုးရရပိနေလေးပါ၄တောင်းပါမြန်မာငွေကျပ်၄တောင်းလေးနဲ့ရောင်းပြမယ်ယူရီးယားပရိန်နဲ့လေးနေပါရှင့် U4 လို့ပဲမှတ်လာပေးပါတော့ကိုမတို့ရေမညညိုရေဟိုင်းမှာမမင်္ဂလာပါရှင့်ဒီမှာတော့ဒါလေး၄တောင်းနဲ့ယူပါအလဲမှာတူရောင်းပေးပါခန်းနဲ့လုံးဝလှတော့လေးပဲညီရဲလေးပဲ
ဒီမှာတော့ဒီဇိုင်းကလာလေးလာရဲ့ကျိုးတို့လေးနဲ့ဝိုးလို့ရရဲ့ဒီမှာတော့လေး4000ယူပါ Shoe 4 Shoe 4000 4000ရောအော်ဒီဟာလေးကဘယ်လောက်လဲ800ခင်းဆွဲလေးဒါလေးမှ4000ခွဲရလားဒါလေးမှ4000ခွဲရလဲတော့45ယူ45ပါရှင်တွားတော့လေးမှဒါလေးကမှရိုးရပင်နေလေးနဲ့ပါတော့45နဲ့ယူပါရှင်ခင်းဆွဲအသေးလေးပါရှင်ခင်းဆွဲအသေးလေးပါ45နဲ့ယူပေးပါယူ4000ခွဲနှစ်ထွက်အမတ်ပလေးနှစ်ထွက်အမတ်တစ်ဖန်ခင်းဆွဲလေးယူ4ပါရှင်ဒါလေးကကြိုက်တယ်ဆိုတော့မတို့4000နဲ့ယူပါနော်ယူ4ပါရော4000မြတ်ကျော်ကပယ်လေးဒီလေးဆွေကဘာလဲ။အေးအေးမောင်လေးခဏလေးရရတယ်မ။ဒါလေးဘယ်လောက်လဲကပယ်ကွင်းလေးရ။အဲ့လေးကတသိန်းပဲ။ဟောထားလိုက်လို့။ဒါလေး။2000ကိုလေ4000ရလိုက်တော့တစ်ခွင်း2000နဲ့ရလိုက်တော့4000။ကပယ်ကြီးပဲ။ရလို့4000။ 4000 ရမရဘူးလေ။4000ရတော့ငလေးရေ။ဒါတလေးကတော့4000နဲ့ပဲယူပါတော့မမတို့ရေယူဖို့ပါရှင်သူကတော့လေအော် 95 free နေပါတော့လက်တန်းလေးတွေကွင်းဆက်လေးတွေကကျင်းကျက်လေးတွေအကျက်လို့လို့ရပါတယ်ဒါလေးတွေကတက်တဲ့ဆိုမတို့ရေ4000ယူပါရှင်ယူဖို့ပါရှင်မြန်မာငွေကျပ်4000လေးနဲ့ပဲယူပါတော့ဒါလေးတွေပါ 95 free နေပါလက်တန်းကွင်းဆက်ကျင်းကျက်လေးအကျက်လို့လို့ရပါတယ်4000နဲ့ယူပါတော့ကပယ်ကွင်းလေးခါနဲ့လေးမောကပယ်ကွင်းလေး4000ယူပါရှင်ခါနဲ့လေးမောကပယ်ကွင်းလေးက4000ပါတော့မကြောက်ကြောက်ထားပြပါမယ်ချဆက်ပြပြပါမယ်ဒီရဲ့ခါနဲ့လေးမောလေးရရောညီမလေးဘယ်လောက်လဲဒါလေးက2000 3000ရလားနောက်ကင်း3000ကလိမ္မော်လေးတွေရတဲ့နောက်ကင်း3000ရတဲ့တော့3000တတန်းခွဲကြတယ်မလို့နောက်ကင်း3000နဲ့ယူပါရှင်သူက95ဖိနေပါတော့လက်တိုင်းအတိုးချော်လေးနေပါနောက်ကင်းကို3000ယူပါတာလေးတွေကနောက်ကင်းကို3000နဲ့ယူပါရှင်ခါနဲ့လိမ္မော်လေးတွေကမှသူက95ဖိနေနေပါလက်တိုင်းခွဲလေးရအချင်းကြက်ကျလို့လို့ရပါတယ်ဒါလေးရလေနောက်ကင်းကိုမှ3000နဲ့ပဲယူပါရှင်ချစ်စရာလေးပါတော့လိမ္မော်လေးပစွန်စီခါနဲ့လေးစူပါစင်ခါနဲ့လေးခါနဲ့ထဲမှာကာလာရင်ဆုံးကာလာလေးပါတော့ဒီမှာတကူ2000ဒါလေးရ2000ဆိုရင်ဘယ်လိုပဲဒါ3000ခွဲ2000ဆိုတာ3000ခွဲနေဆုံးရောင်းလို့ရပြီနော်အဲ3000လေးနေယူပေးပါတော့တကွေးကဒါလေး2000ခွဲရောက်ရောက်ကျေးဇူးလေးတလဲပြအောင်ပါရောက်ဒါလေးကျေးဇူးလေးဘယ်လောက်လဲမမအာခင်ဗျာ3000 3000ပေးမစုတာ3000ပေးโอเคยอมมาสุตะ3มามาสุตะเอาเงินจิ๊ดๆมาเนาะมาสุตะโอเคมาชิมมาโยเคมาชิมมาเยยินาดูไว้ปวาซีมาเยยินาชิยินาบาซีเนาะยินาจิเยဝင်ရလာပါလိရှင်ဒီတယ်မကရဖုန်းဆက်တော့ပဲဆိုင်ပါစီเนาะมาเยမဆာဦးရေဗဒမြားလေးပြပြမယ်เนาะကိုမဗဒမြားပြပြဒီရပလဲပြဆက်ပြဘာလောက်လဲလေးရပလဲလေးရ5000ပလဲလေး2000ဝဲခရမ်းဆွဲလေးရ4000မလားဟုတ်ပြီခရမ်းလေးရ4000ပလဲလေးရ2000ဝဲဆိုရင်6000ဝဲကြပါမယ်ဒီ6000ရလိုက်တော့6000ယူပါ4000 2000ဝင်6000ဝင်ကြတာလေးကို6000နေပါကျယ်စီလေးတွေချင်းကျယ်စီလေး6000ဝင်ကျယ်စီလေးဒါလေး65နဲ့ယူပါတော့ပလဲလေးရောဒါလေး65ဆွဲကွင်းအောင်ပဲအနီးရောက်လော့ကတ်ပြမမချမပြလေးလေချမပြပြမယ်နော်မမဒါလေး65နဲ့ယူပါအဲ့အရာကိုလော့ကတ်အနီးရောက်မအဲ့ဒီအရာအဲ့ဒီအရာကိုလော့ကတ်ပါလားငလေးအော်ဒါလေးပဲပါလားဒါလေးက6000နဲ့ယူပါတော့ပလဲလေးက2000ဝင်ဝင်းပြောင်နေရလေကျေစီလေးပါရှင်ရှင်မုန်းကျေ25ဒီရခင်းစက်လေးက4000မလား65ကျတာလေး6000နဲ့ယူပါရောမကြိုက်ကြော600ဒီဟာလေးလေအော်ဒီဟာဘယ်သူကဘာရောက်လဲရွှေရောက်လားငွေရောက်လားငွေရောက်ဒီဟာလားခါနဲ့လေးမော်ဒီရောင်မပို့လိုက်ပါနော်ရဘူးဒီရောင်မပို့လိုက်ဒါပဲလေဒါလေးရအောင်လားညလေးလေးပဲ3000ရလား3000ရလားဆက်ဖန်လေးဟမ်ရောင်းလိုက်ပါ3000ဒါလေးကြောက်လေးရရှလုံးကိုလုံးစီလေးနေနော်3000ရှလုံးကိုလုံးစီတွေတက်ကြည့်ပါရှင်။နေဦးတော့246ခွန်2468 9456 56ပွင့်ရပါလေ3000ကတော့။မဆတ်တက်ရေဒါလေးကြိုက်လာမှဒီလူဆိုင်လေးပဲရှိမယ်3000တပွင့်နဲ့ကြည့်ရမရှိဘူးတော့။တပွင့်နဲ့ကြည့်ကြလေးကတော့မရှိသေးဘူးမမဒါလေး3000ပါ။မထိုင်ရလား။ဒါလေးကရော။ဒါလေးကရောဒါလေးလည်း3000လား။ဒါလေးကလည်း3000ပါ။ဒါလေးကလည်း3000ပါ3000ပါ။မဆတ်တက်ဒါလေး3000ယူပါရှင်မမရေ။ဒါလေးတွေ3000ပါပြောင်းလေဒါလေး3000ဒါလေး3000ပါ3000ပါမမဆုတက်ရေ3 you okay ရောမဆုတက်ရေဒါလေးထည့်ပြလိုက်မယ်နော်မမနော်မဆုတက်ဒါလေးထည့်ပြလိုက်မယ်နော်မနော်3000ဒါလေးထည့်ပြလိုက်မယ်နော်မနော်ကဲ3000လေးထည့်ပြလိုက်ပြီမဆုတက်ကျေးဇူးပါရှင်လက်စလေးကကြောက်ရေးတက်သွားရင်နော်မလေရောမဆုတက်3000ပေးလိုက်ပြီတော့ချစ်မကျေးဇူးပါရှင်နေရောဒါလေးတွေရောဒါလေးတွေရလေ3000ဒီလေးနှစ်ခုတို့လေးဒီလေးဘယ်လောက်လဲလေဒီလေးဆို5000ကျမှာပေါ့ဆွဲစည်းလေးက3000လက်စလေးက2000ဒီလေးဆို5000ပေါ့နော်ဆွဲလေးက3000လက်စွပ်လေး2000ဆိုတော့၄500ကျမှာတော့ဟုတ်ပါဘူး၄500နဲ့ရောင်းပြလိုက်မယ်ရှင်ဒါလေးပါရှင်ဒါလေးပါဒါလေးက3000 2000ဆိုတော့၄500ပါရှင်သူကတော့လေရိုးရရပြင်းနေပါဒါလေး2000ဒါလေးက3000
ဒါလေးက3000ဒါလေးက2000ဒီလိုလေးဆိုမမတွေ5000တော့ဒီဟာလေးက3000ရော့မကျွန်တော်ရခံစပြတ်တည်တယ်40004000ယူပါတယ်3000ကစတော်ပဲကြီးတော့3000ကဟွာယူပါတယ်4000လေးကိုယူပါတယ်မဆုတက်ကဟုတ်ကဲ့ပါမဆုတက်ပြလိုက်ပြီနော်မကျေးဇူးပါရှင်ဒါလေးရောက်ပြစားလေးလည်းမကြိုက်ကြောဒါကြည့်ကြည့်ဟာဒါလည်းဆုကြွားရော့အော်အေးဒါလေးဒါရော့စတော်ဘယ်ရီလေးခဏလေးငယ်လေးရေးဒါလေးရော့ဒါလေးတင်တောင်းဝဲရလားတောင်းဝဲနော်ဒါလေးတောင်းဝဲတောင်းဝဲနဲ့ယူပါချင်းကားနဲ့လိမ်မော်ဒါလေးဆိုမှဆွေးနည်းနဲ့လိုက်တော့ပဲကာလာလိုက်တယ်ဒါလေး15ယူပါဗဒမြားတက်လိုက်ပြပေးမယ်ဘာမှမပြသေးခဏလေးမှာဗဒမြားမှန်းရှင်းဒါလေးပါရှင်ဒါလေးပါသူက925နည်းနဲ့ဖောက်ဆွေးနည်းမှာ5ပါရှင်15ပါရှင်ရှူ15နော်မမတို့တောင်းဝဲယူပါနော်ကားနဲ့လိမ်မော်လေးတောင်းနဲ့5000မှာသူက925နည်းနဲ့ပါရှင်ယူ15ပါ15ယူပါနော်ဒါလေး15ပါဖောက်ဆွေးနည်းနဲ့ပါ15ပါ15ပါနော်မမတို့ရောတောင်းဝဲရောတောင်းဝဲမြန်ကြပြလဲမထိုင်ရတော့ရမထိုင်ရမဗဒမြားကုန်းကအိပရာရှိရေချမမမကြီးဗဒမြားကတဆက်ဆက်လေးပါမမစားဘူးမမကြီးဒါကလေးငွေရဟမ်းမိတ်လေးပါခက်ချင်ကတည်းက50ဝင်ချင်နော်150တပွင့်ဟမ်ငွေရအောင်တထားပေးရညီမလေးထားထားပြလိုက်တော့တဆက်ဆက်လေးဖြစ်သွားအောင်လို့ညီမလေးကပြီးပါမလားဘုလုံးကဟုတ်တယ်ပြလိုက်တော့ပြလိုက်တယ်နော်မမနော်ယူလိုက်တော့ရောမရောတဆက်ဆက်လုံးဖြစ်သွားအောင်မနော်သူတယောက်တည်းမလို့လားကုန်းသူမစစ်ပြပြီနော်မနော်ကျေးဇူးပါနော်မကြီးရောလက်စုံမလားဒါလေးရော့ဟောဒီမှာရော့ရော့ယူလိုက်ရော့ဒါလေးရော့ဒါလေးဒါလေးတွေကမလားမမတို့ရေငွေတွေဟမ်းမိတ်လေးပါမမတစ်ဆက်ဆက်လည်းတင်းသုံးတယ်နော်ကက်ချင်ကမမကြီး50ဝင်းကြီးပါပါတယ်အပွင့်ရ150နဲ့တပွင့်အပွင့်ရ150နဲ့တပွင့်မမစူပေါင်းကက်ချင်က50ဝင်းကြီးပါမမကြီးတလိုက်တာနော်လည်းမတထားနွေမင်္ဂလာပါရှင်ဟုတ်ကဲ့မမအားပေးပါဦးနော်မမကြီး तू ကငွေတွေပိနေဟမ်းမိတ်လေးပါမမလက်စွပ်လေးခွဲမြောင်းလို့ပါရှင် तू ကလေမမကြီးလက်စွပ်လေးခွဲမြောင်းလို့ပါလုံဝလာတော်လေးပါဒါလေးအမကြိုက်တယ်ဆိုရင်ယူပေးပါရှင်ဒါလေးက330ပါရှင်မမလုံးဝထားကောင်းရောက်ဆုံးစုထားဥထားတင်ထားရမယ်ကြောက်လေးဟိုမှာတရားလေးရမမရလေးက330မမရေဒါကစုထားဥထားတင်ထားရမယ်ကြောက်ကလေးပါရှင်စုထားဥထားရမယ်ကြောက်ကလေးပါမမရေထားကောင်းရောက်ဆုံးတာမျိုးပြောပါမယ်မမနေရခဲလေးဒါလေးကတစ်ဆက်စာလေးငွေတွေဟမ်းမိတ်လေးပါကချင်က50အတင်ပါပါမယ်အပွင့်ရ150တပွင့်ပါငွေတွေပရိနေဟမ်းမိတ်လေးပါရှင်မမငွေတွေပေါင်းတဲရရခိုင်နှုံးပြပရိနေလေးပါနော်မမရေဒါလေးကြိုက်တယ်ဆိုရင်ယင်ဟုတ်ပါမမဟုတ်ပါကြောက်စစ်တွေမှာဈေးသက်တာတွေမှာတက်တက်တာလေးပဲမကြီးခွဲရောက်တာပြပေးမနိုင်သေးဘူးတခြားကဝယ်လိုက်လို့ဒါဟုတ်ပါမမစားဘူးခွဲမရောက်နေတာမမခုံးလက်စုတ်ကမရှိသေးဘူးတော့မမဒါပဲရှိရတဲ့အီးပီယာလေးပဲရှိရတော့မမအီးပီယာဆက်လေးလေးပဲရှိလို့ပါတော့မမကြီးလက်စုတ်လေးကခွဲမရောက်မေးလို့တော့မမကြီးသူကလေနော်ကုန်းနေကမမတစ်ဆက်စာလေးစောင့်ရတာကြာတယ်မမရဲ့တယ်လီဘလောက်လဲခါနဲ့လေမော်ရလေး3တန်းလေး2000ရတာမှလက်စုတ်2000ရော2000ရလေးယူ2000ရော့ဒါလေးကတော့1000နဲ့ရမှုပြမယ်နော်မမကြီးခါနဲ့လိမ်မော်လေးရိုးရားလေးနေနေပါခါနဲ့လိမ်မော်လေးရိုးရားလေးနေနေပါ1000မှာယူတူးရှင်ဒါလေးကတော့လေ1000နဲ့ရမှုပြမယ်နော်ရိုးရားလေးနေနေပါယူနူးပါယူတူးပါ1000ယူပါရှင်ဒါလေးစတော်ဘယ်ရီလေးပါပါလေးဒါလေးရော့ဒါလေး1000နဲ့ယူပါနော်မမတို့ရေခါနဲ့လိမ်မော်လေးဆိုရင်ရိုးရားလေးနေပါရှင်ယူတူးပါရှင်3တန်းလေးနီလာရောရှိလားဆိုမမနီလာမရှိသေးဘူးရှင်အော်နီလာအိပရာရောကိုဖွဲ့အိပရာပဲရှိရမမလက်စုပ်ပရာမရှိတာမမဝဲတယ်ပြောတာဝဲတယ်ပြောတာအေးကောင်းလို့ဆိုတိကျမရှိသေးဘူးမမရှိတယ်ကွာရှင်ပြမရှိသေးဘူးအဲ့ခံစီကကြောက်ဟုတ်ခံစစ်တာဒါကကြောက်စစ်တယ်ဒါကရောဘယ်လောက်လဲစပြခိုင်လေးဒါစပြခိုင်မလို့စတော်ပဲလေးမလို့အေးပါလေဘယ်လောက်လဲပြောပလက်တီနမ်ရင်တို့လေးအဲ့တပဲ4000ရလားကျေစု4000ရောင်းပေးဘယ်လိုလဲရမှာရောင်းပေး4000ရော4000ဟဲ့မိချုံနဲ့ဘာတော့လဲမသိဘူးလေ4000ရှင်တို့လေးပါရှင်တူတူယူသွားပေးတူယူသွားပြီးပြလဲတူကဒါလေးရောမမဆုတက်အောင်ကျေးဇူးပါတော့မမရေဟုတ်ကဲ့ပါရှင်ကေရနိုင်တို့ဝိုက်ပွားစီမရေနာရှေ့ရနာပါစီနော်ဂျန်နာချစ်ဝင်ရပါစီခွဲရောက်ပါလားတော့ရမှာတော့4000ကျောင်းနဲ့တော့ညမောင်လေးရေ4000ရောယူရတဲ့4000ယူ4000ဒါလေးကတော့မမတို့ရေယူ4000ပါပဲရှင်ဂျူ4ပါလည်းပဲနေရှိရလေပြဒါလေးဆောင်တဲ့ဘုန်းကဒါလေး4000နဲ့ယူပါမမတို့ရေ4000နဲ့ယူပါနော်ခရမ်းဆွဲလေးပါရှင်ရင်တို့လေးယူ4000နဲ့ရံပတ်မယ်ရိုးရပိတ်နေလေးပလက်တင်ကာလာလေးနဲ့ပါယူ4ရောဒါလေးလေးတောင်းမြန်ကြော်တောင်းမြန်ချဆက်ပြမြန်ဒီရဲ့ရဲ့စင်းပြောက်လဲလွတ်တော်လေးဒါပြုတ်လေးလေခယူပတ်လေးပြောက်လေးခယူပတ်လေးပြောက်လေးရလိုက်တော့ဂါးနဲ့ဘော6000မရလေရလေ60006000အေးဘေးဘေးပြမြန်6000ရောက်ပြီမိခါရောက်ပါလေးလေးလေးဈေးတော့ပါလေးညာစင်းခယူပတ်လေး6000ယူပါရှိ6000ယူရတဲ့နေ6000ဒါလေး6000 6000ယူရီယာပြင်နေလေးပါ6000ယူပါယူ6000ရှင်မြန်မာငွေကျပ်6000လေးနေရမှုပြမြန်နော်ယူ6000ပါညာစင်းလေးဟိုဟာလေးတော့ဘာနဲ့တော့မထက်မရောင်းမှန်းတော့လို့ဈေးတော်ပါလို့အဖေကဘ
ဖရားရမှာတော့ချောချောရှိဘူးခလာပြီးတော့ထည့်ပေးပါ6000ရော6000ရိုးရက်နဲ့6000ပြန်ကြော်ရောဟာရောဟာလေးစလိုက်ရောစလိုက်ရောအဲ့လားအေးအော်ပေးလို့ပေးပေး6000ပေး6000ပေးလိုက်တော့6000မမေโอเคရောကျေးဇူးတင်ပါရှင်လောဘရေဟုတ်ကဲ့ပါရှင်ရန်တိုင်းတို့ပါပါရှင်ရန်နာရှင်ရန်လာပါစေနော်ရန်များကျွေးဝင်ရလာပါရှင်ရလေးညာစိန်လေးမလောက်လဲအေးလက်ကောက်လေးပရတီနံကလာလေးနဲ့တဝင်းမို့9000ညာစိန်လေးရိုးရားပိတ်လေးနဲ့တဝင်းမို့9000နှစ်ကုန်3000ရောင်းတေညာစိန်လေးကြောက်ရည်လေးကိုမလေးလုံးဝစိန်ကော့နေရလေးပဲရောင်းလိုက်တော့တဝင်းမို့9000နှစ်ကုန်3000ယူပါရှင်ရိုးရားပိတ်နဲ့ပရတီနံကလာလေးနဲ့ပါကျူနီယာပြိနေပါရှင်လောပိတ်ကြည့်ပါတော့ဒါလေးပါရှင်7000 9000မရဘူးမောင်လေးတကွင်းကို7 U 7 9000စိတ်ရည်လေးနဲ့ငွေတယ်လေးတိုင်းမြတ်ပလက်တီနမ်ကလာနဲ့မိုးကုံးမြတ်တအောင်ဆိုင်လေးပါတကွင်းကိုကြိုက်တဲ့ဆိုရင်ဒါလေးရလေ9000နှစ်ကွင်းကို3000ယူပါရှင်ကြိုက်တဲ့ဆိုမမရမလာပြပါနော်အရန်လာတော့ပြီ6000ပဲကြောက်တော့မယ်ရှင်ဒါလေးဒီရလေးနော်တကယ်ဒီရ6000ပဲကြောက်တော့မှာပါရှင်လှလိုက်တာလှလိုက်တာလေးနေနော်အရန်လာတော့ပြီခဲကြိုက်တဲ့ဆိုမမရမလာပြပါရှင်ရော့ကြိုက်ကြတော့ပြေးစင်းလိုက်ပြေးတော်ဘလောက်လဲ3000အာကြီးနဲ့တော်ပြီလား3000ဒုက္ခလားဒုက္ခလား5000ရလားဘယ်လောက်ရမလဲဟာမရဘူး7000မရဘူး5000ပါလဲလောက်လိုက်ပါမရဘူးမရဘူးကွာမအောင်လောက်လိုက်ပါရလိုက်ပါ5000လို့ရလိုက်တော့5000ချက်ဆပ်ပလိုက်5000တကယ်မရတာပါကြီးမရဘူးလောက်လိုက်ပါရောမရရင်ကြောကွာအေးစိုးမရစိုးမရဒီရလောက်ကလေးပဲပစင်ကုန်းလေးပစင်လောက်ကလေးသုံးတောင်းဒါလေး3000ရောင်းလေးကြီးတောက်ရှင်းလေး3000ရောင်းလိုက်တော့3000လေးဒါလေး3000ယူပါကိုမမတို့ရေးဒါလေး3000ရောင်းပဲမယ်3000ပါရှင်မြန်မာငွေကြေး3000နဲ့ယူပါရှင်ပါလေမြန်မာငွေကြေး3000နဲ့ယူပါခါနဲ့လေး3000ခါနဲ့ကလေး3000နဲ့ယူပါယူသူတိပါရှင်3000နဲ့ရောင်းပါမယ်ဒါလေးကတော့ရိုးရလေးနေပါ3000ပါရောဒါလေး3000မရရင်ကြောရောပြလေးရောဒါလေးမယူပါလေးရောညခင်းစင်းနေရောဒီနဲ့ဆဲလေးတွေလှလိုက်တာလေးတွေရောနဲ့ဆဲလေးရောမမဒါလေး300ကို4000လောက်ရလိုက်တော့တစုံ3000ငွေ300ကို4000ဝင်းကော့နေရလေးပဲလှလိုက်တာလေးခါးနဲ့လေးပါရှင်တရံ3000ငွေပါဒါလေးဒီက300 3000ငွေ300ကို4000ရောင်းပေးပါမယ်ရှင်တရံကို3000ငွေနဲ့ပါ300ကိုဆိုတော့4000နဲ့ပဲယူပေးပါသူကတော့ဟောဟုတ်ပါတယ်เนาะဒါလေးဒီကတော့လေရိုးရားပိန်နဲ့လေးဒီနဲ့ပါဒါလေးဒီကရိုးရားပိန်နဲ့လေးနဲ့ပါเนาะတစုံက3000ငွေနဲ့เนาะ300ကို4000နဲ့ယူပါရှင်ခါးလေးကခါးနဲ့နဲ့ဆွဲလေးဒီပါလုံးဝကြောက်တာပွင့်လာလဲအောင်တော့တက်တက်လေးနဲ့ပါရှင်စစုံ1000 300ကို4000တွားရောရိုးရရပြင်နဲ့ခွေးနဲ့ဆွဲလေးပါရှင်4000နဲ့ယူပါတော့မကြိုက်ကြောမဟုတ်ပါဘူးမမဟုတ်ပြောပါတူယောင်လေးချစ်ချောက်ကလေး3000ယူပါရှင်တူယောင်ချစ်ချောက်ကလေး3000နဲ့ယူပါမမတို့ရေရိုးရရပြင်လေးပါဒုကလာလေးတူယောင်ကလေး3000ယူပါရှင်3000ဗရင်များပီတီကြားလို့ဆွပြပေးတော့ဓမ္မစီပင်โอเคဒါလေးနဲ့ပါပုစတ်လေးတယ်လေးကမာနိုပြပေးမယ်တော့ဘယ်လိုလဲတော့လားဒါလေးပါရှင်ပြပြမယ်နော်မစပင်ရေဒါလေးကတော့3000နဲ့ယူပါရှင်ဒီပါဆလင်းဝါလေးလည်းရှိရ3000ရော့ရော့ခင်းရံဆွဲလေးလည်း3000ဒါလေးတွေရော့သူကရိုးရံနဲ့3000ဒါလေး3000ယူပါနော်တစ်လုံးကို3000ရောင်းမမင်းရိုးရပင်းနေပါရှင်လုံးဝလှတော်လေးတွေလှတော်လေးတွေပါနော်မမတို့ရေ300ရှိရတရက်ကို3မျိုးဝင့်3လုံးမို့8000လား3လုံးဆို8000နဲ့ယူပါတူရောင်ရေဆလင်းဝါရေခင်းရံဆွဲရေပါတစ်လုံးကို3000 3လုံးကို8000လေ3000ဒါနေလို့3000ငွေရောင်းတာလေးနေနော်3000ငွေ4000ဒုက္ခတာလေးဈေးမြင့်နေရိုးရလေးနေပါရှင်3800ရော့လာတော့လာတော့ထဲတော့ဝါတော့ရော့တဲ့တလုံး3000ပဲတစ်ခုရောင်းတာပဲကောင်းပါလေရော့ဒီ20လေးကြားလိုက်မယ်ညဒီ20လေးတွေဒီ20လေးလိုက်တာနင်းစီလေးပလောက်လေးပုံမှာခါနဲ့လေးနဲ့ဒါလေးကတော့20လေးရိုးရလေးနေမလာတာဝင်တယ်မဟုတ်ဘူးနော်ဒါလေး9000ကဲနင်းစီလေး9000နဲ့ယူပါယူ7လက်ကြီး7လေးပါရှင်ဒါလေး9000နဲ့ယူပါရှင်အပေါ်ကတပွင့်ကလက်ဆောင်ပါလိုက်သေးတယ်နော်ဒါလေးရောရိုးရလေးနေပါ9000နဲ့ယူပါငွေလေးတိုင်းမျိုးဝေးပါရှင်ယူ7ပါနော်ပုံမှာကားနဲ့အောက်ဟာကတူရောက်မှာဒါလေးကတော့ယူ9000ပါရှင်မမတို့ရေတူကတော့ရိုးရားပရိနေလေးနေပါယူ9000ပါရှင်7ယူ7 7ယူ7 9000ချက်နဲ့ရောင်းပြမယ်တူရောက်20လေးတူရောက်20လေးမဆိုင်ပြမယ်ပြအေးတူပြဗာဒါလေးဘယ်လိုလဲအမီးတို့ဒါလေးအလဲမတူအော်ဒါကဟွာဗာရဲစလင်းဝါရေလောပါနေတော့ငါးတန်းလိုက်တော့တန်းကောင်းတဲ့ရခန်းနဲ့ရခန်းနဲ့ရငါးတန်းလိုက်တော့လေမစလင်းဝါဒီမှာပြန်ခန်းနဲ့ဒီမှာပြန်ကောင်းစေငါးတန်းရိုးရရတဲ့လေးနဲ့ငါးတန်းဒါလေးငါးတန်းယူပါ
တန်လေးကတော့ငါးတန်းနဲ့ရောင်းပြပါမယ်ရှင်မမတို့ရေငါးတန်းရောင်းပြပါမယ်ရှင်မိုးရီစက်ကလေးပါရှင်ထဲထဲကကန်ဒီစက်လက်ဆိုင်ငွေလေးလေးငါးတန်းတရားလေးရရောဒါလေးရရောမခင်းရဲလေးရရောဘယ်လောက်လဲခင်းရဲလေးရလဲငါနှစ်ခုဘယ်လောက်ရမလဲနှစ်ခု၈တန်းအေးငါးတန်းငါးတန်းနှစ်ခု၈တန်းအလဲမှာခင်းရဲစင်းဘေးမှာကခါနဲ့ကဲနှလုံးကို၈တန်းနဲ့ယူပါရှင်အရန်လာတပလက်ကင်းတစ်ခုရွှေအောင်တစ်ခု၈တန်းชาชาใกล้ดีอ่ะชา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 ชတကွင်းကိုတတောင်းပဲ9ကွင်း55လေး85 9000တောင်းနေယူပါရှင်။ခါးနဲ့လေးတွေပါမမရေတကွင်းတတောင်းပဲခါးနဲ့လေးတကွင်းတတောင်းပဲငါလက်တိုင်းကွင်းစားအချက်လေးနေပါ။တကွင်းကိုတတောင်းပဲ55လေး85နဲ့။မမရေကုန်နေဒါရိုင်းမမရေခုခါကြည့်တဲ့အချိန်မှာခုချိန်ကမမရေအလုံးကခက်ခဲနေကြတာမမရေကြောက်တရားစစ်တွေစိတ်ချတော့မမကြက်တဲ့နေရာမှာကြက်တဲ့မှာစစ်ချက်ထုတ်စေးရောရောင်းနေဆိုတာကဘာလို့လဲဆိုမမရေအလုံးကလေခက်ခဲနေကြတာမမဟိုသူများနေစားလှုပ်ချင်တောင်မှလေနေစားတမတောင်မှတရက်ကမှ9000 6000 8000ပဲရှိရမှပြင်ရုံတော်တော်တရက်တော့တောင်းမရတယ်ကိုမရေဒါကြတော့နေဒီကနေပတ်စံရတာပေါ့နော်တမျိုးတမျိုးအမြတ်မယူထားဘူးမမတမျိုးတမျိုးကိုကုန်နေတည်းကတခုမှလေ9000လောက်ပဲအမြဲယူမှလို့အများစင်းတက်ရောင်းပြီးတာမှကြောက်စစ်တီကိုအလုံးကခက်ခဲနေကြတဲ့အချိန်မှာမမရေဘယ်နိုင်သူများနိုင်ငံတွေသွားလှုပ်စားလို့လည်းမရဘူးခုချိန်မှာကခက်ခဲနေကြတယ်အလုံးမရှိလှုပ်ရှားပြီးမှဒီလှုပ်လှုပ်နေကြတာမမရေကြောက်စစ်တီကြောက်စစ်တီကိုညလုံးကြောက်နေတာဖန်စည်းတတာပေါ့ဖန်စည်းတတာနဲ့ရောင်းထားပြီးတာကြောက်စစ်တီကိုကူโอเคကပတ်စံရှိတဲ့သူကရှိသေးတယ်ရှိသွားတာပဲမရှိတဲ့သူကမရှိတဲ့ဝတ်တာဝတ်တာဝတ်သွားတာပဲအလုံးကတော့လေစီပီကြည့်ပြီးနေတယ်ငါတခြားကြည့်ပြီးရောဟောမမပတ်စံရှိတဲ့သူကရှိသေးတယ်ရှိသေးတယ်ရှိသွားကြတာမရှိတဲ့သူကမရှိတဲ့ဝတ်တာဝတ်သွားကြတာပဲဒါပေမဲ့ကတော့ဟောဘယ်လိုလဲသူများနေစားလောက်တာလေတရက်9000မြတ်တာနေစားရင်ဟောကိုဒီအလုံးလုံးတဲ့ခါကျတော့တရက်9000မြတ်လေဟုတ်တယ်တတောင်းမြတ်လေဟုတ်တယ်ပေါ့အလုံးရှိအလုံးရှာလုံးနေကြတာအဓိကတော့မမကြောက်စစ်တွေပဲမမတို့နော်တကယ်ကကျေးရပါဆန်ရှိတဲ့သူကတန်တာပေါ့ဝယ်ထားတဲ့သူတွေကတော့လေဖန်စီကြောက်မှုတွေမှာတန်ဝင်တောင်းပေးဝယ်နေရတာပဲเนาะဒါကကြောက်စစ်တွေဝယ်ရတာပါရှင့်ဟဲချောကြီးလာပြီလားချောကြီးစတဲ့ခွဲသားအေးဟုတ်ပြီเนาะတကွင်းကိုတန်ဝင်ဒါလေးကတကွင်းကိုတန်ဝင်ကိုရော9ခွင်းဆိုရင်ခွန်တောင်းနဲ့ယူပါရှင့်သူကတော့လေ925နဲ့ပါလက်တိုင်းခွင်းဆိုင်ကအချင်းပြကြက်လွတ်လို့ရပါတယ်ဖန်လေးတွေရှိရတယ်သူအော်ရောက်တယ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 ်ချီအောင်ကလေဒါလေးတွေပါကြိုက်တဲ့ဆိုကြီးပါဘာမလို့ပြန် sorry ရောမတတာနဲ့လိုချင်တာလေးရှင်ကျင်းရယူရင်မဲ့ကိုမဒါကြောက်စစ်တွေပြောင်းထားပြရရှင်ရောဒါသူဘယ်နဲ့သူပြန်ဆိုင်တော့ရောအေးသူဆိုင်ပြုံးကောင်းပရင်ပရက်ဘယ်လောက်လဲပြောလက်စုရောပေါင်းမှာအရင်လက်စုမပေါင်းလောက်ရောင်းတာအော်ငကကပါမလဲငကမရှိဘူးလက်စုတသိန်းငကလက်ဆောင်တသိန်းကြီးပါရှင်ဘယင်းတသိန်းကြီးပါတသိန်းရောက်ဝမ်းတသိန်းတော်စားတယ်ရောင်းမှလည်းမွေးပေါ်မရတော့မွေးတော့တသိန်းရောက်လိုက်တော့ချက်တင်းနှစ်3 4 5 6 7 8 9 10 22ပွင့်22 23 25ပွင့်တသိန်းနဲ့ရှိပါဟုတ်လက်ဆုပ်ပြီးဘယင်းအနေကေးပေးနည်းဆောင်တော့သူကလေကျမ်းမာကြွယ်ဆောင်ကဆွေစီချိုတမတွေ့လို့များဒီကဝတ်တည်တာလေးတွေကဘယင်းလေး3ချောင်းတသိန်းနဲ့ရှိပါအောင်မှာပါတယ်။အိုးအောင်မနန္ဒရေစနစ်ဆိုလောက်မှာညီမလေးတသိန်းနဲ့ယူပါခဏတသိန်းရအောင်နော်ပရင်လေးပါရှင်ဘယ်ရကျိုးလေးတသိန်းနဲ့ယူပါ25ဝန်းတော့ပါယူ1တသိန်းပါနော်ရောဒီခင်းတယ်လေးဘယ်လောက်လဲရင်းနှိုးဆွဲလေးလေးစိန်ပြုတ်နေတက်ပဲအခုတက်ပဲဘယ်လောက်လဲဘယ်လောက်လဲကျွန်တော်နက်ကလေးဆိုင်နော်နှစ်လေးချက်ရှင်းစက်စနစ်စလေးစချက်စနစ်နည်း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 ရှင်း30ဘယ်လောက်လဲ9တာရမလားမရရင်ကြော်ပါခွားကိုင်းကီလိုဆိုဘယ်လောက်ရမလဲဒီခန်းစပ်ပြလာလဲလားလက်စုက9တောင်းတားလေး9တောင်းရမလားခန်းစပ်လက်စုကကိုင်း9တောင်းဘယ်လိုလဲကားနက9တောင်းဘယ်လိုပဲနေလမ်းပြောနေ9တောင်း9တောင်း9တောင်းကတသိန်းယူပါ3ခုအေးဆိုင်ဆိုင်တသိန်းဝဲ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 
ပြောတသိန်းဝဲယူပါဒီဆွဲလေးပဲ9000နောက်လေးရန်လိုက်တော့သိန်းဝဲတော့နင်းချသွားလောက်ကဆော့9000တသိန်း9000ဆိုရင်သသိန်း9000ဆိုသသိန်းယူပါရှီယူဝမ်းသသိန်းယူဝမ်းမှာသသိန်းယူပါဒါလေးသသိန်းဝဲယူအာငါဘာဖြစ်နေလဲလို့ဝတ်ထွက်တော့သသိန်းနဲ့9000မှာသသိန်းနဲ့9000ရိုးရရပိန်နေဒီနေပါရှင်ခရမ်းဆွဲရောခါနဲ့ရောတစ်ဆက်ဆက်လေးရောသသိန်းနဲ့9000ယူပါယူ15ပါဒီဟာကရင်းလို့ဆွဲပြီးတော့မမတို့ရေမမရမ်းလာတော့ကိတ်ကိတ်ခါခါကြီးပဲဟမ်မရောင်းနိုင်ပါပဲသသိန်းဝဲလို့မောင်လေးသသိန်းတော့လက်တိုင်းက16အဲပါရိုက်တော့မလုပ်ပါနဲ့ဟဲ့နီကလည်းရန်တရောင်းနေတော့မလို့တော့ဘာလို့လဲပါရိုက်ရောင်းရကရောင်းလို့တော့ပြောလိုက်ပါဒါလေးပါရှင်နီကလည်းစကားကြီးကနည်းနည်းရှင်းလာရောင်းတာရောင်းတာလေးရောင်းပါဘူးလေးရောင်းမယ်ဒီလေးတသောင်းလေးရောင်းမယ်ဒါလေးမကြိုက်ကြော်ကားရောက်အေးလက်စွပ်တန်းကလေးရောင်းမယ်သူကြီးကြီးရတယ်အောက်မှာကျတယ်ဒီကနေ့လိုက်ဈေးပေါက်ပြလောင်မယ်မောင်လေးပြလောင်လေးရပါပါသသိန်းပဲပြလိုက်တော့ကြဝင်လေး9000ပဲ9000ဈေးဥပမာလေး2000ရောင်းမိလိုက်တော့ကြဝင်လေးရပေကုန်ကြဝင်2000ရောင်းတော့ငယ်ကကဲ9000နဲ့ယူပါရှင်မိုးကုတ်နီလာမိုးကုတ်ကြောက်ပါတူပါ95ဖြင်းနေပါရှင်ဒါတက်လက်တိုင်းခွေးဆက်ချင်းနဲ့တောင်း YouTube ဟင်အော်အေးဒါလေး2000ကြီးပါဒီရောင်းတော့လောက်ကြလေပြောင်းကောင်းလေးနဲ့အိုးရလိုက်တော့ဒါလေးကတော့2000ကြီးနဲ့ယူပါရှင်ကိုမတို့2000ရောင်းပါမယ်နော်ဒါလေးက YouTube ပါသူကတော့လေ95မိနစ်တော့နီလာလေးပါရှင်ဒါတက်ကတ်ဆိုင်လေးပါရှင်မိုးကုတ်နီလာရှင်မြတ်ကြီး2000နဲ့ယူပါနော်လက်တိုင်ခွေးစားကြံလေးနဲ့ပါ2000ယူပါ YouTube ပါယောက်ယူနေသားမြန်ကျော်ဘယ်လောက်လဲဒါအာဖရိကလားမိုးကုတ်လားအာဖရိကဩစပင်းနေလားဟုတ်ပါစပင်းနေလေးပါဘယ်လောက်လဲလေးဒီကဒါလေးကျိုးပြောင်းနေညီမလေးရေ4000ဟာ4000ရလိုက်တော့အိုပယ်လေးက45အိုပယ်လေးက4000ဝင်အိုပယ်လေး4000ဝင်ဒီရက်စပင်းနဲ့လုံးကျော်လေးက4000ဝယ်ပေးဝယ်4000ဝင်4000ဒါလေးက4000မှာဒါလေးက4000ကျော်နဲ့ယူပါသူက95လေးနေပါတန်ကုန်းဆက်လေးနေပါရှင်ဒါလေးက4000ဒီရက်အိုပယ်လေးက45ဒါစပင်းနဲ့လုံးကျော်ဟုတ်တယ်စပင်းနဲ့ညီလုံးကျော်လေးပါရှင်စပင်းနဲ့လုံးကျော်လေးပါဒါရောက်ဆိုလောက်ကတ်တယ်ပမာလေးမထိုင်လာကြီးစားလာခဏလည်းပြသေးရေလေညီမလေးရောက်ညီလေးတော့လာပေးရှိသေးရမလားပေးရရှိသေးရပေးဟောဒီဟာလေးအယောင်ကတော့မစုံမတူကလာလေး4000ဒါလေးလည်း4000ပြန်ကောင်းစင်းလေးနဲ့ဓာတ်ရက်လေးနဲ့4000ပြလေးရှိရပြ4000မရဘူးဟမ်ဘာဖြစ်လို့မရလဲ4000ရလိုက်တော့လေယူတဲ့မိုင်းစမိုင်းမလူလူလေးโอเคရမစမိုင်းမကျေးဇူးတင်ပါချမရုပ်ခဲ့ပါရှင်ရန်တိုင်တူပါစီမရေရန်တိုင်ရှင်ရလာပါစီနော်ရှင်များကျုပ်ဝင်လာပါစီနော်ရော်လေးရှင်တို့လေးပြောင်းနေမောင်လေးရေဒါလေးလေး4000ရော်4000ရော်ဒါလေးလေး4000ရှင်တို့လေးဒါလေး4000ဒီပါနာနေဖက်လေး4000ပါရှင်ရင်တို့လေးရှင်တို့လေး4000ယူ4000ဒါလေးလားမဒါတောင်းမဘူးဒါပစားလေဒါအလေးကကြောက်ကမမကြိုက်ဘူးလေပေးဒီတစ်ဝေးမကြိုက်ဘူးဒါကဟွာပါလေလို့အမြုပ်ပါလေလို့ယူလေးရလောဘန်ကီဝဲယူလေးရဗျာလေးလေအော်ရှိသေးလားဒီက4000ရှိသေး4000အော်ဗရမန်ရင်တို့တင်နေ4000ကဟုတ်လောက်ပဲဗရမန်ပဲမဘယ်တော့ကိုရဲလေးကမရှိသေးလို့နော်မယေမစတိုင်းတော့လည်းယူတာပါယူပါလဲမသိထောင်းလေးပဲနေမှာမန်းနေအောင်ကြနေတာလောဘန်ကီဝဲလည်းယူပါပြီရောမစတာတို့လည်းယူသွားရင်တော့မစတာတို့တခုရဲ့အော်လဘန်ကီဝတ်တခုရပြလိုက်မယ်နော်ရော့ဘယ်နဲ့များမဟုတ်ဘူးမောင်လေးရော့ကျေးဇူးတင်ပါတယ်စိတ်တော်မကောင်းရော့ဒေါင်းလေးပြတော့လေဒေါင်းလေးနားလေးရတဲ့ခလေး9000ရလိုက်ပဲနော်နော်မနော်နော်မနော်များလေးညာစင်းလေး9000ယူပါရှင်ငါဒေါင်းဒေါင်းမင်းကကျမရှိမှလေဒေါင်းတွေအများကြီးခင်းသွားတာလေဘယ်သူယူသွားရလဲဟိုအောင်ညံကုန်ပြီမဟိုအောင်ဟုတ်တယ်ထားလိုက်တော့သူပြစီထားကြတော့မလိုက်ချင်ဘူးကာလမ်းချင်းငယ်ကျမဟန်ကျင်းယူရလားလက်ပတ်တဲ့ကိုမမကနေဟမ်ဟန်ကျင်းအော်ဖလာဝါရင်တို့ပန်းရောင်ဆုံးပြောတာပန်းသူကခုနကတော့ပါဟာပါဟာပြောတာအဲ့ဒါမဟုတ်ဘူးပန်းရောင်ဆုံးနဲ့အဲ့ဒါရှူတူကဘာကြီးလဲတူယူကဒီနှစ်ခုလုံးယူပါမယ်ဒီနှစ်ခုလုံးကိုယူတာရော yes ဒီနှစ်ခုလုံးဆို shutdown ပြလိုက်တော့ရောနောက်ထပ်ပြေးမယ်နော်မမဆာဒနိုမမဆာဒနိုမမစမိုင်းမော
မစမိုင်းမွန်ဒီနှစ်ခုကို shutdown နဲ့ယူလိုက်တော့တော့မနော်ဒါစပင်းနဲ့ရောင်းဆိုစပင်းနဲ့နီလုံးကျော်အေးဒါကြတဲ့ရော့ဒီရာကလေတော့လက်တော့ shutdown ရော့မစမိုင်းမွန်ဒါ shutdown ယူတာတော့ဘန်ကီကတော့ဒါ4000ဟုတ်တယ်မစမိုင်းမွန်ကဟိုမစရာနိုက9000ဒါမှမဟုတ်ဘူးဒီရဲ့ဟာလားမသိဘူး4000ကနော်ခဏလေးအဲ့ရအဲ့ဒါမကြည့်ချင်ဘူးတန်တာလေး4000ကဒီနှစ်ခုပဲဗျာချပြမမအဲ့ဒါမပြန်နဲ့ချပြပြင်းနေရော့တယောက်ပဲယူလားတဘလောက်လဲအဲ့ဒါ3သိန်းဆိုမရဘူးတင်ရဘလောက်လဲတင်ရဘလောက်လဲတင်ရဘလောက်လဲ8000ဝင်ကာလာဘူးလော့ကတ်ဒါလေး9000ပေးခဏနေရလေးလည်းပေးပြန်ကောင်းသိန်းလေးနေရလေးရောပြန်ပေးအေးဂျာလေးကြာပြီမနှုံးမနေရောအဲ့ကြောက်လေးပေးရင်တိုးနော်တခြားရှိရင်နော်အော်လော်ဘင်းကရင်တိုးယူလာတယ်လေးတောင်းကနေ့ရရင်တိုးอ๋อโอเคป่ะลอบังก็ยินโดดาลีป่ะเนาะโอเคป่ะရှင်ลอบังยินจุติมาရှင်ดาลี4000อยู่ดาบ่าเนาะจุสุป่ะရှင်ดาลีย่อญาติเลยดียินโดเล่นคู่ป่ะยามาเลยไงเลยย่อญูอะสงก็จอกเลยเป้ดาลีย่อ9000ญาติจีนะคู่ยางไล่ดอกบลาเลยดูดิ3000ยางไล่ดอก3000ดาลีย่อ9000ดาลีย่อ5000ยางไล่ดอกชะชะชุชะชะชุไงเลย3000ยางไปย่อยินโดบระญายินโดเลยยังชั่ววันละซายินดาจีนีเยเค3000ได้อยู่ป่ะရှူတယ်ပဲတော့ချိန်မေးမှာတဲ့ကဲ9000နဲ့လေးယူပေးတယ်ချိန်မေးမယ်တဲ့ခင်းစားရပြန်ချထည့်ပြလိုက်လေအေးလေဥိကြမပြေဘူးမဟုတ်လေအဲ့ဒါကိုပဲတော့ချိန်ပြန်ချိန်မေးမမနာလေး9000နဲ့ယူပါမပဲတော့လေးကလေးညံ့ပြမယ်လိုချင်နေဆိုမချိန်မေးလို့ပဲဒါကလေးလက်ခံလို့ရကြောက်ဆိုင်နေဒီဝင်းနဲ့တည်းနေမကြီးပါဒီနန်းလေးကတော့အမြုပ်လေးတော့ပါတယ်ကိုမမကြီးဒါပေမဲ့လေအော်ကြောက်စစ်ပေါ်ပါဒါပဲဂုံကြောက်ဂုံရှိတယ်ချမမชูเมโซเลยไม่ใช่ไม่รู้จริงล่ะมะมาลักษณะรู้တော့ยาดิเนาะ yes ดิถ้าสมมุติไม่ใช่เลยไม่ใช่เนาะเนี่ยมะมานี่9000ก็เลยดาจี้ไปจောက်ไซก็ดา3กระดาษจอมาดอเนาะดูว่าจองเปียงกาวเส้นที่จောက်ไซยาบ่ไม่เหลืออูดีเนี่ยเลยอ่ะเฉ็ดเลยอ่ะเลยอ่วนเลยย้ายดาลุเนาะชิงไปเนาะดิชิงไปชิงไปโอเคยะอ๋อดาเลย9000ไปเลยเนาะอะสมมุติชิงไปเลยเนาะนี่เนาะเจ๊ซุบาเนาะเอยายะยะเจ๊ซุบาเนาะมาสระโนเยโอเคป่ะရှင်เยนาดูไว้ป่ะซิมาเยนาရှင်เยนาป่ะซิเนาะยะဒီရလေးနှစ်ခုတသိန်း2000ရောင်းပြီမယ်နော်ဒါလေး9000ရောင်းနေဖက်တယ်အများရင်လို့လေးလုံးဝလတော်လေးပဲဒါလေး9000ဒီမှာတော့ဒါလေးလေးဒါလေးရလေးတသိန်း2000နဲ့ယူပါတော့ဒီလေးဒါလေးဘယ်လောက်လဲ2000တစ်ဆက်ကို3000ဝယ်ရတာလေးနီလာလုံးကျော်6000နဲ့ယူပါနီလာလုံးကျော်6000ကြည့်တဲ့လေးနဲ့နော်လုံးကျော်လေးရော့နီလာလုံးကျော်တစ်ဆက်ကိုမှ3000ဝယ်3000ဝယ်ဒါလေး35ပါအခုချိန်ပါအဲ3000ဒါလေး3000ဝယ်ဆို9000ကိုအေးရောင်းမိမယ်6000နဲ့ယူပါရှင်ဟမ်ဟာရင်တို့ရင်တို့နှစ်ခုလုံးယူတာမမရောမဆန်3000နဲ့တောင်းโอเคယူလိုက်တော့အာအဲ့ဒါဆွမ်းလာလမန်ကြီးပါငါဘာမရောမလေးသူ့ကိုလုံးနေရနှိမ့်ဆက်နေရနှိမ့်ဆက်နေရလူလူနှိမ့်ဆက်နေရအာဆွမ်းလာတက်ပြီးသားကြီးချင်းမအဲ့ဒါဆိုပြင်းတော့ဒါဖြစ်လိုက်အေးဟောလေငါကငါကပေါ်ကြည့်လို့ရလားမကန်ကောင်းနေပြီဝင်တော့တောင်းတော့မရအမီဒါလေးတက်လဲလာရောင်းပေးဦးလေအမီကိုဒါလေးတက်လဲလာအမီပြလာလာပဲအမီကိုပြလာရောအမီအလဲကိုမရောက်သေးဘူးအမီပြောတဲ့တောင်းလော့ကတ်မယူဘူးဟောမမဒေါင်းလော့ကတ်မပေးထားဘူးဖယ်ထားတယ်မမဆရာနိုဒေါင်းလော့ကတ်လေးဖယ်ထားပြီးရေနော်မမရေဒါလေးဘယ်လောက်လဲခါနဲ့ဘရီလေးလှလိုက်တာဟန်ကျင်းလက်စုမပါဘူးပေါ့လက်စုမပါဘူးအတိုင်းပဲလားလက်စုရှင်းကော်တယ်တော့လက်စုလက်ဆောင်တဲ့ပေးတဲ့ရင်ဘယ်လောက်လဲပြောလေးသိန်းမှရောင်းပေးမယ်ကလ50ကဲရှင်က50ရှိရဲ့โอเคတော့မနာလေးပဲရမှာလေဒီသိန်းမရောင်းပေးမယ်လို့2သိန်းရောက်2သိန်းရောက်မရောက်လေသမီး2သိန်းရောက်မရောက်လေ2သိန်းရောက်2သိန်းရောက်တော့လက်စွပ်လက်စွပ်ရောထည့်ပေးသိန်း9000ရလားမရမအောင်2သိန်းတော့လုတ်ပေးပါသမီးရဲ့ဟိုကကြည့်ရဲ့လက်စွပ်ထည့်ပေးသိန်း9000တော့ရမလားလို့မတွက်တော့ဘူးပေးလိုက်ပြီးတော့သိန်း9000ရမလားပြရဦးတော်မြည်လာလိုက်တာလေလက်စုပ်ပြီးလက်ဆောင်ပေးတသိန်း9000 U17 ဂါနဲ့ကက်ချင်က50ဂါထဲပေါ်တက်ချင်50တော့အထည်ဖိုးနဲ့အထည်ဖိုးနဲ့ကြောက်ဖိုးနဲ့ရောင်းလိုက်တော့ဒါလေးတသိန်းနဲ့9000ယူပါ U17 သူကယူရီယာပရိနေနဲ့ဟန်ဂျင်းလေးရောနဖန်စုံလေးရောတသိန်းနဲ့9000ဝှပြော်လိုက်တာပါရှင်ပြရဲ့ရိုးတူဘုံနဲ့တန်ပြပါမယ်နော်တသိန်း9000ကတော့ဒါလေးတစ်ခုနဲ့တန်နေပါမယ်နော်ဒါလေးတစ်ခုနဲ့တန်နေပါမယ်နော်ဒါလေးပါနော်တသိန်းနဲ့9000ယူပါနော် U17 မှာကလေးကတော့တသိန်း9000ပါရှင်မမတို့ရေကြက်တမလို့မလာပြပါနော်ဒါလေးခါးနဲ့ပရေလေးရော့ခေါင်းနဲ့ဖလုံးနဲ့ခေါင်းနဲ့ဖလုံးနဲ့ခါးတိလိုက်ရညာစိမ့်လေးပြလိုက်လေငါမမ9000ဝယ်ပေးလိုက်9000ဝယ်ပေးလိုက်တော့တစ်ဆက်ကို
25คนน่ะตองตะสักโก4ตองยောက်น่ะเลย25คนน่ะตองเอ้ยเอ้ยเอ้ยตะสักโก5ตองตะสักโก4ตองตะสักโก4ตองตะสักโก5ตองจีนเนี่ยเดี๋ยวน่ะ6รูปเปียว6รูปเปียว6จีนเนี่ยเอ้ยเปียววางตาเลยอ่ะยะเลยเอ้ยชิมเยอะ9ตองจม้า9ตองไปเลยมะไม่เปียวแล้ว9ตองสอจม้า9ตองไปเลยอ๋อไม่ติดเลย25คนน่ะตองแล้ว9ตองซี้ตองไม่ซี้เลยกูจม้า9ตองตั้งไปเลยจ้ะซี้ตองไม่ซี้เลยกู9ตองตั้งไปเลยจ้ะลูกช้า เนี่ยเต็งเลยหมูก็เนี่ยตาเอาใส่กะเลบาရှင်โจริยาเปรซอรี95ฟิลีมาตะสะสะลงมาเลยตองตางเวปูซุบะสะสะเนี่ยก้าเวก้ายาวโชคละเวนะเลยจงโชคอยู่เวก้าเวก้ายาวก้าเวก้ายาวชิมารีก้าเวก้ายาวแล้วว่าแต่ปูซุบะสะสะเนี่ยเยอะสะสะเอ้ยอะไรเนี่ยเลยอะไรเวกูไม่ได้ทําเลยตาเลไม่เอาเลย ตาลิบ่แล้วเลยตาลิอ่ะตะยอมแม่ตะเปียหมูตาลิบ่แล้วเลยชะตาโอเคซะลิญโยเลยตองตองยะล่ะชะชะอะหลุเปียวแกซะลิญโยลอกะลิตองตองเนี่ยอยู่บาရှင်มาดูยิซะลิญโยลอกะลิตอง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 ยะลอกะอันนี้ญาติโยนั้นเพิ่นลิตองตองยะดอนยะลิตองตองแกซะลิญโยลอกะลิตองตองเนี่ยอยู่บาซะลิญโยกะลิตองตองเนี่ยอยู่บาရှင်อยู่ตองตองมาရှင်ตูก็ไหนไปไปนี่บาตองตองอยู่บาอยู่ตองตองมาตอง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 อ๋อเปียไม่ได้ตองตองยะไม่ใจจ่อกว่ายะทีอ่ะฮัน
ไอ้ต้องต้องยาละมะมะมาไอ้ต้องต้องยาได้ด้วยเออชิเสียละต้องต้องยาไล่ตัวมะมะเยฮั่นเจ๋งนี่แหบรูดามาสีนาก้าวน่ะเลยลุลุบได้ไล่ตาต้องต้องดีไซน์นี่ยาละไล่ได้ต้องต้องนี่หิบาชิไล่มาจีนถ่าเวจีนนี่ยามะมะตอๆๆๆเวไล่ต่อลุตลอดจาเลยต้องต้องนี่หิบาเนาะมะมะเยဒီမှာပါဒီမှာတော့ဘလူးတုတ်ပတ်လေးများစိမ့်လေးဘလူးတုတ်ပတ်လေးများစိမ့်လေးနဲ့လေးတုံးတောင်းနဲ့ဆင်းရတာတအားလာတာနော်ရိုးရရတဲ့လေးတွေငွေတွေနီးတွေဥလို့ရတယ်ကွာဒီအမြင်စားတုံးတောင်းနဲ့ရောင်းပေးပါမယ်နော်ကိုမတို့တုံးတောင်းများကြောဒီရညစိမ့်ပါလေမောင်လေးနေပြီးလိုက်လားတွတ်တယ်နော်ဒါဘယ်လောက်လဲမောင်လေးရေသတိမဲ့ပြီးလိုက်တော့အလေးဘယ်လောက်လဲများစိမ့်လေးအဲ့မှာခါနဲ့လေးမော်လေးနဲ့ငါတောင်းရောင်းလေးတော့ငါမောင်လေးငါတောင်းငါတောင်းရောင်းလေးတော့ငါတောင်းငါတောင်းตาลีนี่งาตายมั้ยฮะเลียเจ้าตะมวยมวยไปได้อ่ะเลียเจ้าตะมวยมวยไปได้มาบุญเนี่ยงาตาเนี่ยโดเลยแลเลยมาพี่อ่ะเนี่ยซีลีงาตองยันล่ะดิมามาขนาดละลาไปป่าวงาไม่ได้ละเลยเว้ยนอกต่อสิโอเคตาลีงาตองอยู่ป่าว only one ไม่ได้ละได้เนี่ยซิงลียกดีอ่ะคันซอลี25ชุชินตองลี YouTube fight only one ดาลีเนี่ย only one เนาะมาเนาะดาลีเนี่ยဒါလေးလေ only one မဲ့နော်25တယောက်ပဲရတာမှာ25ရလိုက်လားအေးဝင်မလာနေပြီးတော့ရှူ25ပါရှင်ခရင်ဆွဲလေးပါနော်အမတ်တလေးပါသူကလေရိုးတရားပိနေလေးပါနော်ဒီ25ပါဒီဖိုက်ပါရှင်နော်ရှူ25 25မလေးချက်စရာလေးပါကျိုးလေးရောဒီခဏလေးနော်ပြန်လာခဲ့မယ်နော်โอเคချက်မယ်လားဒါနဲ့လေးကြီးဆန်ဖွေးချက်မယ်မယ်ဘုံလေးဒါကဲဒီခရင်ဆွဲ2000ရမလား2000ကြီးဆန်ချက်မယ်ခရင်ဆွဲလုံးကျော်လေးရိုးတရားဆက်ပိနေနဲ့ထွက်မယ်နော်လောပန်းတို့ရေဒါလေးဥသူယူပါရှင်တယောက်ဖေးရမယ်နော်2000ပါရှင်ဒါလေးကြာရင် YouTube 2000ဥသူယူပါဒါလေးကြာရင် YouTube 2000ပါယိုရီယာပြိနေလေးနဲ့ထွက်ပါမယ်ရှင်ဒါလေးရဒါလေးကြာရင် YouTube 2000ပါရှင်ခရမ်းဆွဲလေးနော်ခရမ်းဆွဲလေးကြာရင်2000ပါ2000မကြာရင်ကြောထားပေးမယ်ပေးနောက်တယောက်ဟော YouTube ရဲ့လောပန်းကြီးကိဝက်ထည့်ပေးလိုက်ပါမယ်ရှင်တယောက်ဖေးရမယ်နော်ရော့နှစ်ကွင်းကြီးစန်းနှစ်ကွင်းတော့2000ကွင်းနှစ်ကွင်းကိုလော့3000ခွဲ2ခွင်းကိုလော့3000ခွဲလောပန်းတော့ရိုးရရဆက်ပိနေနဲ့ထွက်မယ်နော်ဒါလေးကြာရင်3000ခွဲ2ခွင်းနဲ့တန်းသွားနေနေ3000သွားနေနေကွာလာမပြောနဲ့ဒါလက်တိုင်းစက်ခွန်2ခွင်းရလက်တိုင်းစက်ခွန်2ခွင်းစက်ခွန်2ခွင်းဒါလေး3000ခွဲညာလေးနဲ့ခါနဲ့လေးနဲ့3000ခွဲပါရှင့်3000ခွဲလောပန်းကြီးကိဝက်โอเคကျန်တယ်ကျန်တယ်ကျန်မရကျန်ကုန်ပြီတော့ဒါတော့လောက်ပါတယ်3ခွင်းဘလောက်လဲအိုပဲလေးတွေ3ခွင်းကို3ခွင်းကိုဟုတ်လား5000 3ခွင်း5000ထားလိုက်တော့အိုပဲလေးတွေ9ဒုပိုက်ထဲနဲ့ထားမယ်လောပန်းကြီးဦးသူယူပါရှင်တယောက်ဖက်ရမယ်နော်အိုပဲလေးတွေပါရှင်မဲဒီအားတော့ဒါတော့တခွင်းတော့3000ရောင်းလို့ရတယ်နော်လောပန်းတို့အပြောမဟုတ်ဘူးဒါလေး9ဒုပိုက်ထဲနဲ့3ခွင်း5000ဦးသူယူပါရှင်ဦးသူယူပါအိုပဲလေးတွေနော်ဒါလေးဆိုတခွင်းနဲ့ယူဖိုက်ရโอเคမမလို့စစ်ခဲပေးလိုက်ပဲမမရေโอเค4ခွင်းဘယ်လောက်လဲဟဲ့အောင်ပြောလေးကွင်းကိုမရတော့အဲအဲခုံတောင်းနာတသိမ်းမပြောခုံတောင်းနာ6000လေးကွင်းသူရောက်နေ
Yuri asap ni nenek kami. Nanti awak payah me. Udu yu tu yang cijau ni ni. Mungkin tu yang cijau jualai tu ngalak ulam ti ni. Ni lah awak mahu. Dah lekuin aku cakap tang lo bani. Lekuin aku cakap tang. Udu yu apa sih? Awak payah me. Lekuin aku cakap tang. Lekuin cakap OK. Lo bani kira. Ya bi. Niu niu niu. Dia kelap he. Cime. Dah belau tu. Kali yang ada, kali nanti, kali dong, nanti lomni ni. Udu you dia apa ya, me? Lepas ni selingwa lesu le nanti. Kali nanti selingwa lesu le, kali cai nanti macam. Nacah, nacah. Ini dikuat deh. Kali udu you non nanti macam, non nanti macam dia apa ya, me? Non udu you macam, kali macam cai cuci apa ya? Okay. Dah dia, dah mati macam dia tu, kita dia gong song mi. 嗯，要个来是不？东坤，哎，东坤，来，哎，东坤，来嘛，拉么改呢？俺你老了么？哇，再看下没？哎，东坤要来当，我都以为是某个你拉来的，那你就白天来穿没？哎，那么拉么改呢？俺你老了么？哇，再看下没？哎，东坤要来当，我都以为是某个你拉来的，那单位里的，这爸爸的先，那你就白天来穿没？那里，东坤来当，拉么叫呢？没呀呀呀，下一顿还来得拉车，没呀也拉么车呢？ 东坤来当，某个你拉来喏，那就白天来穿吧，没事。他来的家人，东坤来当嘛些，没家人叫他别没那老板喏，单单来吧些。哦，东坤来当。没有个东家呢，个东个东，要东坤来当，没家人叫。OK。个东，喊声老嘞。哦，来别别，来别牙当啦。个东，来么说呢？俺那个你老来某喏，嘿。哦耶，来搞那说呀。他来牙当，来不喊声来喏，那就老没修了。 这就危险了，别，这就，哎，先生，这就危险，哎，先生，我帮马太安排。别，那就，那就过当有，要，那就老板喏，那就过当，咱那要，那就过当来点喏，老板喏，你们喏，看那行情来点，第二回呀，们喏，肯定第二回呀，们喏，你老了，看那你说哪道嘛？ 大理站都来多了，大理路老板喏，大理那就过道，大理站过道嘛，现在就喏，来边喏，行情来边吧，现在大理啊喏，过道嘛，过道嘛，站交边嘛喏，老板喏喏，你们喏，哎呀，电话比过道，大理过道嘛，站交边 ，OK， 交大边，老嘞，那酷，好了啦，抛出点嘞，你当他嘞。 雷当，抛出的哦。雷当他来着，他的压力也，他的压力也，看那里也在，那送我雷当，这中间有人那当快，老板那里呢？这中间有人那当快，那送龙云雷当嘛些？这中间有人那当快，那送龙云雷当嘛，老板那里抛出的那他们那有点啥不灵的嘛些？他的家也蛮那个比王些，雷当嘛些，那送龙我雷当。哦，咱们这。哦，我咱们家家有啷们的老板呢？ 老板，侬现在送了我雷刀马线，这中间从那当官喏，没家人交给没有，我在片里的。哦，我在片里。OK，我在片里的，哪个？等等，你查没？本来官侬，超官，忙嘞，超官不老多。啊，我等你。他等你没在乎，我在片里的，我都用超官，我拿刀。啊，没有嘞。先生，等你来，那么说呢咯，拖嘛的，嗯，拖嘛。 哦，就别的，哎，搿个搿个，敲棍欧在片里的，那你就白天来穿呗，先。哦，亚比，亚亚，讲起来亚亚，好。亚比亚比亚比。欧在片里的吧，先，大里的阿棍要敲刀喏，欧在片里的，那你就快，一节爸爸来先。敲棍。哦，好嘞，敲棍欧阿棍，老板侬欧在片喏。 某个欧在片里吧，先，一节爸爸的喏，一节爸爸的先，大里的超棍欧阿当，嘿，空一漏呢，好个，他来着，空一漏呢，欧在片里的家人超棍欧阿当嘛，妈妈都耶，超棍阿当喏，哎哎，来呀，家里来了，要不然呢，来里的几下啦，身边啦先，还爱别帮先。 来你的鸡鸭啦，身边啦，还爱别帮我先。可哪来呀？叫我啦，身边啦没得，还爱别帮我，还爱别帮我先，还爱。好，好给吧先。
ဟိုင်းမှာလိုင်းကောင်းပါတယ်အဲ့ဆိုအဲ့ဆိုရင်6ခွင့်5တောင်းမကြရင်ကြုံမယ်ရော့ရော့ဒီ14ရောင်းမယ်ရော့14ရောင်း3ခွင့်ထဲမှာအော်ဘယ်ဆိုလဲ14ရောင်းပါတယ်ဒါလေးမဟုတ်လေနီလာ24နီဟုတ်လားဒါလေးကြည့်ရင်5တောင်းကြီးဆန်ထားလိုက်တော့ဟဲ5တောင်းပလင်းမြရာနေလေဟုတ်တယ်လေတည့်ရလေဟုတ်တော့5တောင်းဤပြတစ်ဆက်တယောက်ခွဲရမယ်နော်ဒါလေးကတယောက်ခွဲရှိပါတော့ရှင်14ပဲရှိတော့တယ်ဒါလေးကြည့်ရင်5တောင်းပါအဲဟုတ်ပြီပြန်မလို့ဟမ်ဟုတ်ပြန်ပြန်နော်ဟမ်အဲသူဆိုင်ငယ်မရှိဘူးဆိုင်ငယ်ပါဟာတဲ့ငါရဲ့လောပန်းကြီးကြီးဝဲဟုတ်ခဲ့ပါရှင့်ငါတောင်းဒါလေးတွေကတကွင်းဘလောက်တော့တကွင်းနေအဲတကွင်းကတောင်းတောင်းဘွဲရောင်းနေတာတကွင်းဟိုလားတကွင်းဟိုမရောင်းရလို့နှစ်ယောက်ညစ်တော့တော့ပဲအထို့တောင်းဝင်ငါတောင်းကြားဝဲဟုတ်တယ်လေကြားခုလို့ရမှာတော့ဟေးနေနေလော်စဲလေးဘာရင်ပောက်တော့ကွာဆေးသွားတော့ချီကြားဝဲလေးတွေပါရှင့်92ဘိုက်ထန်နဲ့ထွက်မယ်နော်ဒါလေးတွေအကြက်ပါပါတယ်ရှင့်တောင်းဝင်ငါတောင်းသုံးခွင့်၅တောင်းပါရှင့်မိုးပုတ်မြကြားဝိလေးတွေပါနော်မိုးပုတ်မြလေးတွေပါရှင့်ဒါလေးကြိုက်ရင်သုံးခွင့်ကို၅တောင်းပါလောပန်းကြီးတို့ဒါတရက်ဖက်ရမယ်နော်တရက်ဖက်ရပါမယ်ရှင့်သုံးခွင့်၅တောင်းမကြိုက်ရင်ကြုံမယ်ရော့ကတော့ဟုတ်ခွင့်ငါလက်ထက်3ခုတောင်ဖြစ်နေပြီ Oh my god ရော့နာခဏချတာမယ်ပြန်ကောက်မယ်ခဏလေးပြန်ကောက်ဝင်မယ်သုံးခွင့်ဘယ်လောက်တော့သုံးခွင့်ကိုတသိန်း3ခွင့်5တောင်းလား5တောင်းမရပါဘူး။ဟိုမာလေးအကိတ်ကြီးချေမိုးနာ။ဂရေမိုးချေမိုးနေပါပဲ။ဟိုမာလေး3ခွင့်5တောင်း။ဖျန်းဆွဲတစ်ခွင့်ပါမယ်။ခါနဲ့2ခွင့်ပါမှာမရှင်။ရိုးရရဆက်ပြင်းနေနဲ့ထွက်မယ်နော်လောပန်းတို့။ဒါလေးကြာရင်3ခွင့်အကိတ်ကြီးနော်3ခွင့်အိုးလက်တိုင်းရတော့လက်တိုင်းက20 19 20 56 10 ဩ20ရတစ်ခွင့်မဲ့ပါမယ်နော်လောပန်းတို့။သုံးခွင့်ရော၅တောင်းပါရှင်ဒါလေးတဏ္ဍာလေးယူနော်တယောက်ဖေးရပါမယ်ရှင်သုံးခွင့်၅တောင်းအိုးဘက်အမဲပြရဲ့အိုးဘက်အမဲပါလားပါတယ်ဒါလေးကြိုက်ရင်သုံးခွင့်၅တောင်းပါရှင်အိုးဘက်ပြပေးပါမယ်ဟုတ်ကဲ့ပါရှင်မန်ရှင်လေးပြပေးမယ်နော်သုံးခွင့်၅တောင်းမကြိုက်ရင်ကြုံမယ်နော်ဘလက်အိုးဘက်ဘလက်အိုးဘက်ဟဲ့နေရလဲဇွတ်တို့ကြည့်ပါလားကောက်ထည့်ထားပြီဇွတ်တို့ကြည့်ပါအမအိုးဘက်အမကလည်းလောထားလိုက်မယ်ဇွတ်တို့ကြည့်မမဒါလေးရောရှိရနော်ဒါလေးကြိုက်မလားမသိဘူးနော်မမအိုးဘက်အမဲကဒါလေးကဘလောက်တော့မမရေဒါလေးကြိုက်မလားမသိဘူးနော်။အိုပေကလောလောဆယ်ဒါပဲရှိရရှင်။ဒါလေးကြိုက်နေတောင်းပဲယူလိုက်မမတို့ရေ။ပယ်ကြီးပဲနှစ်ခွဲ။မမဒီမဲ့နော်။အိုပေကမိုးရေစကဆွဲသီးတင်ရမှာလေ။ရှိရသေးလား။ရှိရသေးလား။ဒီအိုင်ကိုထောက်ရခဏ။အော်ဒီပါမှုလေ။ဆမရပြောနေတော့။ဟုတ်ကဲ့ရှင်။အိုပေမဲကဒါလေးပဲရှိမှမမရေ။ဒါလေးကြိုက်လားဒါလေးကြိုက်ရင် YouTube နဲ့တောင်းပါရှင်။ပုံစံလေးကတော့မိုးရေစက်လေးမမ။ဒါလည်းဥပယ်မရ။အေးဟန်ချင်းပါတယ်ဥပယ်ကတော့ဒါလေးမကြိုက်ရင်ကြော်ထားပေးမယ်ရော့။ပေးကြောက်ကြည့်မင်း။ဒါလည်းကြောက်။ဒါဘယ်လောက်တော့။ဒါလေးက4000လား။ 92 ဘိုက်ထဲလေးနဲ့ဒါလေးဥပယ်မဲလေးက4000ယူပါမမရေလောလောဆယ်တော့ဒါဟန်ချင်းလေးရှိမယ်ဆွဆွလဲဆွလေးရှိမယ်နော်။ဒီဟန်ချင်းလေးကြိုက်ရင်လည်း4000ပါရှင့်။9ခွင့်တောင်ပါရနော်ဥပယ်မဲလေး။5000ပေးပါမမ။မင်းတို့မမ4000ပါရှင့်။ထားလိုက်တော့။မလာမဆိုရင်ဒီလိုရေးပေးလိုက်ပါဦး။ဟုတ်ကြပါ။ဟိုကငုံနာနာ။ငါမသိပါဘူး။လေးတောင်းမမဒီမဲ့တော့ဥပယ်မဲလေးပြပေးထားပါတယ်ရော့။လိုက်ပါတော့ပြောပါတော့။ဒီတော့ပြီ။ဟောယူလေးရဲ့မမရေဟုတ်ကဲ့ပါ။အပြောလေကွာမန်းရှင်းရေးတက်တာ။ဟောရေလေးတောင်းမမထည့်ပေးလိုက်ပါမယ်ရှင့်။လည်းလုတ်ခွဲပါလိမ့်။ဒါလေးတွေဘယ်လောက်လဲ။အဲ့ဒါလေးရလား။တသိန်း။မင်းတသိန်းရအာကြီးနဲ့။ရန်ရန်ယူရဲ့ပါအဲ့တော့တောင်းခွဲ3000 3000 4000 5000 5000ကြာလာ5000ကြာ4000ထားလိုက်တော့92ဘိုက်ထဲလေးနဲ့ထွက်မယ်နော်ခင်းအစွဲလေးတွေပါရှင့်ဒါလေးတွေကြာရင်4000 4ခွင့်ကို4000အဲတခွင့်မှာ1000ပဲကြာတော့တယ်ဒီမှာတော့ဒါလေးကဒီ2ခွင့်ကတခွင့်ကို1000ခွင့်ရောင်းပါတယ်ရှင့်ဒါလေးက1000စီပါရှင့်ဒါလေးက1000ခွင့်ဆို4ခွင့်တော့ကို4000ယူပါ1000လုံးနဲ့ပေးလိုက်တယ်နော်မမကြီးဒီမှာတော့ပေကုန်လဲကြည့်အောင်နော်မမကြီး1000ခွင့်တန်းနဲ့1000တန်းနဲ့နော်4ခွင့်ကို4000ပါရှင့်မမကြီး92ဘိုက်ထဲလေးနဲ့ထွက်ပါမယ်ဒါလေးတွေကဒါလေးတွေကြိုက်ရင်4000ပါ4000ဥတုယူပါရှင့်4000မကြိုက်ရင်ကြော်ထားပြီမယ်နော်မမတို့မှန်းခဲ့ပါရှင့်ရော့တက်တက်လေးသွားပြီမယ်ယူရဲ့ပေးမမဟာမမဆက်ဟောင်းမယ်မမဒီခင်းဆွဲလေးယူလားမမရေဟုတ်ကဲ့ဟုတ်ကဲ့ကြားလိုက်ရတာဟုတ်လားအဲကြားလိုက်
ခုမှဓာတ်တက်လာ၄000သုံးခွင်းမလောက်တော့ကြီးဝဲယူလိုက်လားအင်းမမတက်ဘူးဟောဟုတ်လားအော်တက်ပြီလောပန်းကြီးကြီးဝဲတန်တယ်နော်ထပ်ပြီးလိုက်ပါမယ်ရှင်လောပန်းကြီးရေလောပန်းကြီး၄000တော့ရမ်းတန်တယ်အေးပလဲလေး3000ဘလောက်တော့3ခွင်း3000လား2000ခွဲရဲ့လောပန်းတို့ရော့ဟွာကုန်းတယ်ကိုယ်တိုင်အောင်ပေးရ3ခွင်းကို2000ခွဲပါရှင်ပလဲတွေအရန်ရှားနေရနော်လောပန်းတို့ရေများပြလိုက်တယ်မများတော့များတော့များများမစားရယူမယ်တဲ့မဟုတ်ဈေးတော့မပြရတော့မမရေဒီမယ်နော်မမတို့ရေပလဲလေး3ခွင်းကို2000ခွဲမကြိုက်ကြော်ထားပေးမယ်နော်3ခွင်း2000ခွဲထားလားဒါလေးကဘယ်လောက်တော့ဒါလေးကမမဒါလေးက3000ခွဲပါရှင်ဒါလေးကလော့ဆိုရင်3ခွင်းလော့ဆိုရင် 9000 ရဲ့မမရေမမရေ3ခွင်းလော့ဆိုရင် 9000 ရဲ့တခွင်းချင်းယူရင်ဒါက3000ခွဲဟိုက2000ခွဲဒါက2000မမရေတခွင်းချင်းဆိုရင် 3000 ခွဲ 2000 ခွဲ 2000 မမရေတခွင်းချင်းဆိုရင်3ခွင်းလုံးယူရင် 9000ညရည်နော်ရိုးရရဆက်ပြီးနည်းနည်းထုတ်ပါမယ်ရှင်။အေးကြည့်ပြပါခွန်ယူရဟုတ်ကဲ့ပါမမရေ။ကြော်ဒါနေတက်တဲ့တာနေတော့။ဟွာပေါက်ဆက်နေအတိုင်းထိုင်နေမှာလား။အေးလို့ရွေးနေရ။အေးခုမှရွေးတော့ဓာတ်တူရ။ဟာမပြောတော့။သုံးခွင်းဘလောက်တော့။ဂျိုးသားမယ်။သုံးရရ2000ခွဲ။2000ခွဲကြီးဆန်းချစ်တယ်4000ထားလိုက်တော့။မလားချစ်ချစ်ကြီးဆန်းချစ်တယ်လေထားလိုက်တော့။4000လောက်လောက်ပါ။ကြီးစားရင်4000ချစ်တဲ့အရန်အဘွားရော့4000လောပန်းတို့ရေယူပါရှင့်3ခွင်း4000မှာချေရင်နော်တယောက်ခွဲရပဲမှာတယောက်ခွဲရမယ်ရှင့်လောပန်းကြီးကွက်ရောက်ပါရင်โอเคတန်တန်လေးဘီတော်ရောယူကြဖခင်ရေချောင်းလားဟောဒီမဲ့လေဩအင်မြင်မှုတူကလည်းမန်ဩမန်တော်ပြီတော့မီးလို့ဟုတ်ကောချမ်းမှာချာရောကိုတော့ချာရောကိုတော့မဲအော်ဖြစ်သွားပြီအေးမှထမတာနှစ်ခုကဘယ်လောက်တော့ဒါလေးကဟန်ချင်းလေးတွေတစ်ပိတ်နှစ်ကောင်ဟဲ့ဘလို့ ਈ တော့လုပ်ပြီးလိုက်ရအောင်လေအစ်စင်ဝင်အေးရောโอเคငိုက်သွားတာဟဲ့တော့ငိုက်ပါလေဟမ်ဩနှစ်ခုက6000လားဟုတ်လားဒါလေးကချက်စီလေးရယ်ချက်စီလေးက9ဝင်ပါပါမယ်ရှင်ခရမ်းဆွဲလေးက9ဝင်ပါမယ်နှစ်ကျိုးလုံးမှာ6000မှာနှစ်အေးအစ်စင်ဝင်ရပြေးတော့မှာမအဲ့ရချောင်းလေးရအမပြင်းဩနှစ်ခုကို6000မှာရှင်လောပန်းတို့ရေနော်ဟန်ချင်းလေးတွေပါရှင်ဟန်ချင်းလေးတွေနှစ်ခုကို6000မှာဟဲ့အဲ့လိုရောင်းနေချက်စီလေးက9ဝင်ပါမယ်နော်ခရမ်းဆွဲလေးက9ဝင်ပါမယ်ရှင်ချက်စီတဲ့ယူချက်စီရဲ့ယူချက်စီဆိုရင်3000ပေါ့အဲ့ဆိုရင်မမချက်စီလေးက3000ထည့်ပေးလိုက်ပါမယ်ရှင်မမရေတတိโอเคပါမမရေတတိโอเคပါရှင်မမရေထည့်ပေးလိုက်မယ်နော်တတိโอเคပြခဲ့ပေးပါမမရေနှစ်ခုကဘယ်လောက်လဲကြီးစမ်းရေနှစ်ခုနှစ်သိန်းအဲနောက်ခုနှစ်သိန်းရအာကြီးနကက်ဗရမြဟုတ်ကဲ့တီလေးပြပေးမယ်နော်တီလေးရေမစိမ့်ယူရရှိသေးလားရှိသေးရဟုတ်ကဲ့ထည့်ပေးလိုက်ပါမယ်ရှင်မမရေမမဆာလာမွေနောက်ထပ်တကြိုးထည့်ပေးလိုက်ပါမယ်ရှင်နီလာလက်ကောက်ရှော့ပေးပါရဲ့လောပန်းကြီးကီဝက်ကရှော့ပေးမလားဒါလေးကနှစ်ခုကို4000ဝယ်ရမလားကြီးစမ်းဟဲ့5000လောက်ပါနီကက်တိကက်တိဟုတ်သားရဲ့ကြီးစမ်းထားလိုက်တော့ကွာဒါလေးတယောက်ဖွဲရပါမယ်ရှင်ဒါလေးနှစ်ခုနော်အကိတ်ကြီးရေနော်ခုနှစ်ကလက်ရှစ်ကလက်ပါရှိပါရဲ့ရှင်ဒါလေးအာဖရိကဆွဲသီးလေးကျိုးလေးပါထည့်ပေးမယ်နှစ်ခုကို4000ခွဲတစ်ခုချင်းယူရင်2000ခွဲပါရှင်ငကတ်ထင်လို့ပါ誒ဩငကတ်မဟုတ်ဘူးမဟုတ်ပါတီလေးအာဆွဲသီးဆွဲသီးတီလေးရေဆွဲသီးဒါဆွဲသီးပါတီလေးရေဒါလေးတစ်ခုချင်းယူရင်2000ခွဲပါရှင်နှစ်ခုလုံးဆိုရင်4000ခွဲလောပန်းတို့ရေ9 to 5ထည့်လေးနဲ့ထွက်မယ်နော်အလုံးကြီးကွာနီလာလည်းကောက်လျှော်အောင်ရဲ့လောက်ထားပြီမာဒါလေးမကြိုက်ကြော်ထားပြီမနော်လောပန်းတို့4000ခွဲဟမ်လောပန်းကြီးကွာအယောအဆောရှော့ပေးလိုက်မယ်ရဲ့35နဲ့โอเคမန်းခဲ့ပြီလောပန်းကြီးကွာရေ35လောပန်းကြီးမို့လို့ပေးရလောပန်းကြီးမို့လို့ပေးရ1 4 6 8 9ခွင့်တောင်ပါတယ်လောပန်းကြီးကွာ35မန်းခဲ့ပြီပါရှင့်လောပန်းကြီးကွာ35နဲ့ထည့်ပေးလိုက်မယ်နော်လောပန်းကြီးကမနက်ကလည်း2ခွင့်ယူထားသေးလို့ပါမနက်ကလည်းโอเคอ่ะแม่เซฟนี่นะเด้ๆเด้ๆบ่บ่เกลือไม่ได้อะนี่บ้านละไปไล่เลยลูกบ้านบ้านหยังแม่แม่นีลาดิจิเป้งาแล้วล้อเผ็ดเป็ดมาแล้วคุยเนี่ยเอาแล้วแม่เนี่ยจิซ่าใต้มาไล่เดี๋ยวบอกให้เนี่ยนีลาเนี่ยเท่าไหร่6กวิน6กวินเท่าไหร่เนี่ย6กวินเท่าไหร่
ลามโยเนี่ย6กุ้ง9ตองทาไล่ดอกลงจ่อมีลาเด้นีลาเด้6กุ้ง9ตองโลบ้านนี่ด้วยเนาะ9ทุบไปแค่เน่ถั่วมะเนาะละกะละต้ายอัจฉะบาบาเลยရှင်ดาเล6กุ้ง9ตองโมกุ้งนีลาอีเนาะโลบ้านเนาะอีมะเนาะရှင်ปะงาละกูลาไม่ไก่เน่ละแม่ရှင်ปะลีดิบาရှင်โลบ้านนี่ด้วยเนาะရှင်ปะลีดิบาရှင်อีมะเนาะอยันลาดอเลยရှင်ปะลีดิบาดาตะนันเลย้องไปชาย้องไปทาบาရှင်6กุ้ง9ตองโลบ้านนี่ตะกุ้งมาตะตองคว่ำเราไม่จ้าดอกอูเนาะดาลีอ่ะเล็ดส่องทาไล่ดอกดาลีอ่ะเล็ดส่องส่วนนี้แม้ลบ้านนี่เลย5กุ้งโห9ตองมาบ่มาไม่ตันไม่จ่าอูเนาะลบ้านนี่ไม่ตันบ่มาไม่จ่าอูจ้ะไม่ตันมาก็วนแล้ว6กุ้ง9ตองบ่มาไม่จ่าบ่มุชิลบ้านนี่เลยตันแน่เนาะอคุงวยซินเนี่ยสู้ตูรกงเนเนี่ยตะกุ้งโห1000 2000แม้ลอซินมาแล้วจำมาดีโลลอซินมาจำมา5000 5000แม้ย่อคุณน่ะต้องเลยมาเต้นนะคุณนี่ดิมาดีนะคู่ปะเลยค่ะเต้นเอาไปเลยจ้ะละจ้ะไปเลยชี้ซ่าไม่หลอกตรงดาเท่าไหร่เนี่ยแหละ300ล่ะเอ้300 300 300 300 5ตองเฮ้300 5ตองแต่อู้เว้ยย่าแม้ลบ้านน้อยตันดูเว้ยตะคุ้ยย่าเลยย่าเลยง่าแหละอะหลอเว้ยแม่มามาอามันชีนาชูพูดไปเลยนะเดี๋ยวเอาไปย่าแม่เนาะโลบ้านนี่ด้วยคู่ใหญ่ပြောပါရှင်เจซุอ่ะมะม่าเยบะซูอ่ะแล้วไม่รู้ป่าวดาลีอ่ะ5ตองมาရှင်300 5ตองแต่อู้ไปย่าတော့มั้ยดาลี5ตองมาโลบ้านน้อยเนาะญาญันเลปะเลญันเลเนี่ยပါရှင်ไม่จ่ายจ่อท้าไปมั้ยเนาะ5ตองมา300 5ตองเดี๋ยวเอาไปย่าแม่เนาะมันရှင်ไม่ရှိတော့လို့ပါရှင်300 5ตองนี่นักคู่ก็ป่ะล่ะโหดาลีอ่ะเอ๊ะบาบลูผิดเนาะอุ้มมะเลย่อတော့ထိုင်ရောက်မယ်ရောက်ပါပါရောက်အဲ့ဒါနည်းနည်းညားပါရဲ့လေဒါဘလောက်တော့ရှင်ဘယ်ဝါမှာရှိပါ့မလဲ7000လားဆွဲသေးလေး7000နှစ်ခုကို7000မှာရှင်တန်တန်လေးရောင်းပေးထိုင်နော်ဆွဲသေး9 to 5 9 to 5ထဲနဲ့ထွက်မယ်နော်ဒါလေးတွေကခင်ဆွဲနည်းမနည်းအောင်မှာတလုံး9000နဲ့ရအောင်အာမကြီးစီသွားရအောင်ပေါ့မလုံးမစီလာပြမရအောင်7000ဆိုမရအောင်နှစ်ခု7000မှာရှင်ဒါလေးတလုံးမှာ4000ပဲကြာတော့မယ်နော်လောပန်းတို့ရင်နှစ်ခု7000မကြိုက်ရင်ကြောမယ်နော်တွတ်တက်လေးသားမယ်7000လေးဘယ်လောက်လဲခဏမြားကြောက်ဝဲဘယ်လောက်လဲရဲ့မြားကြောက်ဝဲကအမအမအမရှင်းရှင်းရှင်းဒါဘယ်လောက်တော့ငွေတဲ့နေဘောပါတယ်ဟွန်းမသိပဲနဲ့မြားဟုတ်ပြပေးပါမယ်ရှင်ညီမရေရဲ့အမရဲ့ပစ္စည်းပို့လိုက်ပြီလားရဲ့ဟုတ်ကဲ့ပါမမမီရေကလေးတွေမေးမှာပါတော့မစင်ညာမှာမေးပေးပါရှင်ကလေးတွေပြောလိုက်ပါမယ်ဒါလေးဘယ်လောက်လဲစပင်နဲ့ဆွဲသီးလေးက4000လားကတော့ဘာဖြစ်တာတော့ဆွဲကြိုးလေးထပ်ပေး4000ပါရှင်စပင်နဲ့ဆွဲသီးလေးဒါလေးကြာရင်ယူလေးသားအထက်ဘိုးပဲရှိတော့တော့မမတို့ရေသူတို့တွေလေအခုဆိုရင်တော့ဘယ်လိုပြောမလို့ငွေဘော်လေးတွေရောင်းကြတာဘာမှမကြံဘူးရဲ့ဒါလေးဒါလေးတွေ4000ပါရှင်စပင်နဲ့ရောင်းစုံလေးလုံးကြိုးလေးပါရှင်ဒါလေးယူလေးသားရဟုတ်ကဲ့မမရေထပ်ပေးလိုက်ပါမယ်โอเคနှစ်ခုဘယ်လောက်လဲကြီးစန်းနှစ်သိန်းခွဲပါနှစ်သိန်းခွဲအမလေးဟောင်းလောင်းလောင်းလော်စေးလေးလော်စေးမခံဟုတ်လားလော်စေး4000လားနှစ်ခုဂါးနဲ့လေးပါမယ်မြားလေးပါမယ်ယူလေးတောင်းဒါမြားလဲစုကဈေးရနေသိလားတော့မေးတော့မတ်လည်းမသိဘူးပြပြလာရခုံးစံနေဘာဆိုလားဖတ်ပြောတော့ဘောတန်လာတယ်ว่าจောက်ปยกมาแล้วเบนเนาะปยกมามะม่าจောက်ปยกทาวเนาะจောက်ก้วยน่ะล่ะจောက်ก้วยน่ะล่ะจောက်ก้วยน่ะล่ะมะม่าก็ปุดีกวินนี่โดပြောနေတာจောက်ปยกมาหมดนครก็4ตองมาရှင်ไม่จ่ายจ่อไปมั้ยเนาะยอกโอเคมาแล้วเลยปิ๊วอ๋อมาตะเลละนคร3คู่บะลောက်แหละ3คู่ก็อะล่ะ8ตองไปไล่တော့จောက်ก้วยล่ะอ่าอะสุคนน่ะ3คู่3คู่3คู่4000คว่ล่ะจูลี่ก็แทบไปนี่แม้3คู่4000มาရှင်มะม่าတို့ยิ3คู่เอ4000คว่ล่ะ3คู่4000คว่บาရှင်จูลี่บาแทบไปมั้ยเนาะดาลี่ดิ9 to 5แท้เลเนี่ยถั่วบามั้ยရှင်ดาลี่จ่ายให้3คู่4000คว่บาไหนน่ะพะท่านช่วยดิอ่ะจอกก้วยเนี่ยล่ะอ๋อสปินเนี่ยซวยดิอ่ะจอกก้วยเนี่ยล่ะเปียนตะชาสิบเปียงมะลิสิบอย่างบ่มะก้วยอูล่ะ3คู่4000คว่โอ้มะม่าเยสเปนเนี่ยมันกวยอูเนาะลงจ้อสุดတော့အဲ့လိုအထက်ကအင်္ဂလိပ်ရှင်းလေးပါရနော်လောပန်းကြောက်စစ်စော်လေးအတွင်းထဲကအင်္ဂလိပ်ရှင်းလေးရောပါပါတယ်ရှင်မကွဲပါဘူးရှင်အဲ့လိုကတော့ဟုတ်မြဒီတလုံးလဲပြလိုက်ကတော့
ဒါလည်းနည်းနည်းဖြူးနေလို့တော့ဒီနေ့ကြောက်ကြောက်ကြောက်လေဒီတလုံးလေးလဲပေးလိုက်လေးပေးလိုက်မမလို့ပြောတာအဲ့လည်းဖြူးနေလို့ဟောโอเคဒီမလေးကွာဒါလည်းဖြူးနေလို့လောလောပိုင်းဒါလေးလဲပေးလိုက်မယ်နော်ဒါလည်းဖြူးနေတာအင်းတချမ်းဖြူးနေရောဒါလေး3ခုလေးတောင်းခွဲပါရှင့်မမလဲလဲပေးလိုက်တယ်နော်3ခုလေးတောင်းခွဲမကြိုက်ကြောက်မယ်ရောဟောပါလေးကတလဲပြပါအောင်သုံး3ခုလေးတောင်းခွဲအခုလဲပေးပါလားโอเคလဲပေးအလေးတွေကခါနဲ့တန်းခွင်โอเคရခါနဲ့တန်းခွင်လေးကဘယ်လောက်လဲကြီးစံတကွင်းရော6000မင်းရောရဲခင်နိုင်ဟင်ကင်မရာထဲမှာမလာဘူးကောတကွင်း1000လောက်ထားလိုက်တော့5ခွင်းရော50005ခွင်း5000တကွင်း1000ခွင်းရောင်းတာမို့လားထားလိုက်တော့5ခွင်း5000ဒါလေးက95ထဲနဲ့ထွက်မယ်နော်တရက်ဖယ်ပါကြီးစံလည်းချစ်တယ်ဒါလေး5ခွင်းရော5000ပါရှင့် 95 ထဲနဲ့ထွက်မယ်နော်လောပန်းတို့ခါနဲ့တန်းခွင်းလေးပါရှင့်5ခွင်းရော5000ပါ5ခွင်း5000ပါရှင့်တဲလေးတွေ5ခွင်း5000ပါဒါလေးကဃာနဲ့တန်းခွင်းလေးတွေပါရှင့်ဃာနဲ့တန်းခွင်းလေးတွေ5ခွင်းရော5000ပါမမတို့ရေအရန်တန်တယ်နော်ဖုန်းထဲမှာတိတ်မလာဘူးကောပြင်မာလာတယ်ဟောပြင်မာလာပါလေ5ခွင်းရော5000ပါရှင့်ဒါလေးမကြိုက်ကြော်ထားပေးမယ်နော်အိုးတော့တန်တော့ဟိုးတကွင်း1000တကွင်း1000လုံးပဲကြာတော့တယ်ဟောဟေးငါထိုင်တော့သူများရောင်းရယ်ငါနဲ့တုံးရှိတော့ရီးရီးခေါ်တော့ဘုံမှာငါလည်းကြိုးစားလိုက်ရငါဒီကနေငါရောင်းတော့ဒီမှာလက်ထဲလက်ပြည့်လို့ကွာအဲဆိုင်ပြည့်အင်းဘယ်လောက်တော့ငါယူရဲ့โอเคမလေးဘုရားသခင်ခင်ဟုတ်ကဲ့ပါမမစမိုင်းမွေထည့်ပေးလိုက်ပါမယ်ရှင်ငါခွင်းကို5000ထည့်ပေးလိုက်ပါမယ်အချက်ပါရင်တော့မမတစ်တိုင်းချက်ပါတယ်ဘယ်လောက်တော့300 2000ခွဲလားဟဲ့တရားစမိုင်း300 2000ခွဲညာလေးတွေပါရှင့်ရောင်းနေပါတမိရဲ့အေးပါအဲဘယ်သူကအတူရောင်းတာကြာတော့ကြီးစံမဟုတ်ဘူးလေပေးတာရေကြည့်ပါဦးခဏသေးတော်မရှိဘူးငွေလေးတွေပါရှင့်300 2000ခွဲယူပါရှင့်ဦးသူယူနော်တယောက်ခွဲရမယ်နော်လောပန်းတို့ပြောပြီးရောင်းမထားပါရဲ့ရှင့်ဘာလို့ဆိုတော့လောလောဆယ်လေးညီလောင်ကခဏလေးနားနေလို့ပါညီမလေးအောင်ဝင်ထိုင်ပေးရပါရှင့်300 ကို2000ခွဲယူပါရှင့်မမတို့ရေ300 2000ခွဲသေးပုံလေး300 2000ခွဲပါရှင့်အသေးပုံလေးနေနော် 300 2000ခွဲပါရှင့်မကြိုက်ကြော်ထားပြီမယ်ရော့သွက်သွက်လေးသွားမယ်ကနန်းလေးနဲ့မန့်ခဲ့ပြီနော်လောပန်းတို့ရေချက်စီလေးတွေချက်စီဟန်းချင်းလေးတွေကဘယ်လောက်တော့3500သူ့ဖိုက်လားဩပြီလောပန်းကြီးကွယ်3500သုံးကျိုးဩ3200ခွဲတယ်ဖိုက်ကြည့်တာတို့ခုနော်တော်လောပန်းကြီးကွယ်ထည့်ပေးလိုက်ပါမယ်ရှင့်300 2000ခွဲပေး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 ဩလောပန်းကြီးမထည့်ပေးလိုက်ပါပဲမိုင်းခါလာပြီရက်ဆက်လိုက်ချက်စီလေးချက်စီလေးချက်စီလေးတွေ3ချို5000မှာလောပန်းတို့ရေဥသူယူပါရှင့်3000ပါလေဥသူယူပါလောပန်းတို့ရေပေးလေစာရွက်ကအောက်ရှော့ရဲ့ဥသူယူပါရှင့်3ချို5000မှာချက်စီဟန်းချင်းလေးတွေပါရှင့်ချက်စီနော်တလင်းချင်းလေးတွေခေါ်ပါရေယူ9ရေဟုတ်ကဲ့ပါလောပန်းကြီးရေထည့်ပြလိုက်ပါမယ်ရှင့်ရရရ20လောက်20လောက်ဟိုအမစမိုင်းပုံလေးယူရောရှိတယ်ရှိတယ်ရှိလားရှင့်ပေးແນ່ນະສົ່ງລົງລີຍັງຍ້ານແລ້ວກໍໄດ້ມາເຊິ່ມມາຢ່າງຍ້ອນນະກະເລຈີຊັ້ນຖ້າໄລດອກເຊັດຊີເລ2ຄູ2000ຖ້າໄລດອກຈີຊັ້ນຖ້າໄລດຸໄວຖ່າຍເລນະໂມຍິນເຊັດເລບາຊິດາເລຖ້າເລຈາຍ YouTube 2000ມາຊິກະນັ້ນເລນະມັ້ງແກ່ໄປເນາະລໍບັ້ນໂຕຍີບາໂຊສໍຍິມາລີຍາເລຕັນຕັນເລຍີຊີ້ເພັດໄປຖ້າສໍຍິມາລີຍາມັ້ງຊິຫນ້າຈາໃນຄາຈໍດໍເລຍິມາລີຍາເລບຽຖ້າເປລູຖ້າເປຍາມາບໍ່ຕີລູບາຊິດາລີຍາອຈເລບາບາຊິດາລີຍາ YouTube 2000ມາລໍບັ້ນຍີ2000ມາຊິ2ຄູ2000ມາຕະຄູມາຕະຄູຈင်းສໍຍິ1000ກວ່າບາຊິ2ຄູ2000ມາတခုပဲဥစ္စာခဏနေရချက်စီကိုပြောနေဩချက်စီကိုတခုပဲယူပါရဲ့အော်ဟုတ်ကဲ့ပါမမရေမမအဲ့ဆိုတူးတယ်အဲ့ဒါအဲ့တော့မမဒါလေးထည့်ပြလိုက်မယ်ရှင့်ယူတူးရဲ့ဟဲ့မမရေတယောက်ဖဲရတော့ပါမယ်နော်တယောက်ဖဲရပါတော့မယ်ရှင့်တယောက်ဖဲရပါတော့မယ်ဒီကဘာလေးယူရလဲမသိပြပေးတာမရွေးခိုင်းတာလေခုနကဒီတက်ဘာလို့ယူလဲမမစမိုင်းမမစမိုင်းမုံရေပဲဥစ္စာလေးယူမအောင်တခုတည်းက1 2 3ပဲဥစ္စာလေးယူမလဲရှင့်တခုချင်းဆိုရင်2000တော့မမရေရှိကဘူးတဲ့ကရကျိုးကဘူးရမရောက်ပါဘူးရချင်းနဲ့ရောင်းပေးလားရဘူးမမရေတင်းနှစ်3ဘယ်ဥစ္စာလေးယူမလဲတခုချင်းဆိုရင်2000တော့မမ3ချိုးလုံးဆိုရင်5000ပါရှင့်မမရေဘယ်ဥစ္စာလေးယူမလဲမမရေပြောလာခဲ့ပြီးပါအောင်ရှင့်မမစမိုင်းမွန်1 2 3ဘယ်ဥစ္စာလေးယူမလဲဖရတော့ဒါ YouTube ဒါငေါ်တဲ့နော်ပြီးရဟောအေးဟုတ်ပါဘူးဒါရေရေပြင်ပြောပါဦးစဉ်ပြီးရဲ1 2 3ဒါလေးဟုတ်ကဲ့မမရေဟဲ့ဒီမှာမတက်ဘူးတော့အဲဒီကတော့ဒါမမစမိုင်းလဲ2000တတိယဟာ3000လည်းရောင်းတော့မှဒါလေးတက်လဲပါတော့ဒါလေးကဒါလေးလည်း2000ယူလိုက်တော့ဒါပိုင်းခရမ်းဆွဲလုံးကြောလေးတော့ဒါလေးကြာရင် YouTube 2000ပါရှင့်
okay ဒါလေးက YouTuber ရှင်းနဲ့တောင်းမန်းနေနေမင်းကလည်းနည်းနည်းဝမ်းနေငါတော့ညံ့ညံ့ငံ့ငံ့တော့ဒုက္ခပဲဒါလေး YouTuber ရှင်းဒါလေးကြိုင် YouTuber မမတို့ရေဒါလေးကြိုင် YouTuber မမတို့ရေစပြောင်မဟုတ်ကွာ YouTube ရဲ့လောကကြီးကြီးကွာရော့နိုင်လားညမကြီးပါလေ။ညမကြီးတော့မရှိရလို့ပဲမကြမ်း။ညမကြီးလေ။အဆိုကြီးပဲ။ဟုတ်။ဟုတ်။ဒါအင်းဒါကောင်းတာပဲဆိုတော့။ဘယ်တော့ကလဲ29ပဲကြာ။ဟုတ်တယ်။29ပဲကြာ။ဘယ်ရောက်လာလေ။လောပန်းကြီးကိွက်ဒီမဲ့နီလာတွေကြိုက်လာရှင့်ဒီလေး40ကိုတဏန်လေးဖြတ်ပေးမယ်လောပန်းကြီးကိွက်ရေ။ဟဲ့မမပို့ပို့ YouTube ရဲ့ရှိသေးလား။ရှိတော့လုံးကြမမပို့မရှိတော့မရှိတော့ဘူးကမမပို့နောက်ကျသွားရင်နော်လောပိုင်းကြီးဝက်ပဲယူယူလောပိုင်းကြီးမမမရှိတော့ဘူးက7ကျမှာပေါ့နော်40ဆိုတော့လောပိုင်းကြီးကြီးဝက်ဒီနီလာလုံးကြောလေးနော်လေးဘူးကိုတသိန်းတသောင်းနဲ့ယူလိုက်လောပိုင်းကြီးကြီးဝက်ဒီမဲ့တသိန်းတော့မလုပ်ဘူးပေါ့ဆက်နေပါတသိန်းတသောင်းတောင်းတော့ရောင်းနေလေးတကူထားလိုက်တော့လောပန်းကြီးအများကြီးပဲဝဲနေအောင်မို့လောပန်းကြီးကြီးဝဲနေမှာကြိုက်ရင်တော့လေးဘူးလုံးကိုပါရှင့်တသိန်းတသောင်းဝမ်းဝမ်းဒါကြီးမတိုင်ရင်ကြောက်ရည်လေးလာနာအဲ့တသိန်းတသောင်းလောပန်းကြီးကြီးဝဲရေမလေးခြေောက်ကြည့်ချင်းဟာကျန်နဲ့တခြားလူတွေလည်းတခြားလူတွေလည်းလောဖြက်လို့ရပါရဲ့ရှင့်လောပန်းကြီးလို့ရင်တော့ဒါကတော့မန်းရှင်ရပါမယ်ဒါလေးကတော့2ယောက်လောက်ရမယ်နော်လောပန်းကြီးဒါလေးကြိုက်ရင်ဝမ်းဝမ်းတသိန်းတသောင်းပါရှင့်40ကိုနော်တဆက်ကူမှာ3000လုံးတော့မကြတော့ပါဘူးရှင့်ဒါလေးကြရင်40လုံးကိုတသိန်းတသောင်းပါရှင့်ဥသူယူပါရှင့်ဥသူယူပါဒီ40ကိုတသိန်းတသောင်းပါနီလာနော်မိုးကုတ်နီလာလုံးကြောလေးတွေပါရှင့်အဲငါလက်ကပြတ်တော့မှနေကြငါလေးတွေဘယ်လောက်လဲကိုကြီးကိုကြီးဟိုကိုကြီးအဲ့ဒါလားတသိန်းခွဲဘယ်လောက်နော်လဲတော့အဲကြောချင်းနာအိမ်မတက်မှရအောင်လို့ဒါလေးဂါနဲ့ရယ်သူရောင်လေးရယ်9000ခွဲထားလိုက်တော့မောင်လေး6000ကိုပေးပါရဲ့မောင်လေး9000ခွဲထားလိုက်တော့သူရောင်လေးနဲ့ဂါနဲ့လေးပါရှင်တလုံးချင်းဆိုရင်တလုံးချင်းဆိုရင်3000ပါရှင်ဒါလေးကနှလုံးကို9000ပါတလုံးချင်းဆိုရင်3000ပါရှင်နှလုံးဆို55ယူပါရှင်လောပန်းကြီးရယ်ဒီအမေဒီလက်ကပြတ်တော့မယ်ဒါကြီးမလေးပြတ်တော့ပါလေပြတ်မခံနဲ့ပြတ်ပါလေပြတ်မခံနဲ့ကျော်ပါလေဟာကျော်ဝလုံးနဲ့ကောင်းစင်းတော့ရပါရင်ကောင်းစားအားမလာပါလားဒါလေး55မရရင်ကြုံမယ်နော်ရော့ဟဲ့တနာတော့ပါကြီးလုံးမနေပါနဲ့3000ဘယ်လောက်တော့ငါတို့300နဲ့3000ခွဲဟုတ်မတဲ့သေး300နဲ့3000ခွဲဟဲ့ငါတော့ရောင်းလာရောဒီမဲ့300ကို3000ကိုရောင်းလာရောရောင်းစီပဲလား300ကိုလေဟုတ်ကဲ့300ကို4000ပေါ့6000ကြာတာကိုလေ300ကို4000โอเคဥသူမန်းလောပန်းကြီးတယောက်ဖယ်ရမယ်300ကို4000တစ်မျိုးမှာ2000လို့ပြလာလေလက်9000အော်9000လေဟာငွေနဲ့ဆွဲတယ်ကောင်မလေးထပြေးကြီးလားကောင်မလေးထပြေးကြီးပေါ့ဟောအေးပါကွာထပြေးကြီးခြေခွဲတော့ဟင်းခြေခွဲသွားလိုက်ကိုကြောက်လို့လေเออเปียงกางเซ็งเล่บามั้ยกาแน่เล่บามั้ยရှင်300โห4000ลอปันนี่ด้วยอู้ดูอยู่บาရှင်เตยောက်ခွဲရမယ်เนาะမန်းလေးတွေကြည့်ပြပါအောင်เตยောက်ခွဲရပါမယ်ရှင်ပြောရောက်มาရင်เนาะเตยောက်ခွဲရပါမယ်300โห4000ဝင်းလို့မရဘူး300โห4000มาရှင်ဟမ်ลอปันนี่กี่ว่าโอเคแทบไปไล่มั้ยโอเคๆต้งควินบลาวแลจีซัน3ควินมา3ไดခဏလေးနဲ့ဆွဲလေးကတန်တန်လေးရောင်းရတာဒါလေးလက်တန်တန်လေးရောင်းမယ်တော့အကိတ်ကြီးရေရင်းနေခုံလိုက်နေလို့လာခဏ7000ကြီးဆန်းချစ်တယ်မောင်မောင်မတသိန်းမလုံးတော့နဲ့ခါလိုက်တော့ကြီးဆန်းလည်းဒီတစ်လက်ပဲဒီတစ်လက်ပဲဒီတစ်ခါပဲ7000 3ခွင့်ရော7000အကြက်ပါပါရှင့်အကိတ်ကြီးရေနော်အကိတ်ကြီး3ခွင့်ရော7000ပါရှင့်ပလက်လန်သိပြီမသိပါနဲ့မန်းရှင်းကြည့်ပြောဒီဘက်ကမန်းတော့ကြတယ်မန်းကြည့်ပါလေအေးဒါလည်းမသိတတ်ပါဘူးလက်ကင်ဖြုတ်ဖို့ပဲပို့ခါလေးပဲစတိနီလာရဲ့ဟုတ်ကဲ့လောပန်းကြီးကြီးဝက်ပေးပြန်ပေးကလေးမဘာလို့ပြန်ချပြန်သိမ်းတာစတိနီလာโอเคလောပန်းကြီးကြီးဝက်ထည့်ပေးလိုက်ပါမယ်လောပန်းကြီးကြီးဝက်ဒီမဲ့40လုံးထည့်ရလက်တိုင်းအချက်ပါပါလေရှင့်40တဆက်ကူမနော်3000လောက်လုံးဝမကြတော့ဘူးအရန်တန်တယ်မတန်လို့ရင်ပြန်ပို့ပေးလိုက်လောပန်းကြီးတို့ကြောက်စစ်တွေရောင်းပေးနာဒါလေးလက်ရော့3ခွင်းကို8000လောပန်းကြီး
乌都有话些，给姐鸡山羊鞭咯，说说来话。来上班耶，哎。鸡山老板有没在？哎，老板你。鸡山有没有到？老板爷，看那你讲，来上台比来吧，没事。OK， 本来要动，咱们一起上没 ？One, two, three， 动要，没要，五要，七要，困难要，困难要些。要的酷杯。嗯，要的酷杯没？别别别，要的酷杯。好，好耶，好蛋。老板爷，台比来没？别别别别，哪个？老板爷话台比啊？来上台比啊？来啥？哎，你们阿姨。对 ，OK， 都用手机里也不老嘞呀，好给妈妈一点别买喏。哦，你好，你好，弟弟，懂嘞，你要不洗的？哎，阿姨，哎，给侬。老婆，啥的？谁知道啥？给侬，老嫂 ，OK。你用炒药呗，是的。炒药嘞，哎，对。炒药的皮来，真的要嘞。吃了白水会坏。好的。香水是不是？香水是不是？你爱讲的，哦，行，我包的。有有有。OK， 老板，你给我点麦。来上你台北来吧，来先，你们吧先。你来炒，可能管台北来点喏。老板，你你阿姨呗，阿伯他老板先。老板，你台北来吧没？要满心，要满心，我也满心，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 满心。我都要了，哦，以后的。哪里？哪里？是吗？哦，哎。我怕他。他那不老多。啊，你这顶是的。我刚标。我刚标他啦。我不要，我买老贵他啦，买给贵他啦。妈，你都要你啊？打不拉你吧先，打你这样有可能倒麻先，打你啊，打你叫谁么骗毕业了？到北京看叫你妈谁么骗毕业了吧？打你南边台里那车把没先，打你这样可能倒麻先，不谁么骗毕业还叫到么毕业了吧？这个么毕业了吧？喏，打你可能倒麻。嗯，哎，你蛮好的。哦。东坤。都看样说来的，看样说东坤，敲档了没太掐，过路的叫来了掐也来的，都那边是一说，阿龙没掐也过路下说了，奶奶爸爸，他来一说，东坤哦，东坤哦敲档了，敲档说嘛我妈他来一说，东坤嘛他我们家了嘞，喏我妈嘞，都路面家嘛东坤嘛他我们家吧了嘞，喏我妈嘞，他家母路吧，他家母公的来了嘞，喏，伢伊门面保姆路的，东坤嘛他我们家的。我讲呢，谁有跑过没？讲呢，谁有跑过没？来，来来，我们听哪条路差别呗？那东坤要，哦，来搞来，妈妈来搞么？五线打来的啊，来说来的吧，先来说来的吧。妈，老板你来，来说来的吧，先打来东坤要敲刀吗？五度有吧，先第二块也没呢。五度有吧，没先。东坤要敲刀吗？先五度有吧。第二块也没呢，老板你第二块也没呢，标的呢。满心的指标。哎，阿妈那吃羊丸没？哎哎，忙了哟，咋不住啊？今天吃个阿妈不吃羊丸。阿妈，哎，好的。到我来地下头了，就麻烦你了，好吧？没办法，没办法。哟，那不要白问了。阿妈那呀。雷棍。雷棍哦。少彪。那对，嘿。好了啦。好妈的。好妈的。好妈的。咋？哦，咋啦？他，嗯，看他那表看。那没有吗？老总。啊，东，啊，那对，那对。几三的？刚刚的。天水里老羊毛看，老高的呀。老板，你给我天水里啊的，天水里高的呀的。天说来搞你呀，老板你给我东当买油来，东当买油来，哪里啊？东当买油来，老板你第二块要没呢？第二块要吧没先，你妈里啊表皮要呢呢？第二块要没？东当油吧先，东当油吧。
三档一百线，老板你给我满心的几瓶了？几台啊？满几个？打七万。哎呀，哪里呀？五万。老板你对面那老高的鞋呗？马贵侬老高，恰么拉线？老板你对面那马贵老恰对面，单单里边恰对面。哦，你们明天去的哦，不会有去的。明天生日哦，看下谁的哦，别讲生日哦，那老板你都会。老强们啦，等等里边喏，你妈是你妈吃不也是没带妈妈喽，肩部背来喏，阿妈看的。嗯。你们，阿坤。哦，找点伢一边，新手拿呗，拿来不灵不灵呗，放心的当喽，放心的当，这回我可能当是当是耶，放心当，大叔找谁才背当喏。老板你都会打喏，地款我为了娃娃为顺喏，培养他们拿来贴，我说一样一样的喏，打喏，一样单的，老差别没。为了娃呗，好得哩，培养他们拿来贴，够没钱喏。妈，那是恁那贵啦。那贵没老多，那三个。那三个二十多一个。那贵哦，超那不过超当他一个贵耶，哪一度快贴哩？那才八百线，来单一百喏。本来嘞，这不我当官，东当官有吧？这不我东当官有吧？先，那不我朝当有吧？我都有吧？先，那不朝当，这苦金元东当快，老板你再加有吧？先，来吧，撇的。妈妈，哦，这管我这样，嗯，这管我这样。哎呀，可老火啊！来管来。雷棍，妈妈，妈妈耶，妈妈妈的问，雷棍侬那等于来，这棍俺当侬买家的，地面生活啊，是当样的侬。人家不来了，人家，我们嘞，那都没标。人家什么？哎，叫小猫，不标。人家那困难当样。没，养的，啊没养的，没养。妈妈妈的问，那等于来把先，雷棍侬个。这伢子别当，是当样的喏。妈妈妈的问人，那问都 OK， 这问我都 OK。妈妈妈的问人，有呀 ，OK， 明啦，这边。要睫毛嘞，老那啦片。妈，没洗的啦啦，在那里擦的没？那洗头的。那问不老多，伢子里的。老了，超快耶。干鸡的哦，臭当亏。嗯，这个话都不要是养起来嘛。啊，龙油干干不干热咯？漂油耶，老板你给我，阿春，老板你给我，要鸭刀呢，太白来没咯？老板你给我，哎，老板你给我，鸭 OK 吧？先。对，像你炒那谁谁那玩意儿，他老爷，妈不要你，阿妹，对，老的一个，阿妹叫吧，阿妹没叫呢，不老懂 ，OK 呀，老板你给我个，七十里的东库和桥当，我都有把线，七十里的把线，东库和桥当嘛，这库嘛那当没加了呢，因为说啥，这库和困难当，困难当是当养那把线，这给吧呢。啊，苦单单的养不起，你把那线通过桥道，我都有啊，那都要回家把买线。哎，他有不得哩，有啊的，啊，都没有了，有啊。你嘛，你嘛，不也说的吗？这个电来没呢？通过桥道，我们家人交给没呢？有，确实来的。老嘞，几三通过。没得嘛，奖金我收。哎，老来着。来，来，我熬个熬个艾，熬个艾天麦先，熬个艾天麦。哎呀，艾天麦呗，现在天麦先。冬菇不老嘞，几三？冬菇快了，冬菇。生的快了嘛？那来呀，等了嘛？冬菇快，冬菇。冬菇得等啦。他来着，几三？韭菜皮吧，没先。冬菇得等。韭菜皮没喏，冬菇得等吗？嗯，俺一天嘛嘞。我都不老有话喽，我不老有话喽，我都没怎么弄，俺一天嘛天了。
Si si ye ma le ai chu wei ya lo le lou daw ma. Tong khu ta tai ma shin lo ban no yin no u du yu ba shin. Ti yau phe ya me no e tha lai daw ji san ye lai tain daw ma. Tong khu ta tai. Hou la. Tong khu ta tai mi chai yin chaw me yo. Ko na kha de. Na kha de. Na kha le de. Le kwin yo khun na taung tha lai daw. Nai du bai chan na thwa me no. Ti yau phe ya me no lo ban no yin da a the mi shi daw baung shin. Ma lou ma le. Chao ka daw shi ba de.ကျော်လေးခွင့်ကို9000ထားလိုက်တော့လေးခွင့်9000နိုင်တူပိုက်ထဲနဲ့ထွက်မယ်နော်ငကားလက်စုလေးတွေပါရှင်လေးခွင့်ကို9000ပရင်ရဒါ1000ကျော်ပါတယ်ရှင်လောပန်းတို့ရေနော်လေးခွင့်ကို9000မှာဥတုယူပါရှင်တယောက်ဖွဲ့ရမယ်နော်လောပန်းတို့ရေခွန်ယူရဟုတ်ကဲ့ပါလောပန်းကြီးကြီးွက်ဟုတ်ကဲ့ပါရှင်မင်္ဂလာဖြစ်ပါတယ်လောပန်းကြီးကြီးွက်ရေဘာဖြစ်လဲဘာငါပိတ်ထားလေပိတ်ပြီးအရထည့်ထားဦးလေနောက်ခုဘယ်လောက်လဲဟွာရေကတော့ရေဟိုအဲ့ဒါလေးက2သိန်းပဲပေးဟာ6ခွန်း2ကွင်းကိုထားလိုက်တော့ဘာကျေးဇူးလဲမင်းလာပြီမ2ကွင်းဒီဟာလေဟွန်းဟွန်းဒီဟာတော့မတိပေါင်းလို့ဩအင်းအင်းနောက်ခုကိုအဲ့ဒိုလိုလိုက်မယ်လေဟင်ဟုတ်ပြီလေအဆက်ရှိတယ်ဟွာလောက်အောင်နောက်ခုကိုဒီလိုလိုဖြစ်အောင်အဲ့ရစကားလေးနှစ်ခုဘယ်လောက်ခုနကဘယ်လောက်ပြောလိုက်တာ哦6000ခွဲနှစ်ခုကို6000ခွဲဓာတ်နဲ့လေးနဲ့ခင်ဟိုဓာတ်နဲ့လေးနဲ့ခင်ဆွဲလေးပါရှင်အကုန်လုံးလားဘလူးပြင်းဖြစ်သွားတော့ဟဲ့နှမျိုးငါဟာဒီကိုပေးကုန်လားမသိပါဘူးအကုန်လုံးအဲ့ဒီရောအမအောက်မှာရောနိဟန်တက်ရှင်ရှင်ဘလူးထားမယ်ဟုတ်ကဲ့စိတ်ဆင်းရဲပါလေဟုတ်ကဲ့ခဏဘေးကထားလိုက်အဲ့ဒါဟုတ်ကဲ့အိတ်ကြီးလိုက်ဘေးကဟုတ်ကဲ့ဓာတ်နဲ့မှပဲထားလိုက်တော့နှစ်ခုကို6000ခွဲမကြိုက်ရင်ကြုံမယ်ရော့နှစ်ကလေးကဘယ်လောက်လဲ9000ရောက်ပါလေနှစ်ခုက3000ခွဲလားနှစ်ကလေးကရော့တယောက်ဖွဲ့ရမယ်လောပန်းကြီးတို့ရင်ညာစိမ့်လေးနဲ့ခရမ်းဆွဲလေးနှစ်ခုကို3000ခွဲဥတုယူပါရှင်တန်တန်လေးတော့ဥတုယူပါ3000ခွဲပါရှင်ဟိုကဘယ်ရောက်วะဟောဒီဟာလုတ်ပေးလို့ဘာကြီးတော့ဥတုလို့ဟိုကလေးဟိုကလေးနိုင်နေတဲ့ပြန်ပြီးဟုတ်တော့လေးကိုကြောက်လို့တဲ့မိုင်းသေးပြတ်ကြံလို့ဟာလားဟိုလည်းလေးနေရာလဲကြည့်ပါလားငါငကားကြီးဆိုတော့ရောင်းတာလေဟုတ်တယ်ဟုတ်တယ်ကလေးဘာလို့ဒီလိုရောင်းလိုက်လဲသူကိုယ်တိုင်ပဲအဲကြောင့်မို့တော့ကိုကမုံစင်းကြည့်ပြီးပြလာပြီအစမ်းလေးဆိုတော့ဝဲမယ်ထင်တာလည်းငင်းဟိုကလေးဟိုကစီမှာမြောက်လားနင်းမြင်တာပဲ၃ခွင်းကိုအော်အီကြောင့်မရောဒါလည်းစကားစကားပြီးတော့အော်အီ၃ခွင်းကြောင်ကောင်းစင်း၃ခွင်းလော်လေးချမယ်လာခဲ့အဲ့ဆို၃ခွင်းကို8000လားခွေပြောင်ကောင်းစိမ်းမိုးကုတ်ပြောင်ကောင်းစိမ်းလေးပါရှင့်တဆက်စာလေးမှာ3ခု8000လို့တပုတ်ဘယ်လောက်ကြောင်ဟင်3000တော့မကြတော့3000တော့မကြတော့3ခု8000ပါရှင့်3000မကြအောင်လေ3000ကို3000ပါလေအေးဟုတ်တာကိုက1000ရှော့ပေးလိုက်3ခု8000ပါပြောင်ကောင်းစိမ်းအီးပီယာလေးပါရှင့်3ခု8000ပါရှင့်ဥတုယူပါနော်တယောက်ဖယ်ရမယ်လောပန်းကြီးတို့တယောက်ဖယ်ရပါမယ်ရှင့်ဒါလေး3ခု8000ပါဥတုယူပါရှင့်တယောက်ဖယ်ရပါမယ်ပြောင်ကောင်းစိမ်းလေးတွေပါရှင့်3ခု8000ပြောင်းလို့မဟုတ်ရ3ခွင်းကိုဘယ်လောက်သွားရတယ်ပြည်နေဟိုကပေးပြီးသွားပြီ3ခွင်း4000လားဟုတ်ကဲ့မဟုတ်ရလေးတွေပါရှင့်မဟုတ်ရလေးတွေလုံးကျော်လေးတွေနော်မဟုတ်ရလုံးကျော်လေး3ခွင်းကို4000ပါရှင့်ဥတုယူပါတယောက်ဖယ်ယူပါရှင့်တယောက်ဖယ်ရမယ်နော်လောပန်းကြီးတို့တယောက်ဖယ်ရပါမယ်ရှင့်လိုက်လေးလေးတိမ့်ပါတော့မယ်လိုက်သိမ့်ကနီးလေးအဝင်း1000ရောင်းရတယ်3ခွင်းကို4000ပါရှင့်ညုံးလေးချထားအောင်အဲ့ရဘာလို့ဟုတ်ခဏလို့ပြီးမှမှန်လိုက်လို့လုံးမှာဟောစိုးကြည့်ပါလေစိုးသိမ့်ဖို့ရှင်ငါစီပြရများလို့လားစီးပြချားလို့စီးပြများလို့လားလေစီးပြကျွန်ပေးပါစီးပြကျွန်ပေးတာမဟုတ်ပါဘူးတစ်ခါတလေပေါ့3ခု4000ရော့ဟုတ်တယ်တော့2ယောက်တောင်2ယောက်တောင်ထွက်ပြေးသွားပြီပေးတာလည်းပက်ပက်ဆက်ဆက်ပေးတယ်ပေးတယ်မြေရပါတယ်နော်ဒါလေးက3ယံကို3ယံကို6000ထားလိုက်တော့တန်တန်လေးအဲ့စပြမဟုတ်ပါဘူး။3ရောင်ကို4000နဲ့ဆွဲလေးတွေပါရှင့်။ဂါနဲ့ဂါနဲ့မိုးရေဆက်လေးပါမလား။ဘဲဝိုင်းလေးပါမယ်။ညလေးကလည်း4000လေးပါရှင့်။ဂါနဲ့လေးကမင်းတို့တဲလေးရော3ရောင်ကို4000ပါရှင့်။တယောက်ဖယ်ရမနော်လောပန်းကြီးတို့ရေ။တယောက်ဖယ်ရပါမယ်ရှင့်။ညီမလေးကကွန်မန့်အရင်မန်းတဲ့လူကိုအရင်ပေးပါရစေ။ပဲလော်လေးလို့ရောင်းမနေပါနဲ့။ပဲလော်လေးဟုတ်ပါရဲ့ငါလို့မနော်။ကုံတလေးမြန်တနာပါတယ်။သူပဲပြညာအင်း။ကုံတော်ကုံတလေးလည်းတနာပါတယ်။
三样来当嘛，家人叫嘛，然后老板你来来等嘛，老板先。来来先，来来先，老板。哦，哎，好大，没有。养我嘛啦？没得养啦？跟你讲养嘛啦？你说搞哪？再大一。再大一。哈哈哈，再大一，咱那叫几三老多。十遍呢，困难当他来着。哎，跳舞超帅不？跳舞超帅不？哎，跳比赛嘞，几三提得酷呗？来等俺你嘞，那就困难当嘛先，五度一万了，第二回也把没先。十遍呢，杨总嘞吧，困难当，那就困难当嘛先，五度一万。蛮自由嘿，俺爸爸妈妈在乎嘿，那就困难当嘛先，哪一块天天出门咯？十遍呢，杨总嘞人那就困难当嘛，五度一万了。十遍呢，困难当没再叫门咯，好吧，哪一块天乌？不老嘞，几岁啦？那哭哦，那呆了，那哭了嘞，好歹差了，哦，那哭哦，乌都有发现，东当，嘿，这哭那当多嘞，那你当我东当我念念不？好嘛嘞，没念念了，等你俩回毛那边。嘿，都看了。家里那哭哦，东当嘛现，乌都有发喏，那家里的发现，那家里喏，所以就里要太白发没现，家里要干那里要白嘞，家里要看样里要干那里哦。娘里要摆喏，那里不都摆里要摆摆的些没喏？那里要养生哩，那里要干那地点嘛些，那里家那户东当，户都有喏。第二回也没喏，老板你罗耶，来先到家里啦，你妈里来来等嘛罗没些？哟，没家人叫。那里不老嘞，没户家里那干那哩。那户哦，你当我他来着，来等俺你，得哭呗，得哭呗，来等俺你嘞，都有呀，嘿，哎，妈妈来讲呀。拿给哎，阿罗来老伯，哎，阿妈，那我嘛来，用来油啦啦的，没啦嘛。我们炒了啦。对，哎，家里没呢，平呢，特别大肉，对没啦？家里乌都一把线，来当块毛鸭的十三里喏。家里阿来干那里把线，干那里阿说，咱水地里我那当腰呢喏，老板喏，家里阿得当得当，来当片那边喏，家里那十个来当块乌都一把，第二块鸭把没线，没你啦，俺们拉的乌拉没的，都没拉给来定来。马虎呀，看见了，哎，碰见了。雷棍哦，撬棍，撬棍，他皮油啦。你是爱哪个？格里玛。妈妈，留在哪路上了？路上 ，OK 吧？妈妈，太白来吧，没事。哎，我一边着多少米包瓜？妈妈，你是爱太白来没呢？皮业务、七夕、开元岁、干年、毛虎牙、家伟，啊，炒股要适当，五度一块钱，老实喏。哦，妈妈，干那个酒吧嘞，妈妈耶，啊，买片的咯，我养猪那来边没咯，妈妈，我养猪那来边吧，没事，老实，公爹，我养猪没事的咯呀，看那里来边没，好的。啊，不好哭，啊，哭了，尿尿尿呢，那那啷么尿呢，那啷么尿呢？嗯。冬裤。冬裤。大嘞，来，炒滚哦，适当，五度一碗哦，第二块也没呢，老板娘来来来，等着嘛，喏，欧嘛嘞。炒滚哦，适当，五度一碗鲜。炒滚哦，适当，五度一碗喏，干嘞，没糊呀。咩干嘞？你那里那摆喏，大嘞七丝，皮也乌，皮也碎。炒滚哦，适当，我们家人就没有。我买了哟，好耶，好开心。那喏，几声？咩声嘞的 ？Oh my god！ 咩声？来呀，咩？我里有摆嘞，冬裤哦。弟嘞，冬裤冬
ตองคู่ตันตันเล่ชะเมใช่อู้ดูอยู่ว่าเช่ตะไถ่นะตาเฮ้ตะไถ่ตองมาเล่นตะไถ่วะไปไหนเฮ้ๆงาละจิโอลาไม่ไกลเนตะไถ่นะตาอู้ดูอยู่ว่าเช่โมกุ้งหญ่เนาะอู้ดูอยู่รู้เปียเนาะตะหยอกแฟยาบามาเช่ลบั้นโนเยตะไถ่นะตาอู้ดูอยู่ว่าเช่โมกุ้งหญ่ตะไถ่นะตามาย่อบ่าวเฮ้เนี่ยอู้ดูอยู่ว่าเช่ดาลิเนาะแมอเลยอะไล่แมขาแน่เหลิมหมอลิยอบ่าเนาะขาแน่เหลิมหมอลิยอบ่าเดเมียสนิทเยลบั้นญีกิ้วะโอเคมิงลาชิดตาแท้ไปไล่เดลบั้นญีกิ้วะย่อမောက်မောက်ရဲ့ကြီးတော်လေးနေနှစ်ခုကိုဒါကပြောင်းကောင်းစိမ့်လေးရဲ့ခါနဲ့လေးနှစ်ကျိုးကို3000ခွဲဥတုယူပါရှင်ခါနဲ့လေးနဲ့ပြောင်းကောင်းစိမ့်လေးနှစ်ကျိုးကို3000ခွဲဥတုယူနော်လောပန်းကြီးတို့ရဲ့ဥတုယူပါရှင်စနစ်ရဲ့မရတော့ပါဘူးရှင်ကျမပြောပြီးရောင်းပါတယ်မမတို့ရဲ့လောပန်းတို့ရင်တယောက်ခဲရပါမယ်ရှင်တယောက်ခဲရမယ်နော်ဒါလည်းတယောက်ခဲရမယ်3000ခွဲဥတုယူပါနော်တယောက်ခွေရပါမယ်မမတို့တန်တန်လေးရောင်းချပေးရနော်ဖန်စီစီဖန်စီဖန်စီရောင်းတာတချို့3000ရှိရနော်ဒါနှစ်ကျိုးကြောင်းစစ်နဲ့နော်လောပန်းတို့ရင်3000ခွဲနှစ်ကျိုး3000ခွဲဥတုယူပါရှင်ဒါဆိုရင်တော့ဝင်းလို့ဝါသွားပြီဆိုရင်နော်ဖျားထာပနာရဲ့ထက်အရန်မဲနော်ဂါနဲ့ပဲလိုချင်တယ်ယောဂါနဲ့ပဲဆိုမမလိပ်ပြငယ်2000နဲ့ယူလိုက်တော့မမလိပ်ပြငယ်တူโอเคမန်းငယ်ပေးမမလိပ်ပြငယ်ရေတူโอเคလက်ဆောင်ခဲ့ပြဟာမမလိပ်ပြငယ်တူโอเคမန်းငယ်ပေးပါရှင့်ထည့်ပေးထားမယ်เนาะ3ခွင်35ရေဟဲ့တော့မမရေမမလိပ်ပြငယ်ကတကြိုးယူသွားပြီတော့တူโอเคတဲ့โอเคမမလိပ်ပြငယ်ဟိုဟာနောက်ကြရင်တော့မမ3ခွင်ကိုဘယ်လောက်လဲကြီးစံတော့ငွေနဲ့တိုက်ွက်တော့ငွေနဲ့ယောဒါလဲဥတုယူပါရှင့်3ခွင်းကို4000ဟဲ့ညလေးနေတော့3ခွင်းကို4000ပါရှင့်ဥတုယူပါဟုတ်ပဲဒီမဲ့အလဲဟိုမှာထည့်ထားလေအဘောထည့်ထားလေတပည့်ဥတုယူပါရှင့်ဒီခွင်း2000ရောင်းတယ်လေဒီကားနဲ့ကပ်သွားတယ်လက်တိုင်းကဒါလေး16ပါမယ်ဒါလေးလဲ16ဒါလေးလဲ16အပြပြပေး3ခွင်းကို4000 16လက်တိုင်း16ပါရှင့်3ခွင်းကို4000တခွင်း2000ရောင်းတာနော်5000တော့လောက်ပါ3ခွင်းကို4000ဟာ6000ရောင်းပါတော့ပန်းလေးလိုင်းရကြတယ်ဩရပြီရပြီကြာပြန်ရသွားပြီပြန်ရတော့ရတော့လေးတဲ့လောပန်းကြီးကိုကပါလေဟောဒီဟာဒီဟာជីជីဆန်းလေးလာပေး35မရောက်လားမရောက်ပါဘူးလောပန်းကြီးလောပန်းကြီးကိုပဲရတယ်နော်တယောက်ခရရပါရှင့်မန်းနောက်ကြရင်နော်လောပန်းကြီးကိွက်ရသွားပါရှင့်4000ရောက်ဆက်ဖရရောက်ပါလောပန်းကြီးလက်ဆောင်ဆက်ပြီးတော့ဒါလေးတစ်ခုတော့ဘယ်ပန်းကြီးလက်ဆောင်လဲဟုတ်ပလဲလေးကျမရတလဲလားဒါဆိုမေးတန်နေရပေါ့လောပန်းကြီးရောက်ဒါလက်ဆောင်ပလဲလေးနှစ်ခုကို2000ပဲယူဥတုယူပါရှင့်တယောက်ဖယ်ယူနော်လောပန်းကြီးပလဲလေးနော်ရွှေရောင်လေးကိုတန်းနေရပဲနော်နှစ်ခုကို2000တစ်ခုမှ1000ပဲကြတယ်နော်4000ယူလေးထည့်ပေးလိုက်ပါလေလောပန်းကြီးကိွက်ရေ35မရဘူးလားမရပါဘူးရှင့်တဏ္ဍလေးရောက်ပြီလားအတကွင်း2000ရောက်နေခါရင်နော်ပလဲရွှေရောင်လေးတွေခရင်ကာလာလေးနော်92ဘိုက်ထန်နဲ့ထွက်မယ်ရှင့်ဒါလေးနှစ်ခုကို2000ဥတုယူပါရှင့်တယောက်ခွဲရမယ်နော်ပြောရောင်ပါလေရှင့်ညီမလေးကပြောရောင်နေနော်ဥတုယူပါမန်းအရင်တက်တဲ့လူကိုညီမလေးကပေးပါလေရှင့်မေးဘလောက်5ရံရောပြန်ကြည့်လိုက်အောင်နှစ်ခုက2000မကြိုက်ကြော်မယ်နော်မန်းရှင်းကြည့်မန်းကြည့်အောင်ကြာမန်းနောက်ကြာလိုင်းရဟိုကလေအေးမန်းနောက်ကြရဲ့ဟဲ့ဟိုပြုတ်သွားတာပြုတ်ဘူးပဲလိုက်တာဟုတ်တယ်လို့3ယောက်ကြာတော့ရလိုင်းကဟာမသိခဏလိုင်းခဏကြာသွားတယ်ကြာသွားခဏလေးလိုင်းချစ်ရုပ်တော့အဲ့လိုကြီးမေမေတန်တန်လေးချမယ်ငါးခုလုံးကိုလိုင်းကောင်းသွားရပါချက်မီးဟုတ်ရင်အဲ့လိုထောင်ပြ။ဟဲ။မဟုတ်ဘူးအဲ့ဒါကြွားမဟုတ်ဘူး။အမေဒါလေးကိုလောချမယ်ဒါလေးကို၅ခုကိုဥတုယူပါရှင့်6000ဥတုယူနော်။တမီးပြောရင်နော်။ဥတုယူပါရှင့်6000တန်တန်လေးရမယ်။အဲ။ဘယ်လိုညမှာတော့၅ခုကလက်ဆောင်ဖြစ်သွားတယ်မဟုတ်ဘူး။တရား2000ဥတုယူပါရှင့်အဖြူပါလားရဲ့။ဟမ်ခဏလောပညက်ပါမိလိုက်တော့ခဏလေးသူရောင်အသေးကြီးပြရှိလာတယ်။သူရောင်အသေးကြီးပြရှိလာရဲ့။ရှိတယ်လေခုနကတော့။โอเค။ပြပေးမယ်နော်သူရောင်နေလဲရှိရ။ငါးရံကို6000ဥတုယူပါရှင့်ငါးရံကို6000မြာစိမ်း3ရံပါမယ်။ဂါးနဲ့2ရံပါမယ်နော်။
ဦးသူယူပါရှင့်900ကို6000လောပန်းကြီးလို့ရေနော်ခဏတည်းရဖက်ရမယ်နော်ဟောဆိုညီမမကြိုက်ရင်ကြော်မယ်နော်လောပန်းကြီးလို့ရင်ဝီဝီယံကိုနေရရှာမတည်ဘူးမလားအဝီဝီယံလောင်လေးဟောအေးပြပြမခဏလေးလောပန်းကြီးလို့ရင်လိုင်းလေးတွေကောင်းလားဟိုင်းငယ်ပြုံးနော်ယူသွားတဲ့ဆက်ကဟောဟောလိုင်းလေးကောင်းလားဟိုင်းငယ်ပြပအောင်ရှင်ခဏလိုင်းလေးတင်းဟွာဖုန်းလေးဝင်လာလို့လိုင်းကြောက်ပါလိုင်းကြောက်ပါလေခုမကြောက်ဘူးငါယူယူတကဲရှာလာလေးခိုးချောင်ခိုးဝဲဆိုင်ရအောင်ယူယူတနေ့လေးนี่ข้องจองคู่เว้ยงานนี้ผมไม่ปะมาแล้วนี่หัวไม่ลงเยอะนี่ลุกตัวโยอะล่ะก็ปะตานี่ไอ้พูพอตูยองใส่เล็บบลาวเลยเปียวดีมาดีแล้วนะดีแล้วดีแล้วอ๋อไอ้เอาอะยังหัวลุบาล่ะ4000กว่าอยู่บาชิ่ดาลีอ่ะยัง6000ยองน่ะเนาะลอบ้านนวยตูยองใส่เล็บ9 to 5แท้เนี่ยถั่วบามาชิ่ละต้ายอัจจะบาบาเด9 to 5แท้เล็บละต้ายอัจจะบาบาเดบูลิยอโจลิยอบาเนาะ4000กว่าอู้ตูอยู่บาเนาะเตี่ยวแฟยามาญีมาแลเปียวยองเนี่ยต้องพูคนน่ะห่มไม่ได้อูตู้หายน่ะหาย4คู่โอ้17เนี่ย6ไล่ตาตู้เว้ยเลยอ๋อ6มาล่ะตู้เว้ยเลยตู้ก็ละหนองตาตาไปหุล่ะตู้อ่ะน่ะห่มต้องพูโอ้อ๋อเอลุล่ะอ๋อเอตู้ยองเลยอ่ะตู้ยองเลยอ่ะอเปญมาตะเยตะป่ะเอมะม่าတို့เอลอบ้านတို့เอเนาะดาเลยอ่ะตู้ยองเลยอ่ะอเปญมาตะเยตั้นมาเอเนาะมะม่าတို့เอโฟนเนี่ยมาตะเยตู้จิบาရှင်ဒါလေးကြိုက်4000ခွဲပါရှင်ဥသူယူပါเนาะတယောက်ခွဲရမယ်เนาะအရင်ကဒါလေး5000 6000လိုင်းကောင်းပါတယ်ဟုတ်ကဲ့ပါမမရေကျေးဇူးပါရှင်လိုင်းမကောင်းရဲ့ရက်ရက်သွားတယ်ရှော့ပြေမမရေဒါအရင်က5000 6000တော့မမလိုက်ထဲမှာဝင်ကြည့်ပါเนาะမမဒါ4000ခွဲအတန်ဆုံးဈေးလေးနဲ့ညီမလေးရောင်းချပေးနေပါเนาะဒါလေးတွေ6000အရင်လိုက်ထဲမှာဝင်ကြည့်လို့ရတယ်ဂနေတရက်ဖဲရမယ်လို့ညီမလေးကလည်းပြောရောင်းထားပါတယ်เนาะမမတို့ဒီဂနေတရက်လေးပဲတက်တက်လေးပဲရောင်းပေးထားပါရှင်ဒါရှော့ပြေလို့မရတော့လို့ပါမမရေ4000ခွဲတော့တန်တယ်เนาะမမပယ်ကြီးတယ်နော်မမတို့ရေမမရေနော်အမေပေးခုနငကဟိုကမလုပ်ပေဘူးမကျေနပ်ခုနငကတည်းကပြန်တယ်ဒါခါလေးတန်းပြောထားတာမမရေရောင်းစည်းကိုတန်းပြောထားပါရှင့်အဲ့ဒါ6000ရောင်းတဲ့ဟာကိုဘယ်လိုရောင်းလဲ6000ရောင်းတဲ့ဟာဒါလေးက6000တောင်ရောင်းတယ်နော်မမ4000ခွဲတော့တန်ပါတယ်ရှင့်အဲ့ထဲရှော့လို့များရောင်းစည်းကိုပဲပြော့ပေးထားပါနော်မမနီလာ39 39အဲ့ဒါတသိန်းခွဲပေါဝန့်39 8000อยู่บาရှင်ဟုတ်ပါဟမ်ဟုတ်လားနေ့ဒီမှာတက်တယ်ဟောငါ့စီမှာမတက်ဘူးဒီမှာတက်တယ်အာငါဖုံးမို့လား8000မမအထက်ပေးလိုက်ပါပဲရှင့်45ဟုတ်ကဲ့ပါမမကြီး39 3000ဝယ်မှာ8000တော့မလုပ်နဲ့လေဆက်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 မတော့စင်းမပေးဘူးနော်မမရရလေမမအလောစင်းနဲ့ပေးထားနော်အရင်က5000 6000ပါမမကြီး5000 6000လောစင်းလို့ခြင်းနဲ့ဆိုလဲနောက်ထပ်ဝယ်လို့မဟုတ်တည်ရမဟုတ်တော့ပြောနေလို့လေပြန်ပြောပေးလိုက်တာသုံးဆက်သုံးဆက်ကို8000ယူပါစေ9000တော့ပေးလိုက်လေအာ3000ဝယ်ဘူးသူယူပါနော်တယောက်ဖက်ရပါမယ်မမတို့ရေတယောက်ဖက်ရမယ်နော်မိုးကုန်းနီလာတွေပါရှင်မိုးကုန်းနီလာတွေပါမမတို့ရေဓမီဓမီဓမီသုံးဆက်ကို8000ယူပါနော်မိုးကုန်းနီလာတွေပါရှင်မိုးကုန်းနီလာတွေဥသူယူပါနော်ပြောရောင်းပါတယ်နော်မမတို့ရေသုံးဆက်ကို8000ယူပါရှင်တယောက်ဖက်ရမယ်နော်မိုးကုန်းနီလာမိုးကုန်းဆိုတဲ့ဦးအရန်တန်တယ်နော်မမတို့ဥသူယူပါရှင်မိုးကုတ်ဆွမ်းရတဲ့ကိုတန်တယ်နော်ကြောက်စစ်စစ်တွေကိုတုံးဘာဖြစ်တာဘက်ထရီဟိုဟာလောက်တာလေဖြစ်ပါရောညမကြိုက်ကြော်ထားပြီမယ်မပိတ်ဘူး20နဲ့ရှိလို့ချက်ပြတယ်တုံးလေးပြရပါရှော့ဒီပြပါဒါလေးကတုံးခွင်းကို3ခွင်းကို4000လာလော်စေး3ခွင်း4000 3ခွင်း4000ပါရှင့်ဥစုယူပါနော်တယောက်ဖယ်ရပါမယ်လော်ပန်းတို့ရင်ဒါလေးကစခွန်ရိုးရရတယ်ပဲတိုင်းโอเคလက်တိုင်းမကြည့်ဘူးလော်ပန်းတို့ရင်3ခွင်းကို4000မင်းယူလားမသိဘူးဒီမှာကြည့်ရမင်းမတက်တာမင်းမတက်တာမင်းတက်တော့ပါဟုတ်လားမင်းမတက်တော့ခန့်ရှာလာယုံမယုံလားอ๋อเนี่ยต้องคืน4000มาရှင်อู้ตู่อยู่บ่เนาะเตี่ยวเผยยาบ่มั้ยอู้
့ဆိုးပြတ်ရုပ်ကမာတိုင်းရဲ့တရားကိုစီးတယ်ပြေးစင်နှစ်ယောက်တော့ဖြစ်ပြဲကွာတူပြေးတော့မပြေးဘူးသုံးယောက်သုံးယောက်တော့ဟိုကတုံးလည်းပြေးပြေးပြီတော့အင်းရေးပြီတုံးခွင်းရောလေးတောင်းပါရှင်ဥတုယူနော်ညာလေးရဲ့ဂါးနဲ့လေးရဲ့သူရောင်လေးရဲ့ပါရှင်ဒါလေးကြိုက်ရင်ဥတုယူပါနော်တယောက်ဖက်ရပါမယ်လောပန်းတို့ရင်နော်ပြောရောင်ပါလေရှင်ဒါလေးကြိုက်ရင်လေးတောင်းလေးတောင်းမကြိုက်ရင်ကြော်ထားပေးမယ်နော်သုံးကလေးလေးအောင်ပါမလားသုံးခုလေးတောင်းမကြိုက်ရင်ကြော်ပေးမယ်โอเคရော့သုံးရံကိုသုံးသိန်းခွင်းနော်သုံးရံကိုသုံးရံကိုသုံးသိန်းသုံးသိန်းခွင်းလုံးနေနဲ့ကြီးဆန်းသုံးရံကို5တောင်းညာစိတ်တစ်ခုတည်းတောင်းတောင်းရောင်းနေလေတမိဘလိုလေးဖက်ဖြတ်ကြမ်းလာလေဟာချစ်တာပွားတောင်းရောင်း5တောင်းညာလေးရဲ့ဃာနဲ့လေးရဲ့ဒီမနော်တတိကံလေးရောပါတယ်တောင်းရောင်း5တောင်းပါရှင်လောပတ်တို့ရင်ဒီတရားနဲ့တောင်းတော့3တောင်းရောင်းပါတယ်လောပတ်တို့ရင်တောင်းရောင်း5တောင်းအရန်တန်သွားရင်တော့ဥတုယူပါရှင်တယောက်ဖက်ရမယ်ညီမလေးကပြောရောင်းပါတယ်နော်တောင်းရောင်းကို5တောင်းပါဥတုယူပါနော်ညီမလေးကပြောရောင်းပါတယ်တယောက်ဖက်ရပါမယ်ရှင်ဥတုယူပါနော်တောင်းရောင်း5တောင်းမကြိုက်ကြုံမယ်ရော့အန်ချင်းရဘလောက်လဲနှစ်ကျိုးကိုခင်းအန်းဆွဲလေးနဲ့ညာစိန်လေးနဲ့နှစ်ကျိုးကို5တောင်းယူပါရှင့်ဥတုယူပါနော်ဥတုယူပါရှင့်နှစ်ကျိုးကို5တောင်းလက်ပြည့်လေးနော်လက်ပြည့်လေးပါရှင့်ဒါလေးကဟန်ချင်းလေးကြိုက်ရင်နှစ်ကျိုးကို5တောင်းပါလက်ပြည့်ဟန်ချင်းလေးပါရှင့်ဒါလေးကြိုက်ရင်နှစ်ကျိုးကို5တောင်းပါလောပန်းတို့ရေနှစ်ကျိုးကို3တောင်းဝယ်လေးတောင်းရောင်းနေရနှစ်ကျိုးမှ2တောင်းနှစ်ကျိုး5တောင်းမကြိုက်ကြုံမယ်နော်လောပန်းတို့ရော့ပြေမေပြလေးဒါလေးကဒါလေးက2တောင်းခွဲကြီးစံထားလိုက်တော့9ဒီဘိုက်ထဲလေးနဲ့ဘလူးတိုးဘက်လေးဒါလေးကြိုက် YouTube ဖိုင်2တောင်းခွဲဒါပဲကြီးစံမဲ့ချစ်တာခွေးမပြဘူးလားနေရာလဲနေ့ကိုကြောက်နေတာငါဟမ်ရှင်တို့ကလည်းနီလောင်ကြောက်မကြောက်ဘူးကျမကျမလာကြောက်အောင်ညာဒါလေးကဘလူးတိုးဘက်လေးပါရှင်ဘလူးတိုးဘက်လေးကြိုက်ရင် YouTube ဖိုင်2000ခွဲပါလောပန်းတို့ရေ9ဒီဘိုက်ထဲလေးနဲ့ထွက်မယ်နော်ဒါလေးကြိုက်ရင် YouTube ဖိုင်ပါရှင်2000ခွဲပါရှင်ဒါလေးနော်အရန်လာတော့လေးနှစ်ထွက်ဘလူးတိုးဘက်လေးပါရှင်ပြရောင်ကြောက်လေးဒါလေး YouTube ဖိုင်မကြိုက်ရင်ကြော်ပေးမယ်လောပန်းတို့ရေဟန်ချင်းလေးကဘယ်လောက်လဲဟန်ချင်းလေးချစ်စရာလေးတချို့5000ဘလူးတွေရောင်းနေရတော့ထားလိုက်တော့9ဒီဘိုက်ထဲလေးနဲ့ထွက်ပါမယ်ရှင်ညာစင်းလေး5ခွဲပါပါတယ်မိုးကုတ်မြလေးပါရှင်တချို့5တောင်းလော်ဈေးချလိုက်နှစ်ချို့6တောင်းထူးပတ်မှာတော့ငါဒီမှာနှစ်ချို့6တောင်းတော့စနစ်ယူ4ချို့စနစ်အေးမမတို့ဥသူယူစပင်းနဲ့လေးနဲ့ညာလေးနဲ့ညာလေးကြောက်ကောင်းနေပြီဘလူးလေးရောင်းလာလို့4ချို့တသိန်း2တောင်းဥသူယူပါရှင့်အေးလုံးပါနဲ့ဥသူယူပါသိန်းခွဲတော့ပေးလိုက်ပါအေးလောပန်းတို့ရေဥသူယူပါရှင့်4ချို့တသိန်း2တောင်းပါရှင့်အေးချို့3တောင်းကြတာဘလူးရောင်းမှာတော့တသိန်းနဲ့တောင်းဥသူယူပါနော်မကြိုက်ရင်ကြော်ပေးမယ်ရော့တန်တန်လေးဂဏိတိရဖက်ရမယ်နော်မမတို့ရေအလေးကနှစ်ခုဘယ်လောက်လဲတစ်ခု2000ခွဲရတယ်နှစ်ခု5000ခွဲတော့တစ်ခု2000ခွဲနှစ်ခု4000 4000 5000မချော့ပါနဲ့တစ်ခု2000ခွဲယူပါရှင့်တစ်ခုချင်းစီဆိုရင်တစ်ခု2000ခွဲနှစ်ခု4000မှာမမတို့ရေခတော်လေးတော့ကျိုးလေးပါထည့်ပေးမရှင့်ကျိုးလေးပါထည့်ပေးပါမယ်ဒါလေးတွေတစ်ခုက2000ခွဲနှစ်ခုက4000ပါရှင့်ဥသူယူပါနော်ခတော်လေးတွေပါရှင့်မကြိုက်ရင်ကြော်ထားပေးမယ်နော်ရော့မဟူယာလေးကဘယ်လောက်လဲမဟူယာလေး1000ထားလိုက်တော့6ပွင့်ပါတယ်မဟူယာဆွဲသီးလေးပါရှင့်ဒါလေး1000 1000ယူပါဥသူယူပါတယောက်ဖယ်ရမယ်နော်မမတို့ညီမလေးကပြောရောင်ပါတယ်ရှင့်ဒါလေးမဟူယာဆွဲသီးလေးကြိုက်ရင် 1000 မဟူယာဆွဲသီးလေးကြိုက်ရင် 1000 ပါဥသူယူပါမဟုရဆွဲသီးလေးကြရင်ဥသူယူပါရှင့်1000ပါရှင့်ဝမ်းတဲ့ဘယ်သူ ਆ တော့ဩမမဟုတ်ကဲ့ပါမမရေဝမ်းယူထည့်ပြလိုက်ပါပဲရှင့်ပြောင်းကောင်းစိမ့်လေးဒီမှာတော့30မမတို့ရဲ့အရန်တန်လို့ညီမလေးကပြန်မလွတ်တာပြန်မပေးရနော်30ကမှ8000ပဲအကြီးလေမမတို့ရဲ့30မှ8000ပဲနော်မမတို့ရဲ့ပြန်ကောင်းစင်းလေး30မှာ8000ပဲဆလင်းညိုလေးနှစ်ခုကိုနှစ်ခုကိုနှစ်ခုကိုမဟူရလေးနဲ့တူရောင်လေးနှစ်ခုကို3000ထားလိုက်တော့ရုပ်သမားငါ့ကိုဆေးရုပ်သမားရဲ့နာနေနာနေ
ဒါလေးတစ်ခုကို1000ခွဲပါဟောတစ်ခုကို2000နှစ်ခုကို3000ဥသူယူပါရှင်တစ်ခုကို1000ခွဲခပေါင်းတစ်ခုကို2000နှစ်ခုကို3000တစ်ခုကို2000နှစ်ခုကို3000ယူပါရှင်လောပန်းတို့ရေနှစ်ခုလုံးယူရင်3000ပါနှစ်ခုကို3000ယူပါရှင့်တစ်ခုချင်းယူရင်2000ပါလောပန်းတို့ရေဥသူယူပါနော်မကြိုက်ကြော်ပေးမယ်နော်လောပန်းတို့ရေမဟူရလေးနဲ့တူရောင်လေးပါရှင့်ရိုးရဆပ်ပိန်နဲ့ထွက်မယ်ရော့ညီမလေးဒေါင်းလေးကြီးဆက်ဘယ်လောက်လဲဒေါင်းလေးက3သိန်း3သိန်း5000လားကြီးဆက်အဲ5000ရောင်းလေလေထားလိုက်တော့ကြီးဆန်းရေတောင်းလေးတောင်းလေးပါရှင့်ဆွဲသီးလေးနော်ဒါလေးကျိုးလေးပါထည့်ပေးပါမယ်ရှင့်ညာစိမ့်ဆွဲသီးလေးတောင်းလေးဒါလေးကြာရင်ယူ5000ပါဒါလေးကြာရင်ယူဖို့5000ပါရှင့်ဟုတ်ပါယူဖိုက်ငါယူဖို့ရဲ့အဲမလေး5000ရောင်းပါတယ်ဒါလေး5000မကြိုက်ကြော်ဝေးမယ်နော်ရော့အာဖိကလေးဘယ်လောက်လဲဥမာလေး9ဘိုက်ထဲလေးနဲ့ဟာခါလိုက်ရှင့်4000လားကြီးစံအပေါက်မထိုက်အာဖရိကလေးပါရှင်ရဲရဲလေးနော်ဒါလေးကြိုက်ရင်ဒါလေးကြိုက်ရင်4000ပါရှင်အာဖရိကလေးပါရှင်အာဖရိကလည်းဆွတ်လေး9ဘိုက်ထဲနဲ့ထွက်မယ်နော်မမတို့ရေအထောတောင်14ကျက်ရှိပါတယ်မယ်နော်ဒါလေးကြိုက်ရင်ယူ4000ဒါလေးကြိုက်ရင်ယူ4000ပါဦးမလေးဘယ်သူတွေရှိသေးလဲလောပတ်တို့ရေမရှိတော့ဘူးလားစင်ရတော့မလားလိုင်းလေးစင်တော့မယ်လားဒါလေး4000ရော့မကြိုက်ကြော်ဒါလေးကခရမ်းဆွဲလေးရယ်ပြောင်ကောင်းစိမ့်လေးရယ်နီလာလေးရယ်3ရံကို3000ချလိုက်တော့ဒါလေးက1000ခွဲဒါလေးလည်း1000ခွဲရောင်းတယ်နော်3000ရောင်းတယ်ဒါလေးကလက်ဆောင်ဖြစ်သွားပြီမမတို့3ရံလုံးမှာ3000မှာရှင့်တရံလက်ဆောင်ဖြစ်သွားပြီနော်နီလာလေးက1000ခွဲရောင်းတယ်ခရမ်းဆွဲလေးက1000ခွဲရောင်းတယ်ပြောင်ကောင်းစိမ့်လေးလည်း1000ရောင်းပါတယ်ရှင့်အမ3ရံလုံးမှာ4000ကြတာအောင်နော်3000နဲ့ယူပါရှင့်3000နဲ့ယူပါနော်လောပန်းတို့ရေဟိုမှာလေဘယ်သူမှမရှိကြတော့ဘူးလားမရှိတော့ရင်လိုက်လေးသိမ်းရတော့မှာလားဘာလေးတွေလိုချင်လဲလောပန်းတို့ရေလိုချင်တာလေးတွေမရှင်းခဲ့ပါရှင့်ဘူမမရှိတော့ဘူးလား3ရံကို3000ရော့မကြိုက်ကြောကလေးကနီလာလေးရယ်ကောင်းနဲ့လေးရယ်လိုက်သိန်းကနီးလေးလိုက်သိန်းကနီးကိုမဟုတ်ဘူးညသုံးတဲ့ဖြစ်ကိုဖားကလေးဖားနေတာလေးရံကို3000ယူပါရှင့်လောပန်းတို့ရေလိုက်သိန်းကနီးလေးကောင်းနဲ့2ရံပါမယ်နီလာ2ရံပါမယ်ခရမ်းဆွဲတရံပါမခရမ်းဆွဲဒါကြီးပဲဆိုတော့1000ရောင်းပါတယ်ရှင်။လောပန်းကြီးတို့ရေဒါပြန်ကန်နီးလေးလိုက်သိန်းကန်နီးလေး4ရံကို3000ယူပါရှင့်။4ရံ3000ပါဥသူယူပါနော်တယောက်ဖယ်ရပါမယ်လိုက်လေးသိန်းပါတော့မယ်နော်ဒီတက်လည်းပြင်းအားလုံးပဲ3000ပါရှင့်3000မကြိုက်ကြော်လိုက်ပါမယ်ဘိုင်ဘိုင်။ဟော3ယူရဲ့အမလေးဘိုင်ဘိုင်ဆိုမှ3ယူ3000ထည့်ပေးလိုက်ပါမယ်မမနော်။တော့4ရံကိုအင်းမဆောင်ပေးတာကမလေးမင်းရလက်ဆောင်ပေးပြီအမေရလေအမေကတမိတို့တော့ပြောမှာပဲကြောဒါလေးလည်းပြန်ကန်နီးလေးလိုက်သိန်းကန်နီးလေးလိုက်သိန်းကန်နီးလေးလောပန်းတို့တန်တန်လေးချပေးမယ်နော်ညီမလေးကတန်တန်လေးချပေးပါမယ်ရှင့်3ရံကိုဟော5ရံကို5ရံကိုမထင်မတ်တဲ့ဈေးနဲ့6000ယူပါရှင့်မိုးကုံမြ3ရံပါတယ်ဃာနဲ့2ရံပါတယ်ဃာနဲ့2ရံပါရေနော်လောပန်းတို့တွေ့ကြည့်နော်နေရလက်ဆောင်ဖြစ်နေဃာနဲ့နေရလက်ဆောင်ဖြစ်နေဒါတွေကတစုံကို1000ရောင်းပါတယ်6000ရယ်အားရတယ်များတယ်နော်ပြန်1000ရောင်းဟုတ်တယ်အနေရလက်ဆောင်ဖြစ်သွားပြီအားကြများပါများနဲ့ရောင်းပြည့်တဲ့လက်ဆောင်ပြည့်တယ်မမီးရောမားလေးစိတ်လောက်ပါတော့မိုးကုတ်မြလေးပါရှင့်မားရောတာငါတရခါပါကြီးဖယ်ရလေးတရံခရမ်းဆွဲသီးလေးရဟုတ်ကဲ့ပါရှင့်ခရမ်းဆွဲသီးလေးပြပေးမယ်နော်ဒါလေး9ရံလုံး6000ပါရှင့်တရံချင်းဆို1000ပါနော်လောပန်းတို့ရေတရံချင်းဆို1000ခင်ဗျားဆွဲသေးရှိတဲ့လူတွေပြန်မယ်ဒီမှာလေဒီကမေးနေတာရောဟုတ်ပါဗျာဒီကဒီပထောင်ထားတာဒီဟမ်ရှိရလို့မမေးပါဘူး9ရံကို6000မကြိုက်ကြော်လိုက်မယ်လော်ဈေးမို့လို့လည်းပြန်လိုက်မလားဟုတ်ကဲ့အင်းအင်းအင်းအကုန်လုံးဟုတ်ဈေးလေးတွေပေးပြောက်ရော့ကွာအဲ့ဆိုလဲလောပန်းကြီးဘယ်လေးကြိုက်လဲရော့ကဏ္ဍလေးနဲ့မှတ်ငယ်ပေးဟုတ်ကဲ့ဒီကနေ့တော့လေးမယ်
ပြောလောက်ပန်းကြီးဘယ်အားလေးကြိုက်လဲ1 2 3 4 5ဘယ်ဥစ္စာလေးကြိုက်လဲနံပါတ်စင်လေးနဲ့ဒါ5ရောက်တော့ထည့်ထားတာ1 2 3 4 5ရောက်နံပါတ်စင်လေးနဲ့ဘယ်ဥစ္စာလေးလဲဘယ်ဥစ္စာလေးယူมาလဲရှင်လောက်ပန်းကြီးရေအရှိကကြားဝစ်လာရဲ့ဟုတ်ပါတယ်မမဟုတ်ပါတယ်ရှင်မခင်ဆွဲသေးလေးပါ1 2 3 4 5ဘယ်ဥစ္စာယူมาလဲမမရေးဈေးလေးပြောပြမယ်နော်နံပါတ်စင်လေးနဲ့လိုက်လေးသိမ့်မှတော့မယ်တော့ဘသူဟာယူတော့ပြလိုက်လေးကျောင်းဝင်လာရှင့်ဗရန်များဟုတ်တယ်စိတ်မပါတာမကြိုက်ဘူးရော့ဟုတ်ရော့အကုန်လုံးဒါလေးကပြန်ငန်းနီးလေးဘယ်လောက်တော့လိုက်သိမ့်ငန်းနီးလေးမရှိတော့ဘူးလားရော့ဒါစိတ်မပါတာလေးဒါလေးနှစ်ခွဲယူပါရှင့်ပြပေးပါနော်ဟုတ်ကဲ့ပါမမရေပြပေးပါမယ်ရှင်ဒါလေးပြန်ကန်နီးလေးနှစ်ခွဲတူဖယူပါရှင်ကြောက်ကြိုက်တာယူနှစ်ခွဲပါလေးတောင်လေးယူယူကြိုက်တာယူပါရှင်နှစ်ခွဲကျိုးလေးထည့်ပေးမယ်နော်ကြိုက်တာယူနှစ်ခွဲပါရှင်အလေမိုက်လာပြီလားမိုက်ပြီမိုက်ချက်ကကန်းတော်ဟုတ်ပါအေးပြုံးပြတဲ့ရင်အာဒါမှကြီးစံပူရောင်းရပါတယ်ဟုတ်လားကြီးစံမလို့မြန်ရောင်းရတယ်လောပန်းကြီးတဲ့ကျေးဇူးပြင်းတဲ့လက်ဆောင်လေးပေးထားကြဆောင်းနော်သူတို့တွေလည်းရောင်းရပါတယ်ငါထိုင်ပြီးမှကိုရောင်းရပါတယ်ဒီနေ့မရောင်းရဘူးလောပန်းကြီးဒီလားလောပန်းကြီးဒီမဲ့ငါလေးထည့်ထားလိုက်ပြီဘေးအိတ်ထဲဟုတ်ပတ်ဆိုင်ရေဟုတ်မမတင်ထားဇူယူကဟုတ်လားအေးဟုတ်တယ်အမဘေးအိတ်ထဲဘေးအိတ်ဘေးโอเคနှစ်ခွဲယူပါနော်မမကြီးဟိုဟဲ့မန်းရှင်းလေးကြည့်တော့ငါဖုန်းလေးဟုတ်ပါတယ်ဘာကြီးလားလောပန်းကြီးညနေခွန်းကြားလဲစောကဘယ်လောက်တော့3သိန်းဟောမမဒီမဲ့ငွေရောင်လေးလည်း3သိန်းရွှေရောင်လေးလည်း3သိန်းငွေတယ်လေးတွေပါရှင့်ဒါလေးတွေငွေတာဒါလေးတွေ3သိန်းမှာငွေတယ်လေးတွေပါရှင့်လောပန်းကြီးရေဟုတ်ဘူးဒါလေးတွေငွေတယ်လေးတွေပါဒါလေးက3သိန်းပါလောပန်းကြီးပြပေးထားပါတယ်ရှင်ဒါလေးတွေငွေတယ်လေးတွေပါရှင်ရွှေရောင်လေးလည်း3သိန်းငွေရောင်လေးလည်း3သိန်းလောပန်းကြီးဒါလေးကငွေတယ်ပါ3သိန်းဈေးပေးထားပါတယ်ရှင်ရှင်းလိုက်ပါနော်မိမခွင်းလေးတွေက2သိန်းမိမခွင်းလေးတွေက2သိန်းပါရဲ့လောပန်းကြီးဒါငွေတယ်လေးတွေနော်ငွေတယ်လေးတွေပါရှင်ဒါက2သိန်းကြောက်ဝက်က3သိန်းငွေရောင်ယူယူရွှေရောင်ယူယူပါရဲ့မိန်းကလေးဝက်ကနှစ်သိန်းမနှော့ပြတ်ပေးထားပါတယ်เนาะရှေ့လိုက်มาလဲရောင်းပါဟုတ်ပါဘူးဟုတ်ပါဘူးပြက်ပြန်လာမဟုတ်ဘူးလို့ရှင်းပါလားကဲလိုက်လေးဆင်းအောင်လေဘောင်6ဦးมาလားလိုက်လေးဆင်းတော့ပါပါကြာတော့ပဲလိုက်လေးသိန်းတော့ပါပါဆိုနေမှာနောက်ဆုံးပိတ်အိတ်လဲဝင်အိတ်နဲ့လွယ်ကဲလောပန်းအဆက်ရိုက်ချင်လို့ပါတယ်။အော်ဟုတ်ကဲ့။လောပန်းကြီးဒါလေးလား။ဒါဘူးလား။ဒါတော့။ဟိုနောက်ကဆက်တယ်။ဘယ်လောက်တော့။ဒီနော့ဆက်လိုက်။တခုကို။ဟောနောက်ကို။ဟုတ်လောပန်းကြီးဒါလေးတခုကို3000ပါရှင့်ထက်တရာဆက်လေးနော် 9 to 5 ထက်လေးနဲ့ငကားလေးနဲ့တခုကို3000ပေးပါဦးမင်းနော်တခုမရမှာတခုလေးဆိုတော့တော့မမတက်ဘူးလားနင်တို့ခုလည်းမမတက်ဘူးတခုဆို3000ပဲဟာဒါလေးရတခုချင်းဆိုရင် 3000 နောက်ကဆက်တယ်ဒီမဲ့ထက်တရာဆက်လေးပါရှင့် 3000ပါအဆက်ရိုက်ချင်လို့ရတယ်နော်ပေးလိုက်ဦးမယ်နော်ဒီဟာကိုပြောတယ်တဲ့အမေပိတ်လိုက်တာဟုတ်လားဘယ်များလားမသိဘူးဟုတ်တယ်မပတိစာဟိုနောက်ကဆက်တယ်မလေးကနကဘောင်းကျောင်းဝက်ကလက်တော်မဆန်ဘူးတော့လောပန်းကြီးဒီမှာပါရှင်လောပန်းကြီးအဆက်ရိုက်ပါစစ်စမ်းအောင်ရောက်သွားခုနကပေါ့ကောပဲရှိရဲ့ခုစစ်စမ်းအောင်ပြန်တိုးလာရှာပေါ်လို့ဆိုမှာရ
เออยาเล่าไปเท่านั้นอ่ะใส่ใหญ่เนี่ยยาบีอ่ะโอเคป่ะโอเคป่ะมาดิแม่ปะไปถ่ายเนาะตะเสกกู3000มาชิ้นทัตติยาลีดิเนาะทัตติยาลีดิตะเสกกู3000ตะเสกกู3000มาชิ้นอ๋อตะเสกกู3000คว่29 6000มาชิ้นตะเสกกู3000คว่29 6000ตะเสกกู3000คว่29 6000มาไหลเล้ติ้งมาတော့มาชิ้นญาติรู้เลยตะนาธิโทนี่เนาะนี่แหละตะนาธิโทนี่บาบีหึล่ะโอเคครับแล้วก็ไม่จ่ายละซูอ๋อ3000บาทมา3000บาท3000บาท3000บาทเออพุ่ดอ่ะโหนอกก็เสร็จอ่ะถูกดิค่ะถ้าลีเนี่ยตะเสกกู3000กว่าบาทใช่ถ้าลีไม่โหหรอกเห็นนะอะสู้ไม่ตัดหรอกเนาะไปหนองไปอู้เนี่ยเนาะอู้เนี่ยดาอีเบียตะเสกซาบามะมะยีดาเนี่ยอีเบียตะเสกซาเอ้ยไปหนองอะไรหมดวะเนี่ยหอบดูได้ล่ะหอบดูโอ๋ตีเล็บไปอ่ะหอบดิพี่ซี้อ่ะหมอบมาวก็บลามาวก็มะมะเยมาวก็2ตังค์มาชิ่งงวยเดเลยเนาะดาบรรญาลีบาชิ่งบรรญาลีงวยเดเลยอ่ะมาวเลีย2ตังค์มางวยเดบาเนาะอ๋อดูอ่ะบลูบลาย้อมถ่าอ๋อไอ้ชื่อมาดา2ตังค์ยอมถ่าอ๋อ2ตังค์ยอมถ่าอ๋อไอ้ชื่อมาบลาย้อม30ยอมถ่าရှိမှာတော့နောက်မှာတော့ဒါလေးက30ပါရဲ့ရှင့်ဒါလေးကတော့ဒါလေးကငွေတယ်လေးပါရသက်ပါ90ပေါင်ဆက်ဝေးုံမှာပဲရှင့်ဒါလေးက30ပါရောင်းစေးပဲပြောထားပေးရပါเนาะဒါလေးက30ပါရှင့်ဒါလေးကတိန်30ပါမိုးကုတ်တဘာဝ4ပါရှင့်နှထွယ်စစ်စစ်ပါရှင့်စာတီဖိကိတ်ဘယ်မှာထုတ်ထုတ်ထုတ်လို့ရပါတယ်လောပန်းကြီးတို့ရေကဲလိုက်လေးလည်းတိန်ပါတော့မယ်ညဘယ်နေ့တုန်းည7นาทีလေးมาซ่าပါမယ်ရှင်ညကြရင်7ရည်ည7นาทีလေးมาပြန်တက်လာပါအောင်เนาะလောပတ်တို့ရေခဏဒီခဏဝင်မိကြီးစုပေးတွေရလောပတ်ကြီးများဟုတ်လဲကြီးစုအများကြီးတင်มาတယ်เนาะအားလုံးကိုတက်တာပါရှင်ဘိုင်ဘိုင်มาအားလုံးကိုတက်တာဘိုင်ဘိုင်มาရှင်ဟိုင်းနောက်ကြအောင်ပြောချလိုက်တော့မယ်ဘိုင်ဘိုင်มาအားလုံးပဲ